ရှင်ကိုချင်းရဲ့တရားပူဇော်ခြင်းရဲ့တရားဘုရားတည်လေးမြတ်ပြုခြင်းရဲ့တရားဘုရားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာဘုရားတရားသံဃာယရနာမြတ်သုံးပါးတို့နဲ့တကွမိဘဆရာသမားတို့အားတတ္တရူကျိုးလက်ဆုံးမိုး၍ရှင်ကိုပူဇော်ပူမြော်မှန်လျော့ဘရောကြရသောတကိစ္စကာရဝပနာမကုသကံစေတနာယနေ့ခုချိန်ကာလ၌သဗ္ဗဒါနံဓမ္မဒါနံဇိနာတိသဗ္ဗဒါနံလုံးစုံသောပေကံစွန်ကျဲလူတန်းမှုဘုသမြတို့တွင်ဓမ္မဒါနံတရားတို့ကိုပြည့်လူရာခြင်းသည်ဇိနာတိအလူအလုံးကိုအောင်နိုင်၏ကဲ့သို့မြတ်စွာဘုရားရှင်ကိုရောမြတ်ဟောကြားတဲ့ဒေသနာကိုဥဋ္ဌိပန်းစင်မိသည့်ဖြစ်၍တရားလူပြည့်လူရာခြင်းသည်ဟူသောဓမ္မဒါနကုသကံဇိနာတရားတို့ကိုကောင်းမွန်ယူသည်စွာဟောကြားခြင်းသည်ဟူသောဓမ္မဒေသနာကုသကံဇိနာတရားတို့ကိုကောင်းမွန်ယူသည်စွာနာယုမသားရခြင်းသည်ဟူသောဓမ္မတာဝနာကုသကံစေတနာဤသို့ပေါင်းအပ်ညာမြောက်လစွာသောကောင်းမှုကံစေနာပြပြတို့ကြောင့်မိမိတို့ဒီကြောင့်ဆဲကြောက်ရွံ့တတ်ဖြစ်ကုန်နှင့်အနိဒဗေဒံယမန်ပေါင်းတို့သည်ဤကောင်းမှုကံစေနာတို့ကြောင့်ဘယ်လင်းအလင်းမရောက်ကင်းပြောက်ကြကုန်သည်သာလျှင်ဖြစ်၍အရိယာသဗ္ဗရိသသူတော်ကောင်းတို့ဟောညွှန်းပြသဆုဆုံးမတဲ့အမှန်တရားသစ္စာတရားတို့ကိုမြဲမပြတ်နာဂမ္မသားကြားနာရကလွယ်ကူသောအကျင့်နှင်မြန်သောသိဉာဏ်တို့ဖြင့်စင်ရင်ကြီးရာဟုကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်မျက်မှောက်ပြုသိမြင်နေနိုင်ကြသည်သာလျှင်ဖြစ်၍မိမိအကျိုးမိသားစုအကျိုးဗုဒ္ဓသာသနာအကျိုးအများတတဝါအကျိုးကိုကောင်းမွန်စွာသိဖို့ရွတ်ဆောင်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေ来说说啊，这是这个，原来我杀不完，把路边摊，他在种地摊好，好摊，这是地面，不要钱我，不然呢，不会要不完，这是米，一年没变，几个把亿，你要抓不呀？ဣဇာတက်ကေယနေ့ကိုအစာပြု၍ပါဠုပေတံအသက်ဆုံးသည့်တိုင်အောင်ဓမ္မံဘုရားဟောကြားမြတ်တရားကိုသရဏံဘုဝေရာဟု၍ဣသာမိအမြဲမပြတ်သိက္ခာပါဤမြတ်စွာဘုရားဣဇာတက်ကေယနေ့ကိုအစာပြု၍ပါဏုပေတံအသက်ဆုံးသည့်တိုင်အောင်သံဃာဘုရားဟောကြားမြတ်တရားကိုလိုက်နာကျင့်သုံးအားထုတ်ကြကုန်သောသံဃာတော်အရှင်သူမြတ်ပေါင်းကိုသရဏံဘုရားဟု၍ဣသာမိအမြဲမပြတ်သီကပါဤညတော်ဖျားတပည့်တော်တို့သည်သူ့အသက်ကိုသောပြခြင်းမှရှောင်ကျင်ပါဤတပည့်တော်တို့သည်သူ့ဥစ္စာကိုခိုးယူခြင်းမှရှောင်ကျင်ပါဤတပည့်တော်တို့သည်သူ့သားများကိုကျူးလွန်ခြင်းမှရှောင်ကျင်ပါဤတပည့်တော်တို့သည်မဟုတ်မမှန်လောက်ကြံ၍လိန်လေလေပြပြောဆိုခြင်းမှရှောင်ကျင်ပါ၏တပည့်တော်တို့သည်ကိုယ်တော်ကောင်းမှုကိုအမေလျော့စေတတ်ဩစာတတော်ဝိသေဝရက်သေးသားတို့ကိုတောက်သုံးခြင်းမှရှောင်ကျင်ပါ၏အရှင်ဘုရားဣရမေပုံညာနိဗ္ဗာန်တပစ္စယောဟောတုမေအမဂံဘုရားတပည့်တော်တပည့်တော်မာရုဣရံပုံညာဤကောင်းမှုကံစေတနာအပြားပြားသည်နိဗ္ဗာန်တဥပရံကြောင့်ဖြစ်သော
ဘူဝရณะခန္ဓာဒုက္ခသစ္စာဝိမခင်ရာကုံရာမဖြစ်ရာငြိမ်းရာဒုက္ခနိရောဓအရိယသစ္စာနိဗ္ဗာန်ကိုမြတ်မောပြုသိမြင်ကြောင်းဖြစ်သောဘဂသစ္စာမဉ္ဉံဤပစ္စယောအထောက်ပံ့ကောင်းသည်ဟောတုစဉ်စဉ်မသွေဖြစ်ပါစေတည်းအီမာနိကတုတိတရဏိနကိုဝေယအစုံဖရာတရားသံဃာသရဏဂုံမြတ်သုံးဆောင်တဲ့တဟတကွပြင်းစင်ကသမနာကရိုင်းအင်္ဂါငါးတဲ့ပြည်စုံတဲ့သီလံကိုခြင်းသီလမြတ်ဓမ္မကိုဒုံမေတင်တို့သည်သာဓုကံကတ္တဝါကောင်းမွန်ယုတိစွာကြာနာမှသာပြီးသည့်ဖြစ်၍အပမဒိနအမေမရောမပေါ်ဆသောမြင်းများနဲ့တတိတရားဖြင့်သမာဓိဒမိမိရောသူတော်အားတွေပါချမ်းသာအောင်ကောင်းစွာနှလုံးသွင်းကျင့်သုံးနိုင်ကြပါစေ။လောလေးတွေချစမြလို့ထားလို့သွားပြီးနားထောင်တော့နော်။သုကရောသုကရဒါနံသုကရောသုံးတရံပိစနိဗ္ဗာနံသုကရောယာတိသုကရောတိနမောနမမြတ်စွာဘုရားရဲ့အဲ့ဂုံတော်ကိုးပါးထဲမှာသုကရဂုံတော်ပေါ့။အဒီဂုံတော်အခြေအဆရာတွေကဟိုးအရင်တော့အခြေအဆရာတွေကပြောတာတော့ထိုင်းကဘုန်းကြီးတပါးသတ်ဆိုသွားတယ်လို့အဲ့တော့ဦးဇင်းတို့လည်းအဲ့လိုကြားဘူးဒါပေမဲ့များသွားပြီးတော့ကြီးရဆရာသမားတွေဟာဒီသူကရောဂုံတော့ ዋ ရင်သူရော၅ချက်ကြီးပါတက်တယ်ဆိုပြီးတော့လူတွေကိုပေးပြီးတော့အဲ့တော့ရှင်းတော့တော့ဈေးအောင်တဲ့လူတွေရွတ်ကြဖတ်ကြမှလည်းတော့မဟုတ်ပါဘူးအမှန်တမ်းမှအတိတ်ပဲပြေးသွားတယ်မြတ်စွာဘုရားရဲ့ဂုဏ်ကိုပေါ်ညွှန်းရာတရားပါဒုက္ခရောကောင်းသောစကားကိုပြောဆိုတော်မူတတ်သောမြတ်စွာဘုရားသည်ဒုက္ခရဒါနံကောင်းသောနိဗ္ဗာန်ကိုလည်းရွတ်ဆောင်တော်မူတတ်၏ရွတ်ဆောင်တယ်ဆိုတော့ဘာလို့လဲကိုဆိုကြပါတော့အဖေတွေအမေတွေပေါ့သားတွေသမီးတွေရဲ့အကျိုးကိုဘာလို့တော့ဆယ်ဖို့ရွတ်ဆောင်တယ်အရွာဦးကျောင်းဆရာတော်တွေကဘာလို့တော့ရတူရွာသားတွေရဲ့ကောင်းမှုတိုးဖို့အတွက်ဆယ်ဖို့ရွတ်ဆောင်တယ်အရတေသာအကြီးအကဲပုဂ္ဂိုလ်တွေကယမီရပါတယ်ဘုရားရေးမှုတွေကအရတေသရဲ့အကျိုးကိုမလုပ်တော့တေဘိုးရွက်ဆောင်ရွက်ဆောင်နေသူကတော့ကောင်းသောစကားကိုပြောဆိုတော်မူတတ်သောမြတ်စွာဘုရားသည်သူကဒါနံကောင်းသောနိဗ္ဗာန်ကိုလည်းပဲရွက်ဆောင်တော်မူတတ်၏သူကတော့ကောင်းသောစကားကိုပြောဆိုတော်မူတတ်သောမြတ်စွာဘုရားသည်သုံးတရံပိစအလွန်ကောင်းမြတ်သည်လည်းဖြစ်သောတတဝါရဲ့နှလုံးအင်ကိုနှိပ်စက်တတ်တဲ့ဒုက္ခအရိယသစ္စာလို့ပြောရတဲ့ဥပါဒနဲ့ခန္ဓာတည်ဥသောဝိပဿနာတရားကိုဆရာတို့ဆရာရဲ့အဲ့လိုပြောတာတုံတရံပိဆိုတော့ကောင်းတာပြောတာတုံတရံဆိုတော့ကောင်းတယ်ဘုတုံတရဝယ်ရိမ့်မယ်တုံတရဆိုတော့ကောင်းတာတုံတရံပိဆိုတော့ကောင်းမြတ်သည်လည်းဖြစ်သောသူ့ကိုမသိတော့တတ္တဝါတွေကချင်းရဲတယ်မကောင်းဘူးသူ့ကိုသိရင်ကောင်းတယ်ဒီတရားကဒီဥပါဒနဲ့ခန္ဓာတရားကကောင်းတယ်လို့ပြောတာမဟုတ်ဘူးဒီဥပါဒနဲ့ခန္ဓာကိုဟောပြလို့ကြားရတာကောင်းတယ်အဲ့လိုပြောတာအဲတော့ဓမ္မစကြာစကားနဲ့ပြောရင်ဣဒံခောနာပိကွေဒုက္ခအရိယသစ္စာဒီခုငါပြောမယ့်စကားဟာအရိယသစ္စာအရိယဆိုတာချင်းကျယ်သောသစ္စာအမှန်တရားဒုက္ခဒုက္ခဒီဒုက္ခတော့တတဝါရဲ့စေနှလုံးအင်ကိုကုလောင်စေတတ်နှိမ့်ဆက်တတ်တဲ့အမှန်တရားဒါဆိုအဲဒုက္ခသစ္စာအမြဲတမ်းရှိလားမရှိဘူးနှလုံးသွင်းမှာပြီးပြုမှဘူကပြုမှအဲ့တော့ဖြစ်ပေါ်၍လာတယ်တရားတို့ဆရာသမားတွေပြောရင်ပြောသလိုပြောရမယ်ဆိုရင်ဟာကိုကမနေတိုင်းမတိုင်းတိုင်းတွေးမှကြည့်ပြီးဖြစ်ပြီးလာတယ်တရား
အဲ့တော့သင်္ခါရကိုပြောတာသာလုံးကြီးကြီးပြောတော့သမုဒိယသစ္စာဘာညာနဲ့ပြောတာပေါ့ခြင်းရဲ့ဖြစ်ကြောင်းတရားအဲ့ကနေသာလုံးပြိဿသမုပ္ပါလို့ပြောတော့ဟာအဝိဇ္ဇာနဲ့သင်္ခါရမတိမို့နဲ့စိတ်ရဲ့ပြုလုပ်မှုတွေပြောတာပေါ့တလုံးနဲ့ပြောတဲ့ခါကျတော့ကိုယ်စိတ်ကအလိုဆန္ဒနဲ့မနေနိုင်မထိုင်နိုင်အောင်လိုချင်တတ်မှတ်ပြီးတွေးနိုင်ကြံနိုင်မှကိုယ်စိတ်ထဲမှာဖြည့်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 လာတဲ့ခန္ဓာမျိုးအဲ့ဒါဥပါဒံအစွဲကြောင့်ဖြစ်တာမလို့ဥပါဒံနဲ့ခန္ဓာလို့ခေါ်တယ်။ကာယနဲ့တူတယ်သက်ကာယလို့ပြောတယ်။အမိန်မွေးတာကသင်္ဆက်ခန္ဓာကာယကိုယ်ကိလေသာကမနေနိုင်မထိုင်နိုင်လို့လောဘနဲ့ဒေါသနဲ့ထထပြီးဒီအောင်နဲ့တွေးလို့ပေါ်လာတဲ့ခန္ဓာကဥပါဒံနဲ့ခန္ဓာသက်ကာယဒီခန္ဓာနှစ်မျိုးဘနာလေကအာယုံဓာရတိုက်လို့မျက်စိနဲ့စဉ်တိုက်တာကဖြစ်ပြက်ယုံနံနော်ကိလေသာနဲ့နှလုံးသွင်းမှားလို့မနေနိုင်မနေနိုင်တွေးလို့ကြံလို့ပေါ်လာတာကနံယုတ်နံယုတ်ဆိုတာစိတ်ကအမြဲရှိတဲ့တရားမဟုတ်ဘူးအဲနံယုတ်ဒီဥပါဒနဲ့ခန္ဓာပေါ်တယ်သက်ကာယလို့ပေါ်တယ်တရားဝါရဲ့စိတ်ကိုကုလောင်သေးတဲ့နှိမ့်ဆက်တယ်လို့ဒုက္ခအရိယသစ္စာအများကြီးဥပါဒနဲ့ခန္ဓာနံယုတ်သက်ကာယကာမဂုဏ်ကာမဂုဏ်ကဘာနဲ့တူကာမဂုဏ်အာယုံတွေနဲ့ဆိုရုပ်ရည်ဘုန်းကြီးတို့တရားတွေပေါ့နော်မျက်စိတွေဦးဇင်းတို့လည်းအဲ့လိုပဲအာယုံ၅ပါးကာမဂုဏ်တရားဆိုတော့အစင်းနေအတန်နေအနတ်နေအရတာတွေတွေးကြည့်ကြရမျက်စိနဲ့မြင်ရတဲ့အစင်းနားနဲ့ကြားတဲ့အတန်နှာခေါင်းနဲ့နားကျွတ်တဲ့အနတ်ခြေနဲ့ရသိရတဲ့အရတာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အဲ့အာယုံ၅ပါးတွေကိုသူကကာမဂုဏ်လို့ထင်ခဲ့အဲ့အာယုံ၅ပါးကကာမဂုဏ်မဟုတ်ဘူးစာရိယကတူကိုတွဲတင်ရောကျားတော်တန်ဃာတော်ကြီးကသာပြီးမှာကာမဂုဏ်အာယုံတွေနဲ့ဒီလိုပြောတာအာယုံကဘာလို့အချင်းအတန်အနှံ့ရတာတွေးတိတွေကတွေးကြံကြအာယုံ၅ပါး၆ပါးအဲ့အာယုံ၆ပါးကကာမဂုဏ်မဟုတ်ဘူးအဲ့ဒါကသူ့တဘာဝဖြစ်တဲ့အာယုံဓာတ်တိုက်လို့ဖြစ်တဲ့တဘာဝတရားတွေအဲ့တော့ကာမဂုဏ်ပဲဘူးအာယုံ၅ပါးလို့ပဲခေါ်မယ်အာယုံ၆ပါးလို့ခေါ်မယ်ဒါဆိုကာမဂုဏ်ဆိုတာဘာလို့ဟုတ်တယ်မနေနိုင်မနေနိုင်အလိုတဏှာနဲ့ဒေါသနဲ့မကြည်မနဲ့နှလုံးသွင်းလို့ဖြစ်ပေါ်လာတဲ့အဲ့ဥပါဒနဲ့ခန္ဓာမျိုးကာမဂုဏ်အဲ့တော့အာယုံ၅ပါးနဲ့ကာမဂုဏ်ပွဲပါသည်အပြင်ကအမေမွေးတဲ့ပင်ဆက်ခန္ဓာကာယဟောယောဂီတို့ကာယလက်ကျင်ခံလို့ကဘုန်းကြီးတို့ဆွံ့ခံသွားရတယ်နော်ဆွံ့ခံသွားတော့ဆွံ့ခံမသွားဘူးဆိုလို့ရှိရင်ပို့ရဆွံ့စားရဆိုရင်ဈဉံလေးချော့ရတယ်ခန္ဓာကိုယ်မြတ်တောက်အောင်ကာယပင်ဆက်ခန္ဓာအမေမွေးတဲ့ခန္ဓာပင်ဆက်ခန္ဓာကာယကိလေသာနဲ့နှလုံးသွင်းလို့ပြစ်ပေါ်လာတာကဥပါဒနဲ့ခန္ဓာသက်ကာယกายะเนี่ยตักกายะป่วยอ่ะเนาะตะชั่วတော့ซาวตะบ้องบ่อเลยก็ตันတော့ตันวิสัมมาเนาะตักกายောตันတော့กายောตักกายောตันတော့ไผ่ทิ้งช้าရှိတဲ့ခန္ဓာ5ပါးကြီးฉีสะ5ခေါင်းဆုံးခန္ဓာ5ပါးကြီးอ่ะตักกายะပဲเนี่ยကိုယ်တပည့်ပြိတ္တကိုဟောရောအဲ့တော့ไอ้ခန္ဓာကိုตักกายะထင်ပြီးတော့တရားအလုပ်နဲ့ယောဂီอ่ะရှုရောအဲ့တော့ပက်လက်လန်ရောအတရားนี้ล้วยတာဘုန်းကြီးဘယ်တော့များล้วยတော့အနိုင်ငံလုံးမှာ90ခိုင်တော့တော်တော်ချော့ပြောတာအဲ့တော့တရားတွေဟာဘာဖြစ်တော့လူကျင်တဲ့လောက်စူးစားတဲ့လောက်အရာမထင်တော့ဘာလဲဥမာတူတယ်အားလေးသမီးတွေပြောကြအလုံးလုံးပတ်ထားအလုံးလုံးတယ်ဆိုတော့တို့ဒါကြောင့်မလို့တို့တပည့်သားမီးတွေကစကားတွေပြောတတ်တာပြောတယ်စကားပြောရင်အလုံးဖြစ်အောင်ပြောတယ်စကားကိုအလုံးလုံးပြီးပြောမနေနဲ့ညာပြောမယ်စကားပြောရင်အလုံးဖြစ်အောင်ပြောသမင်းစားမယ်လို့ဆိုလဲသမင်းစားအောင်ပြောနော်အဲ့တော့စကားကိုအလုံးလုံးပြီးပြောနေတော့မစားမတော့ဘူးလေဒါနားရအောင်ပြောတာအားရတမီးမှတ်ထားရတာစကားပြောရင်စကားကိုအလုံးဖြစ်အောင်ပြောစကားကိုအလုံးလုံးပြီးပြောနေရင်အဲ့ဒါတရားမဖြစ်တော့ဘုမြမာယမတရားဟောတာဘာဖြစ်နေလဲ။နော်။ဒီစကားကိုအလုံးကြည့်အောင်ပြောနေတာ။အဲ့တော့ယောဂီကသေရော။ယောဂီကဘာတော့ယောဂောအတ္တအတ္တိတိယောဂောတဲ့။ယောဂဆိုတာဘာတော့ကျင့်တယ်။အဲ့ဒါဟိန္ဒူတသနာစကားကြီး။ဟိန္ဒူတို့ရဲ့အတွေးမြင်စကားကြီး။ဘုရားကယောဂလို့ဆိုတာဘာတော့ယောဆာယံဒီမဆက်ကြရုပ်တဲ့ကလေးတွေ။ယောဆာယံအတ္တတိလပနာနုယောဂအနုတက္ကတက္ကယောဂအာထုယောဂအာထုတ်တာခုရန်ကုန်တို့မန္တလေးတို့မှာယောဂကျင့်တယ်ပတ်စံပေးရတယ်လေ။ဟောကျင်ယောဂအဲ့ဟိန္ဒူတသနာလားဟိန္ဒူတို့ရဲ့ကျင့်တယ်။ယောဂအကျင့်အဲ့တော့ဘာလို့လဲ
အတ္တကုဒ္ဒမနာခန္ဓာကိုယ်ပင်ပန်းအောင်သက္ခာသက္ခာကျူတာမတ်တာယောဂအဲ့ဒါကြောင့်ယူလို့ယောဂီလို့ပြောတာအမှန်တရားမဟုတ်ဘူးယောဂဆိုတာဘာလို့အာထုတ်တာယောဂီဆိုအာထုတ်သူဘာလို့အာထုတ်တာတရားမဟုတ်တာကိုတရားလုပ်ပြီးတော့အာထုတ်တဲ့ယောဂီမဖြစ်နေတဲ့တရားကိုကိလေသာကြောင့်ဖြစ်တဲ့ဒုက္ခကင်းအောင်အားထုတ်တဲ့ယောဂီဖြစ်စေ။ဟောအဲ့တော့အကောင်းကြီးဘုရားကတော့ယောဂီယောဂလို့ပြောပါတော့ပฏิပဒာပฏิပဒာဆိုတော့ဥရဏခန္ဓာဒုက္ခကလွတ်စေတတ်တဲ့မဲ့ပညာနဲ့မနေနိုင်မနေနိုင်တဲ့ကိလေသာဖြစ်စရာလို့ဒေါသဖြစ်စရာလို့နှလုံးသွင်းမနေတဲ့အဲ့နှလုံးသွင်းအမားကိုပယ်တာ။တော့အဲ့ဥရဏခန္ဓာတက္ကရာဒုက္ခစိတ်ကိုနှိမ့်ဆက်တတ်တဲ့စေတလုံးကိုမတည်ငြိမ်အောင်ပူလောင်အောင်လှုပ်အောင်လေးအောင်အငြိနေလို့မရအောင်ဒုက္ခပဲသူဥပါဒခန္ဓာတက္ကရာဒုက္ခငြိမ်ရောအစိတ်ကဒုက္ခလွတ်သွားတယ်စိတ်အပူလွတ်စိတ်လွတ်လပ်တဲ့ချမ်းသာကိုရတယ်တရားအဲ့လိုဖြစ်ရတရားအဲ့လိုမဖြစ်ဘူးအဲ့ယောဂအားထုတ်တယ်ဘာအားထုတ်တော့အဲ့တော့စကားတွေကိုအလုတ်ဖြစ်အောင်မပြောမဲနဲ့เนาะစကားကိုဘာဖြစ်လို့ဒီစကားကိုအလုတ်ဖြစ်အောင်မပြောဘူးစကားကိုအလုတ်လုတ်ပြီးပြောနေတရားဟောတယ်ဟောလိုက်တဲ့တရားသည်နားတော်နဲ့ပြိတ္တတွေအလုတ်ဖြစ်ရတာအလုတ်ဆိုတာရိုးရိုးကိုလိုဒီလိုလုပ်အောင်ပြောတာရိုးရိုးအတွက်အသိပညာထွန်းကားလာရတာနော်ရိုးရိုးတကယ်နားတော်တဲ့အခါမှာဒါအမှန်တရားပဲဟုတ်သားပဲငါတို့သဘောမပေါက်ခဲ့ဘူးလို့အဲ့လိုကိုယ်ရင်တဲ့နှလုံးသားတွေကနော်ယန္နာပိတိငွန့်စီတိလို့အမှန်ကိုမြင်သွားမှအဲ့ဒါတရားဟောတာအလုတ်ဖြစ်တယ်ဒီတရားတွေရတယ်ပြဿနာတွေကကိုကျင့်သုံးခြင်းမရှိတဲ့အရာကိုပါဇက်ကတွတ်တော့ပြောနေတော့အလကားပဲနေထိုးလေရောဖြစ်ဘုရားဟောရင်ကိုယ်တိုင်ကျင့်သုံးတာလို့ဆရာရပါပြောတော့အတ္တနာပရမံပရိယုပိနိဝေတိဘုရားဟောအာထိညာမနုသာတိယနာကိလေတိယပါဠိတော်အတ္တနာပရမံပရိယုပိနိအတ္တနာမိမိကိုယ်ကိုပရမံချေဥစွာပရိယုပိနိဝေတိမြင့်မြတ်တဲ့မြင့်မြတ်မှန်ကန်တဲ့အကျင့်မှာကိုယ်ကိုသိပြီးတော့ကျင့်သုံးထားရဤအတ္တပစ္စာထုံးတော့မှသာလေအင်းညာဒကာရမကူသူတို့ဘာကူအနုတာတေယသူဒုက္ခလွတ်စေတဲ့တရားကိုမေတ္တာတရားကိုကိုကျင့်တရားကိုကိုယ်တိုင်ကျင့်သုံးပြီးမှသင်ကြားပို့ချဆုံးမရ၏။နာကိလေတေယပန္နိတော်ကိုယ်တိုင်ကျင့်သုံးတဲ့ပုဂ္ဂိုလ်ဟာကျင့်သုံးလို့ချမ်းသာရတယ်လို့သူများကဲ့ရဲ့လည်းမညစ်နွမ်းတော့ဘူးတဲ့။အဲ့ကိုယ်တိုင်မကျင့်သုံးတဲ့လူကတော့သူများမကဲ့ရဲ့လည်းညစ်နွမ်းပြီးသား။နော်အဲ့ဒါပြောတာ။ဒါကြောင့်တရားတွေဟာနားလည်ရပါမယ်ဒုသာမိနာတော့ပါအဲ့တော့မြတ်စွာဘုရားကောင်းသောစကားကိုပြောတတ်တယ်သူကတော့ကတသွားတာသူ့ပေါင်းကတကောင်းစွာသွားတယ်ကတဆိုတာလမ်းသွားတာကိုပြောတာမက်ကဆိုတာလမ်းပြောတာအဲ့မှာမိစ္ဆာမက်ကလမ်းမသမာမက်ကလမ်းမအဲ့လိုရှိတယ်ညံညံမှာညံအမှန်ကြီးရဲ့ညံဒီညံနဲ့ဟောရတဲ့ပြောတယ်ဒီကောင်းကွာညံဒီညံနဲ့တအားများဒီကောင်မညာညာနဲ့တအားများတယ်ဒီပုံကြီးသူများတော့မပြောဥပါယမညာညာနဲ့ဒီများတယ်ပေါ့ဟုတ်တော့လူတွေပြောတာလေအဲ့လိုမျိုးပြောတာနော်ဒါတင်စားတာပါသူများပြောတယ်တို့ထင်ပါစို့လို့ညာညာနဲ့ဒီများတယ်ဟုတ်တယ်ညာတော်မညာအမားချမိစ္ဆာညာဤညာမအဲ့လိုပါပဲတို့စကားနဲ့တရားဟောတယ်တရားဟာလွတ်မြောက်ခြင်းအလုံးမဖြစ်တော့ဘူးတရားပြောတယ်နော်စကားကဖတ်တယ်အဲ့လိုဖြစ်အားကြောင့်လို့ကတရားယူသေးချစမ်းစစ်မယ်တရားစမ်းစစ်ပြီးတော့တရားကြီးဆိုင်ပြီးတော့နားမယ်သူကတော့ကောင်းသောစကားကိုပြောတယ်ကတသွားတယ်သူကတော့ကောင်းစွာသွားတယ်ဘယ်လိုကောင်းစွာသွားလဲနော်ရသော်ပြသည့်တတ္တဝါတွေရဲ့စိတ်ကိုနှိမ့်ဆက်တတ်တဲ့ဒုက္ခဆိုတဲ့အဲဒီဥပါဒနာခန္ဓာတရားကိုမြင်အောင်ဟောတတ်တယ်အဲဥပါဒနာခန္ဓာဘာကြောင့်ဖြစ်တော့ခြေတော့ပေါက်ပြီးရောက်လာတာမဟုတ်ဘူးနော်ကိုယ်ခေါ်ထားလို့ရောက်လာတာကိုယ်ခေါ်မထားရင်မရောက်ဘူးအဲ့ဒါလေအိမ်မှာကိုယ်လက်ခံရင်လာတာပဲကိုယ်လက်မခံရင်လာလို့မရဘူး။ကဲဆိုကြပါစို့ကိုတော့ကောင်းတယ်ထင်ပြီးတော့အိမ်မှာဧည့်သည်လာတယ်။သားသမီးရဲ့ပေါင်းစင်၊ယောက်ျားရဲ့ပေါင်းစင်၊မိန်းမရဲ့ပေါင်းစင်လာတယ်ပေါ့။ကောင်းတယ်ထင်ပြီးတော့လက်ခံထားတယ်။ဟာအိမ်ရောက်တော့ကိုယ့်အိမ်မှာနေပြီးတော့ကိုယ့်ကိုဒုက္ခပြီးစော်ကားတယ်။ပြဿနာချတယ်ပေါ့။နောက်အဲ့လူလာတာကျရင်တကားပိတ်ထားမယ်လေ။လက်မခံတော့လက်မခံရင်အဲ့လူနော်ဧည့်သည်အကောင်းလို့ထင်ရတဲ့လူကအကောင်းတမီလက်ခံပြီးရယ်စိုးတယ်သိတယ်။ဒါဆိုရင်တကားပိတ်ထားမယ်လက်မခံတော့လာလို့မရဘူးလေ။ဒုက္ခပေးလို့မရဘူးလေ။အဲ့တော့အဲဥပါဒနဲ့ခန္ဓာဆိုရင်တရားဧည့်တယ်နဲ့တူတယ်လေ။ဒုကတဏှာကကြိုက်ပြီးဟုတ်တယ်တင်ပြီးတော့စိတ်ထဲမှာလက်ခံထားတယ်လေ။နောက်ကြာတဲ့ခါကျတော့ဉာဏ်ကသိတဲ့ခါကျတော့ဟောငါ့ခွာပြီးဒုက္ခပေးနေတာပါလား။ငါ့စိတ်ကိုလို့သိတယ်လေ။အ
အတိတ်ကကိုယ်တဏှာကခေါ်မထားဘူးလက်မခံဘူးဆိုရင်မဲနေလို့ကိုယ်စိတ်ကိုဒုက္ခပေးတဲ့အကြောင်းဟုတ်ပါဘူးအဲ့ဥပါဒနာခန္ဓာသည်ဧည့်သည်ဇိုးနဲ့တူတယ်အတူလို့လို့ရှင်တော့ပေါ့ပြီးရောက်မလာဘူးတကားပွင့်လာတိုင်းသူစွာဧည့်သည်ဆိုတာဝင်လာရတာမဟုတ်ဘူးကိုကလက်ခံမှလာရေးတာကိုကအနုတနာနဲ့တွေးပြီးတော့အဲ့ဥပါဒနာခန္ဓာကိုသူငါသိပြီးလက်ခံထားပါတယ်အဲ့တော့ဥပါဒခန္ဓာနေတယ်အဲ့တော့တဏှာတွေပြည့်ပြီမဆုံးဒေါသပြည့်ပြီမဆုံးလူတော့လောဘမလူတော့ဒေါသအဲ့ဥပါဒခန္ဓာမှာလောကရိပ်ယူကာယိုးဆုံးတယ်ကာယိုးကပ်ွက်တွေဆုံးတယ်အပြင်မှာမဟုတ်ဘူးစိတ်ကလောဘနဲ့ကာကစိတ်ကဒေါသနဲ့ကမောတာပေါ့ကြာတော့စိတ်အငြိမနေရဘူးလေစိတ်အနာမရတော့ဘူးလေအေးအဲ့တော့ပြောကြာတော့စိတ်မောလာအဲ့တော့မြတ်စွာဘုရားဘာပြောလဲဤကပင်ဆက်ခန္ဓာကာယဟာလားအမိမွေးတဲ့ခန္ဓာတိတ်ကကံလိဥသောမျိုးစိအပေမေလိဥသောလေယာမီဒီအကြောင်းတရားသုံးပါးကိုဆုံပြီးတော့အဲ့ပင်ဆက်ခန္ဓာကာယသူ့ဝေးပွားလာနော်အဲ့အချိန်မှာကိုယ့်ရဲ့စိတ်အတွင်းထဲမှာမနောဒွါရမှာကိလေသာနဲ့နှလုံးသွင်းလို့ဖြစ်ပေါ်လာတဲ့ခန္ဓာကြီးကိုယ်စိတ်ကမနေနိုင်လို့အလိုနဲ့တဏှာနဲ့ခေါ်ခေါ်ပြီးတော့ဧည့်သည်သူခေါ်ခေါ်ပြီးတော့ထဲ့ထဲ့ပြီးတော့အဲ့တော့အချိလို့ထည့်ပြီးတော့တွေးတာအဲ့အချိတင်ပြီးခေါ်ထဲ့တာဥပါဒ်အဲ့ဥပါဒ်ကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာတဏှာကမြန်နှုံးနေတာဥပါဒဏ်နဲ့ခန္ဓာအမြင်ကကာယနဲ့အမြင်ယောက်ျားမိန်းမနဲ့တူတယ်တကယ်အချိတရားလားဆိုတော့ဟုတ်ဘူးသက်ကာယအမြင်ခန္ဓာချိန်ကြီးရင်အချိန်၄၀၅၀လေးတယ်သူများအိမ်ချင်းမတော်ဆုံးသွားကြရင်ခွေးကြိုက်တယ်ခွေးဟောင်းတယ်ကိုယ်အလိုတဏှာကတိတ်တိတ်ခေါ်ထဲ့ထားတဲ့သို့ဥပါဒဏ်ခန္ဓာကြီးခွေးဟောင်းလို့မရဘူးခွေးကြိုက်လို့မရဘူးဒါပေမဲ့အဲထဲမှာတဏှာခွေးရဟောင်းနေရတော့စူးညံနေတဏှာအချိတမီလိုက်ဟတ်နေတယ်စူးညံနေတဲ့အထဲမှာအဲ့ဥပါဒခန္ဓာသက်ကာယကင်ပြလို့မရဘူးညံတဲ့ပဲတွေ့ရအမြင်ခန္ဓာကြီးကလက်ညှိုးထိုးပြလို့ရအဲ့တော့အမြင်ကပြဆက်ခန္ဓာကာယကိလေသာကအချိန်တည်းလိုက်နေတဲ့ခန္ဓာကချက်ချင်းမုန်းနေတဲ့လိုက်နေတဲ့ခန္ဓာအတွင်းထဲမှာသက်ကာယဥပါဒနဲ့ခန္ဓာတွဲပြီးအာယုံတော်ကတိုက်လို့ဖြစ်တဲ့ဝေဒနာကသဘာဝဝေဒနာကိလေသာနဲ့တွဲလို့ပေါ်လာတဲ့ခန္ဓာခံစားချက်ကအာသောဝေဒနာရသီနာနာခြာကိုမနောနဲ့အာယုံချောပါတိုက်လို့ဖြစ်တာကဖြစ်ပြည့်ရုံဏကိလေသာနဲ့တွေးလို့ပေါ်တဲ့ထိုဥပါဒ်နဲ့ခန္ဓာအာသောအဝိညာဉ်ကကိလေသာဆိုတဲ့နာမ်တရားရောက်ဖြစ်တာမလို့ဉာဏ်ယုတ်ဘယ်ပြည့်တရားလေးအဲကြောင့်ဉာဏ်ယုတ်ချုပ်ရဥပါဒ်နဲ့ခန္ဓာသက်ကာယဖြစ်မှုကင်းရပါအာသောအဝိညာဉ်ချုပ်ရင်ဝိညာဉ်ကုန်တယ်ဝိညာဉ်ကုန်ရင်ဝိညာဉ်ကိုကြောတယ်ဒါပြောတာအသားသာတာတွေလိုက်ရှုနေတယ်မောလို့စကားအလုပ်ပြောင်းပြောပြီးယောဂီကိုဒုက္ခများတာမှဒါပါဘာမှမရှိဘူးနော်အနာရကိုလိုတယ်သူတဘောထပ်ပြောမယ်အာဥပါဒနဲ့ခန္ဓာပြင်ဆက်ခန္ဓာခေါ်တာများရတာကိုတော့ဓာတ်ကမ္မထံလောက်ပါအောင်ပြောမယ်ဒီခန္ဓာတော့နည်းနည်းလေးခြေဖက်နည်းနည်းလေးတွတ်ကြည့်အောင်ပရမီတေသောအာဝဝါယောခန္ဓာခန္ဓာယတဩဇာအဋ္ဌကလအဋ္ဌဆိုချစ်အဋ္ဌမာဒန်လို့ရေးတယ်အဋ္ဌထောင်းပဲလေးနှလုံးဆက်မတ်သေးလို့ကုသေးလို့ရေးလို့ပေါ့အဋ္ဌမာဒန်သဘောပေါက်တယ်နော်အဋ္ဌကလာပအဋ္ဌကလလို့ပြောကလာပဆိုပေါင်းဆက်အဲ့တော့ဗမာဘုန်းကြီးကကလာပဆိုပါဠိတော်အသက်ကလေးတင်လိုက်ကလတ်ကာဂျီကလာရေရှားပတာလတ်ကလတ်အဲ့တော့ပါဠိလိုပြောကလာပအဲ့တော့ဘာလို့ပေါင်းစည်းတာကလတ်ဆိုတာပေါင်းစည်းဘာလို့ပေါင်းစည်းတာတော့ဘာတွေမားတဲ့ဘောပြောတဲ့ဘောတေသောပုံမှုဘောအေးမှုဘောပူလာတဲ့တေသောပဲအေးတာလေတေသောဘာသာပရမီပြောတော့ဘာရောထောက်ကန်တယ်လှူချားတယ်အဘောပဲစီးတယ်ယူစီးတယ်ဘယ်လိုမျိုးရအောင်လေးမျိုးအဲ့ပေါ်မှာအဲ့နောက်ပေါ်မှာမိတယ်ဝဏ္ဏဂန္ဓာယတ္တဩဇာဝဏ္ဏအစင်းဂန္ဓာအနတ်ယတ္တချိုချင်းဆက်ငံဖန်ကယတ္တလျှောက်ပါဟုတ်ပြီနော်ဘယ်လိုပါလဲနော်နောက်ပြီးတော့ဘာလဲနော်ဩဇာအစီအနစ်ဘုဇင်းငယ်တော့စဉ်းစားဖို့လေသိလားချီကအဲ့ရနိတိမှာလည်းပါပါတယ်တချို့အဲ့မှာလောကနိတိတတ်တဲ့လူသိပါတယ်နေနေစဉ်းစားဘူးလေဦးဇင်းကတော့ကနေဒီတော့မဖတ်ဘူးငယ်တော့ကလေးဘွားကတော့ပါစဉ်းစားမိလေဆိုရင်တော့မယုံသီးတဲ့ကိုဆက်အောင်သူကြည့်တာတော့မသိဘူးတွေးတာတွေးတာတွေးကြည့်တာအမေတို့တွေးတာအောင်ဆက်တာငါကတမျိုးအဲ့လိုမျိုးတော်တော်တွေးတဲ့ကောင်ငယ်လေးတွေကတတိတော်ပါဟန်တူပါတယ်ကံတတိရနော်ဘာလို့ဆိုတော့ဟိုကလေလို့ကြံသွားရပြောလို့ပဲယုံမသန္တရာရှိနေသူတွေကိုပင်
ယုံမသန္တရပြင်းပြအောင်ဟောပြနိုင်သောအနာဂတ်ဓမ္မသာနာသူတရေကောင်းတွေဆရာကောင်းတွေဖြစ်ပါစေလို့သူဆရာသမားတွေစုပေးလေရှိတယ်။စုပေးလို့တော့မေယာမန်းသိတယ်။အဲ့လိုလေးပြောလေရှိတယ်။ကိုကလည်းအဲ့လိုပဲကိုကိုယ်တိုင်နဲ့အမားကိုအကုန်သိကျင်တယ်။အမှန်ကုန်သိကျင်တယ်။အကုန်ကိုယ့်ကိုဖြည့်ချင်းလို့မြင်ကျင်တယ်။လူများကိုလည်းအကုန်ဖြည့်ချင်းပြကျင်တယ်လို့။တရားကိုအဲ့တော့အကုန်သိအောင်လုပ်ထားတယ်တရားနဲ့ပတ်သက်။မင်းဆရာမရဖြစ်အဲ့လိုမျိုးเนาะအဲ့လိုဖြည့်ပေးခြင်းလေကိုစိတ်ကမာနမဟုတ်ပါဘူးမားရင်သိသိကျင်တာပါယူမားနေတဲ့သွားသိကျင်အဲ့တော့စဉ်းစားနေပဒဝီပြည်သောအဘောဝါရောကောင်းပြီဝဏအစင်းနေဂျူနီပြာဝါသိမ့်ပေါ့ဟုတ်တယ်မလားဝဏတက်အဲ့ရုပ်တစ်ခုထဲမှာပါတော့အထကလရှင်မျိုးပေါင်းဆက်ပါဝင်နေတယ်ပဒဝီရဲ့ပြည်သောရဲ့အဘောရဲ့ဝါရောရဲ့ဝဏအစင်းနေရဲ့အစင်းနေရမျိုးမျိုးအပြူအပြားအဝါအနီးရုပ်ရုပ်ခန္ဓာကဝတ်ထားတဲ့ဟာလေးအဘူလာတတဘောလေးမှာဝဏတအစင်းတက်လို့ပြောအစင်းဆိုပါအစင်းလို့ကျူလည်းပါမယ်အဝါလည်းပါမယ်ဒီအပြာအဝါအစိမ့်ညိုးပိုင်းအောင်အဲ့ရုပ်တခုထဲမှာတက်တည်ပါလေအဲ့တော့ဘာလို့လဲဝဏခန္ဓာအနတ်နေစီဘာနာစပယ်ဘာနာအနတ်ဒီအများကြီးပဲနော်အစင်ဘာနာအဲ့လိုအနတ်ကိုဖြစ်စီမယ်အနတ်တက်တည်ရုပ်တခုထဲမှာပါနေနောက်ဘာဖြစ်တော့ယတရုပ်အကျဉ်းလေးပြောတာနော်ကျေပြောရင်ပိတ်ကောင်းတယ်ခဏလေးတော့၅မိနစ်တော့ဒီကောင်နားတော့တရားရဲ့နောက်ကဟောရမှာများလို့နည်းနည်းလေးဝေဖန်ပြတာဒါလေးကိုအဲ့တော့ယတတဝဏအစင်းနေခန္ဓာဘာလို့အနံ့နေနောက်ဘာလို့ယတယတာယတာရဲ့ဘာရှိလို့ဂျိုချင်းစငံဖန်ကယတာယနာဘယ်တော့ဘာလို့ရှောက်ပါအဲ့ဒါယတတတွေအဲ့ရုပ်တခုလည်းမပေါင်းဆက်ပါဝင်နေတို့ရုပ်တော့နားလေအောင်ဆိုတော့အိမ်ပြုံလေးတခုကြည့်ပေါ့အဲ့ညင်ပုံလေးပုံပုံလေးပေါ်ပါပြီးတော့နားရောက်တယ်အဲ့အမုံလေးတခုရမှာအဲ့ရှင်မျိုးပေါက်ဆက်ဟောအများကြီးပြောရင်တော့ဟာပရမာဏုမျိုးတွေပါကြီးကလေးတွေမျက်စိချုပ်တယ်လှုပ်ရှုပ်လို့မပြောတော့ဘူးငါသားတို့နားရောက်ပြောပြရင်အခုအိမ်မှာထင်ရလေးနဲ့အဲ့ဒီပေါ်တော့ထဲမှာထင်ရလေးနဲ့ပေါ်ထင်ရပေါ်လေးကထိုးကြတာဒီပေါ်လေးဒီပေါ်လေးကထိုးကြထိုးကြလာတဲ့အခါမှာအဲ့ညင်ပုံလေးမှာအမုံလေးတွေဖြစ်နေတယ်တို့မျက်လုံးကောက်ရင်မြင်ရအေးအဲ့အမုံတခုရမှာအဲ့ရှင်မျိုးပေါက်ဆက်ပါဝင်နေတယ်ငါမျက်လုံးအောင်ပြောတာပေါ့ကွာနော်မြေလျော်မြေလျော်ကလေးတွေမြေလျော်ပြောတာအဲ့မှာဝဏ္ဏတအစင်းတနောက်ပါတော့ခန္ဓာအနန္တနောက်ပါတယ်နော်ယတသူချင်းဆက်ငါဖန်ကနောက်ကဩဇာဟုတ်ပြီနော်အစီအနစ်မနောနဲ့မနောဒုက္ခနဲ့ပေါ်ဆမ်းမွေးနဲ့အစီအနစ်ပါလာခြင်းတူလားဒီဇာနောဇာညင်းမဲ့အစီအနစ်ပါလာခြင်းမတူဘူးသူကတတ်ချင်းပွဲနော်နည်းနည်းလေးပြောအဲ့တော့စဉ်းစားနေဒီငရုတ်သီးတဲ့ကိုဘယ်သူကစက်အောင်ထည့်ပေးထားတာစဉ်းစားလို့မြင်အဲ့ကွာမေးကြည့်အမေကြီးကိုအမေကြီးဒီငရုတ်တိကစက်တယ်ဆိုကြပါစို့ဒီခညက်ကြတော့ချိုးနေတယ်အမေကြီးဒီခညက်တဲ့ကိုအချိုးဘသူထည့်ထားတာဒီငရုတ်တိကိုအစက်ပဲသူထည့်ထားတာမတွေးနိုင်တော့အဲ့တော့မှဘူလာတက်ခန်းတော့ပါပဲတော့ရုတ်တက်တဲ့မှာဘူလာတွေကဘာပါနေတော့အေးအမချိုးတဲ့တက်မပါဘူးလားချိုးလာရေးစူပေါင်းတော့ဆိုတော့ဘယ်လိုပေါ့သင်ချက်ဖြစ်စီမဲ့ထမ်းမယ်လို့အရာမျိုးဖြစ်တယ်။ကြံမယ်လို့အရာမျိုးဖြစ်တယ်။တော့ဘာလို့လဲပဲကြီးကိုရေစင်တဲ့ခါမှာပွားလာတယ်။ပွားလာရင်သူဒီတိုင်းမပေါ့ဘူးရေများတဲ့ခါမှာပဲကြီးကိုရေစင်တော့ပွားလာ။ပွားလာတဲ့ခါမှာနေတက်အပူတက်ရတဲ့ခါမှာပူတက်အပူတက်ကရေကပွားတယ်။အပူတက်ပေးလိုက်တဲ့ခါမှာဘာဖြစ်လို့အညွန့်ညောက်ကိုထိုးထွက်လာတယ်။အပူတက်ရေစင်လိုက်တော့ပွားလာတယ်။မာရနည်းနည်းပြော့သွားတယ်။နေပူတက်လည်းပေးလိုက်ရောဘာဖြစ်တော့နေပူတက်ပေးလိုက်တဲ့ခါမှာအပူတက်ပေးလိုက်တဲ့ခါမှာသူကအထက်ကတီသောကကြွပြီးတက်လာသူရဲ့ဗီဇတက်ပေါ့ဆိုကြပါစို့ဂျမ်ပင်ဖြစ်မဲ့အချိုတက်ပါတဲ့ရုပ်တွေစုစည်းမိရုပ်တွေနော်စုစည်းမိကမှလိုအပ်တဲ့ရေတက်ကိုရတယ်နေတက်ကိုရတယ်အခုဆက်ကြပါလားနေဖွဲ့စီမှာငါတို့ကဘာမြေပဲရေရှိရေကကဘာမြေမှာပဲတော့သုံးပုံပေါ်ရင်ရေတက်ကနှစ်ပုံရှိတယ်ရေတက်ရှိတဲ့ကဘာမှာသိတဲ့ရှိတဲ့တတ္တဝါပေါ်တယ်အဲ့ဒါမှတ်ထားနော်အပင်တွေပေါက်တယ်ဓာတ်ကနေကြွကျန်တဲ့အင်္ဂါဂျိုးလို့ကြာသာပေးဂျိုးလို့ပေါ့ကွာ။ဘာအပင်မှမပေါက်ဘူး။ဘာသိသိရှိရဲ့တတ္တဝါမှမဖြစ်ဘူး။ဘာလို့ဖြစ်တော့သိတာ။ရေတက်မရှိလို့။ရေတက်မများလို့။အဲ့ရေတက်များတဲ့ခါကျတော့ပထမတည်းသောအဘဝိုင်းမှာအချိုတက်များတယ်၊စုနေတယ်၊ရတ္တိကရုံးစုနေတယ်။ကြံမင်ဖြစ်မယ်ပေါ့။ဟုတ်ပြီနော်။အဲ့လိုအချိုတက်ပါတယ်၊ကြံမင်လို့အချိုတက်ကိုပါလေတဲ့ရတ္တိရုံးစုမှုတဲ့ခါမှာရေတက်ကိုရမိုးရွာလိုက်တယ်။ပဲကြီးရေရှင်လိုက်လို့ဓာတ်ကပွား။အဲ့အချိုတက်စုလိုက်။ပွား။ပေါ်လိုက်ခါမှာဒီအောင်ကြီးအပူတက်ပေးတယ်အပူတက်ကတွုတ်လိုက်တဲ့ခါမှာအထက်ကတေသောကကြွတဲ့
那么对呀，比赛那个尿尿里面出来了，有江边片的，有大爷在的，啊不，哎呦，亚当亚嘛，白水的，有什么的，比大爷车上被爆了，哎呦嘛，连嘛车主都被他爆了，啊不，以后我们对呀了。对呀嘞，你这样了嘛？没有嘛了，挂了。如果这你这嘞，你要来补来哟，就叫我都，米线里头补挂，米线里头套出去了，米这嘞，我培养来的，我都来补了，都来一个叫。第二补这个，我明早多少米还在干嘛？我你明早干不补了不？我明早的嘛，今天嘛了，不是明天早啊？我明早这个补了这些，再来一个叫抓米刀。你还以为表妹在那看哪里的老板？喏，我以前也没有呢，我也没有往家走。哎，老板对吧？你目前我养的干嘛？说哎，就在永寿里的家庭里，你做那个抓，对个比较鸟贵的，啊，别的女的、是牛的、贵牛的、肥牛的抓了好嘞。大家不说，三大的书包里的有，啊，为啥？罗的鸡我养的，罗的不打不养的，尿尿出来了。哎，三大抓为了没有变皮的，没有你这个不嘛，三大了，对了不？阿扎格拉有的，无啦，并无大的娃娃。大家不如罗巴的，罗巴大度大的，不爱买的那么皮皮，有一位的那么皮皮，有一位婆姨叫来婆姨的那么皮皮，不都的那么皮皮，谁顾不了？谁顾不了自己的怎么去？罗巴的在烧哪的？丹娜的在烧哪的怎么去？罗丹娜的把我在烧哪了？我让人看到在烧哪的？在上那边生产吃的，哎，等下在上那里有他那个路线的，哎，我那个那个单，后边呢，第二路呗，老外的不都单那么偏偏，谁个慢慢的在啊，慢慢的在调，在上人不让人打进去，啊，对路呗，二路呗，把这位地主啊，我话要是单路的，把这位地主娃娃都包上了，二路不，没有没有地的，没有球，没有没有地，没有球边，没有球边。没呀，兄弟，不修不见面。如今完了，要家没嘛，要家没好，没嘛没好，对的，那个。哎，十八万了，有的，不对，你说阿婆话要我那干那一个七秒，谁记得他的话？不对，三秒，不对，你说阿婆话要我那干那一个二打，几米大有干要去的？不打了有七秒八了，包赢三秒，有有朋友看那个，就这个三秒包死他。阿边阿的年纪了，不来的话，就在七秒爆杀他。老米，要有地方随地带他嘞，阿达嘞阿达格拉七秒喂，年纪阿嘞阿达格拉七秒喂，年纪我嘛不让嘞爆米，叫嘞内米了，阿爆嘞收拢下嘞，随地带有得白住，阿爆嘞多阿么收嘞，不让嘞不爆嘞，阿内米阿嘞，马龙就先走路呗，不远，马龙对了，我问侬，阿达啥不瓜种，瓜都种嘞，别种嘞，别耍别种，阴嘛比了，谁不咯？侬家小个内帮阴嘛嘞？没办法，你也弄钱了。谁目的？阿妈弄，阿老，你都不啥那个嘞？都要都要，谁？没办法，不买他嘞。那边呢？银行我不要，那边是银行。阿老嘛，没办法，好比说，知道嘞，买那些不那些我不要。阿老嘛咯，买那些不那些，我谁目的嘛咯？没办法，我不要。哎喽，对吧？买不那边的阿里，其他都老讲的，银行里头只有地产嘞。哎，谁不来打篱笆的？那七八的，哎，只要来打篱笆，那是。他们以为他哪办？谁不给你打个农药剂的？打的话，那农药农药剂的，没病呀，不病呀的。那技术比较，那不管谁起码叫农药多，都来比较不少比其他的。谁人呐？打的八万的，而且这啥打的还是你妈八万的。阿拉我们听到呢，谁来打呗？打篱笆呗？我讲你来打篱笆，包起来的，谁拿输的嘛？把他阿拉，他哪里要做了？其他大部分大部分，那培养也大部分大部分，保级的不孬呢，没有嘟嘟。我嘟嘟另外偏弱的，阿兰萨宝宝都宝宝都弱的别弄了，你都不用去老爹去哟。虽然这偏弱的大宝苗子呢，首先呢，影响。我等下呢，进入压他了。那另外一组的不是那个了，谁拿的比少他挂的？哎呦，你想没了哇？呜，都丢了。哪里不啦？哪里不啦？哎，阿龙啊，这另外几位都露露牙了。哎呀，呜，张张张不露呢，那不好别多买了。T
ြည့်အဲ့တော့မှအဲ့လိုနားလေတော့မှနည်းနည်းလေးချက်ကြည့်မယ်ရတယ်မဟုတ်ရဘူး35မိနစ်ရှိပါတယ်ကြည့်အောင်အဲ့တော့မှ तू ကရောင်းတော့ဝါရသုတ်တယ်ဓာတ်ကမ္မထံကိုဟောတာရောင်းတော့ဟောတယ်ဘာဟိယဓာတုကြီးကဟောတယ်ပြီးကသုံးပုံပါအဲ့ဒီရောက်ကိုဟောတာပဲပါအဲ့မြတ်စွာဘုရားအများကြီးဟောပါဗောချားနေရတယ်။ဒါမဲ့သုတ်တီဘာကြီးရတာလို့ကြီးရတယ်။ရောင်းတော့ဝါရသုတ်တယ်ဆိုတစ်ချက်ပဲပါ။အဲ့ဓာတ်၄ပါးဓာတ်၈ပါးဓာတ်၃၆ပါးဓာတ်၃၂ပါးဓာတ်၄ပါးဓာတ်၆ပါးလို့ဝေမံပြီးဟောတယ်ခင်ဗျာ။ပြောမယ်ဘုန်းကြီးပြောမယ်ဘာမှမဆိုဘူးသမီးတို့သားတို့နားထောင်ညီလေးကိုရင်နားထောင်ပြည်နေမီနားထောင်နားမိနစ်၁၀မိနစ်နဲ့ပြီးရဒုက္ခနာကိုဆရာထိုင်တော့ဘာဖြစ်လဲ။အကျိုးတွေတင်းလာ။ဟုတ်ပြီနော်တင်းတာတောက်တာအဲ့ဒါပထဝီသဘောเนาะ sorry တင်းတာတောက်တာအဲ့ဒါဝါရောရဲ့သဘောဆိုကြပါစို့ခုဘုန်းကြီးဟိုဒီပလင်ပေါ့အောက်မြေကြီးပုံကြမတော့အောင်ဒီခုပလင်ရဲ့စတိသားတွေပါတော့ထောက်ကန်ထားတယ်ဘုန်းကြီးကဒီဘုလုံးကိုကင်ပြီးကင်ပြီးတော့စုပ်ကြည့်ပိတ်မတော့ဘူးအဲ့ဝါရောတော့ကမလုပ်တော့ထောက်ကန်ထားတယ်ဝါရောကနှုတ်လဲနှုတ်ချားတယ်ထောက်လဲထောက်ကန်ဟုတ်ပြီနော်စုပ်ကြည့်လိုက်တယ်ပိတ်မတော့ဘူးဘုန်းကြီးကအောင်ပြန်ပြီးတော့အထဲကဒီတန်လုံးထဲမှာရှိတဲ့ဝါရော့တက်ကကန်ထားတယ်။အဲထောက်ကန်တဲ့ဘောဝါရော့တက်။အဲတော့မာရာကန်ကြည့်တယ်မာရာပထဝီတက်။အဲတော့သူ့ရဲ့ဓာတ်လေးပါးသည်သူ့ရဲ့သဘာဝအားဖြင့်မာခြင်းသဘောပျော်ခြင်းသဘောထောက်ကန်ခြင်းသဘောလှုပ်ရှားခြင်းသဘောဖွဲ့စည်းခြင်းသဘောယုံကြည်ခြင်းသဘောမဆောင်နေဘူးလားဆောင်နေတာ။ဘုလက်ကဘုန်းကြီးကခါလိုက်တယ်။လက်ကင်ဘောခါလိုက်တယ်။ခါလိုက်တဲ့အခါမှာလက်ကင်ဘောစာချင်းပြုတ်မသွားဘူး။ဘာလို့ပြုတ်မသွားတာကိုသိလား။ခိုင်လို့ပေါ်လို့မပြောနဲ့။အာဘောဖွဲ့စည်းတဲ့အာဘောကပြုတ်ပြတ်မသွားအောင်ဖွဲ့ထားတယ်။နော်။ဒီတစ်ခုတော့ရှိတယ်။ဓာတ်ကယူစည်းသွားပြီဆိုတော့ခါလိုက်စာချင်းပြုတ်ပြတ်သွားတယ်။ဟုတ်တယ်မလား။အေးအဲ့ဒါပြောတာနော်။ရန်ကြီးမဖြစ်ပါဘူး။သဘာဝတရားတွေ။ဘာလို့ခါလိုက်တဲ့အခါမှာဘာလို့စာချင်းပြုတ်ပြတ်မသွားတာကိုအာဘောဆိုရင်ဖွဲ့စည်းတဲ့ဓာတ်အားကောင်းနေတယ်ခါလိုက်တဲ့ကမှာစကားကြီးပြုတ်ထွက်သွားလက်ကိုခါလိုက်အချောင်းချင်းပြုတ်ထွက်မသွားဘူးလူသေးနော်တလားလောက်ထားတဲ့လူသေးကိုကိုင်ကြီးခါလိုက်ဟောဆိုအချောင်းချင်းပြုတ်ထွက်သွားဖွဲ့စည်းထားတဲ့တက်ရော့ပြီနောက်တော့ဖွဲ့စည်းအောင်အစားတော့ကဝင်တော့ဘူးလीရော့သွားပြီခါချလိုက်အကုန်လုံးပြုတ်ထွက်သွားဟောပြီအဲ့တော့ပထဝီဒီမာရင်းပြောရင်းပြောချင်းဒုက္ခနာကုမှာသတ်သူကြာကြာထိုင်လို့မာရာပြော့လာတင်းနာတောင်းနာပူလာအေးလားယူစီးတာဖွဲ့စည်းတာသူစိတ်ကကြာကြာထိုင်တဲ့အခါမှာအခုခိုင်မှာခန္ဓာကိုယ်တင်းလာတဲ့သဘောမတွေ့အောင်လားတွေ့ရတော့တောင်းလာတဲ့သဘောမတွေ့အောင်လားတွေ့ရတာအတင်းလာတာတောင်းလာတာတွေ့ရတာဒီအဲ့ဒါဒီဝါရောတိုက်ရဲ့သဘောတင်းလာတော့တာပထဝီမဟုတ်ဘူးမာရာပြုတ်တာပထဝီတင်းလာတောင်းလာအာဘောတက် sorry ဝါရောတက်ကတင်းထောက်ပြီးတွန်းနေတဲ့သဘောအခုဒီခန္ဓာကိုယ်ကစားလိုက်တောက်လိုက်တယ်အစာရင်အချိုချက်တယ်အသေးကနေစနေကြတဲ့စနေကြတယ်ပဲနေဖို့ပို့လို့အစုတ်ကလေးကိုချူတယ်အဲ့ကခါစားလိုက်တဲ့အစာရင်ပေါင်းပြီးတော့ကြိုချက်ပြီးတော့အသေးကိုပို့တယ်အသေးကနေပြီးတော့သွေးသားပြစ်ပြောင်းလိုက်ပြီးတော့နှလုံးအိမ်ကိုပို့တယ်အဲ့ဒါတစ်ခုလုံးကိုဖြတ်တစ်ခုလုံးအထက်အောင်ဖြတ်အဲ့ရှည်ပြားနဲ့ဗျာကြီးဒီဖြတ်မဖြတ်ရင်ပုတ်သွားမှာနော်အဲ့တော့ဖြတ်တယ်ဖြတ်တဲ့ခါကျအခုတို့ကကြာကြာထိုင်နေအောင်ဒီအားနာတော့တစ်နာရီနှစ်နာရီထိုင်နေတော့အခုရှည်ပြားနဲ့ဗျာကြီးသွားမယ်သွေးကဒီကောင်တော့တော့ဒူးကကွေးထားတယ်ခါကညှို့ထားတော့သွားချင်တဲ့နေရာသွားလို့ရသေးတယ်မရတဲ့ခါကျတော့အတင်းမတွန်းဘူးလားတော့လားတင်းတော့တောက်လားဟုတ်တင်းနဲ့တောက်နဲ့အဲ့ဒါဝါရော့တက်ရဲ့တွန်းတဲ့သဘောဟုတ်ပြီနော်ခန္ဓာကတောက်လားတင်းလားတောက်လားအင်းလားအဲ့ဒါဝါရော့တက်ရဲ့သဘောအော်တင်းတာတောက်တာပထဝီတင်လိုက်တယ်အော်အဲ့လိုဖောက်ပြတဲ့သဘောကိုသူရောရိုးနဲ့ချက်နာတော့မှန်ရှိကိုလူရရင်မှန်မှန်မှန်အရေးမတင်ဘူးလားတဲ့ချက်နေဒီအဲ့လိုပဲနော်အရေးကိုကြည့်ပြီးတော့တို့မျက်နာလေးကိုသတ္တကားလေးနဲ့ဟုတ်တယ်လားဆိုကြပါစို့နှခမ်းကြီးဆိုးတယ်ဒီလိုတွေမလုပ်ကြဘူးလားလုပ်ကြတာ။ဟောပြီးတယ်။အဲ့တော့မှန်ပေါ်ပေါ်လာတဲ့အရေးကိုထောက်ပြီးတော့ခန္ဓာကိုယ်ကျင်းတယ်။အဲ့လိုပဲသူ့ရဲ့ပထဝီပြေသောအာဘောဝါရောတွေကသူ့အခြေဓာတ်တွေသဘာဝအတိုင်းသူ့သူဖောက်ပြန်ပြီးတော့သွားလာမျိုးလားသွားလာနေတာ။အဲ့ဖောက်ပြန်မှုတွေကကာယအကြည်ပေါ်မှာမှန်လို့ကာယအကြည်မှာအဲ့ဖောက်ပြန်မှုတွေကမာတဲ့ရုပ်တွေသဘောတည်းမာမှုသဘောတည်းကာယအကြည်ပေါ်မှာမတင်ဘူးလားထင်တာ။ကျင်းတယ်အဲ့ဒါကာယဝိညာဉ်ဖြစ်ပြီးစိတ်ကသိတယ်။သိလိုက်တယ်သိပြီးတဲ့အခါမနောအထက်တည်းတောင်းနေတယ်လို့သိတယ်။တင်းနေတယ်လို့သိတယ်။အဲ့ဒါမနောဝိညာဉ်ကသိတယ်။စိတ်ကသိတာ။မ
နောတွာရမှာဓမာယုံယုံဒီကဓမာဝအထေယုံဒီမှာတွေးလိုက်ပုံမှန်မသွားလို့တင်းတယ်တောင့်တယ်မာတယ်ကြော့တယ်လှုပ်ရှားတယ်ဆောင်းကန်တယ်နောက်ပါတော့ဖွဲ့စည်းတယ်ယူစည်းတယ်အဲ့တော့တွေးရလို့ရခေါင်းနေတော့မယူစည်းနိုင်တော့ဖွဲ့စည်းတာအတင်းဝါရောကတွန်းတယ်တောင့်လာတောင့်လာလို့တော့မာတယ်ခဲလာတယ်ဘယ်လိုဒီသဘောအဲ့လိုတွေးရတဲ့ခါမှာပဲတော့တင်းလုံးတောင့်လို့တော့ဒုက္ခဝင်တယ်အော်ပထဝီဓာတ်တင်းနေတောင့်နေစိတ်ကလေးနေတယ်အော်ဒုတိယမှာတင်းပြီးတောင့်ပြီးအောင့်နေပါလားမာနေပါလားတင်းတွန်းနေပါလားသိလိုက်တယ်သိလိုက်တဲ့ခါမှာစိတ်ကသိမာတယ်လို့သိမာတယ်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 တွန်းနေတွန်းနေတွန်းနေတောင့်နေတောင့်နေလို့ပြောကြည့်လိုက်စိတ်ဖြစ်လာတာစိတ်စိတ်နော်အဲ့လိုစိတ်ဖြစ်လာတဲ့ခါမှာအဲ့စိတ်ကိုအဲ့မာတဲ့ဓာတ်ကိုရောက်လာအဲ့မာတဲ့ဓာတ်ပထဝီဒီဆုံးအဘောဝရောငါငါဟာလို့မဆွဲနဲ့လို့အဲ့လိုဟောတဲ့တကယ်အဲ့ပထဝီဓာတ်ကိုကြည့်တယ်ပြတယ်လို့လိုက်ရှုနေရောမှားရောအဲ့ဒါကိုလိုက်ရှုရတာမဟုတ်ဘူးစိတ်ကမာတာကိုသိလိုက်တယ်သိလိုက်တဲ့ခါမှာဓမ္မယုံစိတ်ဖြစ်ပြတယ်အဲ့တော့နောက်ကအဝိဇ္ဇာပုံတဲ့စိတ်ကလေဘာလို့လဲအဲ့မာတဲ့သဘောတင်းနေတောင့်နေတဲ့သဘောကိုမလိုချင်ဘူးလို့ညင်းတယ်အဲ့ဒါဒေါသဝင်တာနောက်ကဘယ်တော့ဒီလိုတင်းနေတောင့်နေအောင့်နေတဲ့သဘောကလွတ်ရင်ကောင်းပါပဲလို့တောက်တာတယ်အဲ့ဒါလောဘအဲ့ကြတော့မှပြိဿသဘောပါဆက်နေတာ။တော့တင်းတာတောင့်နေသဘောကသူ့သဘောဝသဘော။စိတ်ကသိတယ်ဓမ္မယုံစိတ်တင်းနေတောင့်နေဝယ်စီတယ်ယူစီတယ်ခုဘုန်းကြီးကပြောတယ်စိတ်ကြီးဖြစ်နေတာ။အဲ့ဒါကိုလေဘယ်လိုမျိုးဖြစ်ချင်တယ်မဖြစ်ချင်ဘူးလို့မင်းငင်းမနေနဲ့။နော်ပုံမှန်သွားလို့ခိုင်နာကြလို့ညောင်းရင်အသားလေးထသွားလိုက်။ထသွားလို့ပြောဆိုဘယ်ညာလေးပြောင်းပြီးတော့တွေးလေပုံမှန်သွားလို့ရအောင်လုပ်လိုက်။ဣရိယာပုတ်ပြအောင်ပြင်လိုက်ရောက်လာ။အဲ့တော့တင်းနေတဲ့ဓမ္မယုံစိတ်ကြီးဖြစ်လာတဲ့ခါမှာလေဒါကိုဒီမာမှုသဘောမျိုးတင်းမှုသဘောမျိုးတောက်မှုသဘောမျိုးကိုပြန်ရနော်မရခြင်းဘူးမတွေ့ခြင်းဘူးလို့မင်းမငင်းနဲ့နော်နောက်တော့ဘယ်တော့မဖြစ်ရင်ကောင်းပါပဲလို့မတောက်တာနဲ့အဲ့တောက်တာချင်းကြောက်ကြချင်းကသမှုရိယပဲအဲ့ဒါကိုပဲအဲ့ဒါပြောတာအဲ့ဒါပထဝီနဲ့သွားရှုတယ်သေရောအချားစီနားလည်မလားအေးတချို့ကပြောတယ်ဘာမှတော့သိတာတရားတွေမှားကြတော့သောတာပန်ဆိုတာကွာလေတရားသိတယ်သောတာပန်ဆိုတာဒိဋ္ဌိသက်ကာယပေါ်မှာဒုက္ခနဲ့ခန္ဓာသက်ကာယပေါ်မှာဒိဋ္ဌိကင်းသွားတယ်သောတာပန်ဆိုတာမချို့ဆရာတွေကဟောတယ်တရားသိသွားတယ်သောတာပန်ဆိုတာတဲ့လူလာရင်လူကိုလူလို့မြင်ရင်ခွေးကိုခွေးလို့မြင်ရင်အဲ့ဒါခွေးသိဝတ်သိပဲရှိသေးတယ်ကွာလေသောတာပန်အသိမဟုတ်ဘူးတဲ့ဟောခွေးကြည့်လို့ခွေးလို့မြင်ရင်လူကြည့်လို့လူလို့မြင်ရင်ခွေးသိဝတ်သိပဲရှိသေးတယ်ကွာတရားအသိမဟုတ်ဘူးတဲ့အဲ့တော့ဘလို့မြင်ရပါတော့သောတာပန်ဆိုခွေးကိုမြင်မြင်တဲ့ကြောင်မြင်မြင်မိမယောက်ကြောင်မြင်မြင်နဲ့ကောင်းမြင်မြင်နဲ့နွားမြင်မြင်နဲ့ဘယ်တော့အစင်းလေးလို့ပြီးရမယ်ကြောင်တော်တော်လေး60လူမြင်လူလို့ပဲပြီးမှာပေါ့ဟာဟုတ်တယ်မလားခွေးမြင်ခွေးလို့ပြီးမှာပေါ့ကားမြင်ကားလို့ပြီးမှာချောင်လို့ရမှာပေါ့အရသမားလာရင်ကြည့်တော့မယ်ဆိုဝေဝေးသွားမှာဖြစ်မှာပေါ့အဲ့ဒါအစင်းလေးလို့လုပ်နေလို့ရမှာလေအဲ့ဒါကြောင်တာတရားမဟုတ်ဘူးမှတ်ထားအောင်နော်တရားတွေကဘာဖြစ်သဘောမပေါက်တော့သဘာဝတရားကိုဖြက်စီးတယ်ဟုတ်သဘာဝတရားတွေကိုဖြက်စီးပြည့်တယ်အမှန်တန်ကြောက်မဲ့ဖွယ်ကောင်းပါပဲအဲကြောင့်ဘာဖြစ်သွားတော့လူမရှိတမ်းရှိဓာတ်လေးပါပဲရှိအဲ့လိုဖြစ်ကုန်ရောနော်တကယ်ရှိတဲ့လူတွေကိုမေတ္တာတရားနဲ့ဆက်ဆံရပါလို့ဘုရားဟောတာဒီသစ္စာတရားရဲ့သင်တယ်ဆိုတာလောကကိုမေတ္တာတရားအကျဉ်းတရားနဲ့ပို၍ပို၍ဆက်ဆံတတ်လာအောင်သင်တာအဲ့လိုဆက်ဆံတော့အဲ့မေတ္တာဖြစ်တဲ့သူကအရင်ချမ်းသာတယ်မေတ္တာနဲ့အကျော်ခံတဲ့သူကနောက်မှချမ်းသာတယ်ဘုတရားသိအောင်အရင်လုပ်တယ်ဥပါယမကအရင်ချမ်းသာတယ်ဟုတ်ပြီနော်အဲ့သိပြီးတော့ပြောတော့ရုပ်ရည်တော့ကြားရပြီးတော့နောက်မှချမ်းသာတယ်မေတ္တာပေးတယ်မေတ္တာပို့တယ်မေတ္တာကစိတ်မှအရင်ဖြစ်လို့ပို့ရယူထားတဲ့သူရဲ့ရင်မှာမေတ္တာကြောင့်ဖြစ်တဲ့ချမ်းသာရတယ်မေတ္တာသည်တစ်ခါကောင်းကျိုးလိုလားတယ်မေတ္တာစိတ်မှဖြစ်ရင်မေတ္တာသည်ဒေါသကိုပယ်တယ်ဒေါသကြောင့်ဖြစ်တဲ့ဆင်းရဲကိုဖျက်ဆီးနိုင်မေတ္တာဒီကုသိုလ်တရားခေါ်တယ်စိတ်မှာဖြစ်တယ်မေတ္တာစိတ်မှာဖြစ်ပြီဆိုရင်ဒေါသဆိုရင်အကုသိုလ်တရားစိတ်ငါကတ်လို့မရတော့မေတ္တာဒီကုသိုလ်တရားစိတ်မှာဖြစ်ရင်အကုသိုလ်အားလုံးပဲတယ်ဒေါသကိုပဲတယ်ဒေါသကြောင့်ဖြစ်တဲ့ဒုက္ခကိုဖြတ်စည်းတယ်အကုသိုလ်အားလုံးကြောင့်ဖြစ်တဲ့စိတ်ဆင်းရဲကြီးကိုချင်းကိုဖြတ်စည်းတယ်မေတ္တာဒီဖြစ်စဲမှာကောင်းလိုက်တာဒါဆိုကျွန်တော်ဘာလို့သူများကောင်းကျိုးမလိုလားရပါအဲ့ကောင်းကျိုးလိုလားတဲ့စင်နာဒီစိတ်မှာဖြစ်စဲမှာကိုအခုတို့ကြောင့်ဖြစ်တဲ့ဒုက္ခတွေကင်းအောင်တို့ကိုရွတ်ဆောင်ထားပြီ။ရ
ရသော်ဗျာဒီအဲ့လိုအမှန်တရားကိုသိပြီးတော့တို့မေတ္တာတွေအောင်ကျင့်သုံးပြီးရွံ့ရွယ်စိတ်ကိုအကုသိုလ်ကလွတ်အောင်ထုတ်ဆောင်တတ်အောင်စိတ်ကိုချမ်းသာဒုက္ခတွေနဲ့ရွတ်ဆောင်ပေးတတ်တဲ့သဘောအဲ့ဒါကိုသူကတော်လို့ခေါ်တာတို့မေတ္တာတွေကစိတ်ကိုမလွတ်တာရွတ်ဆောင်ထားတယ်ထုတ်ဆောင်ထားတယ်ဘယ်ကလွတ်အောင်အကုသိုလ်တရားရဲ့အကုသိုလ်ကြောင့်ဖြစ်တဲ့ဒုက္ခတွေကလွတ်အောင်ထုတ်ဆောင်တတ်တယ်ဒါဆိုမေတ္တာကိုသိတဲ့ဘာလို့မထည့်ရပါဒီလိုသိရင်မေတ္တာဘာလို့မထားပဲနေနိုင်ရမှာမသိလို့မသိလို့ဟောတို့တော့ချမ်းသာမယ်လို့တကယ်နားမလဲလို့ဒီကောင်းကြီးဒေါသဖြစ်တယ်ဘယ်တော့မုန်းတယ်ညှိုးတယ်အဲ့ဒေါသတရားဖြစ်ပြီးဆိုဒေါသကြီးဘာလို့တော့မေတ္တာကိုပေးတယ်မေတ္တာကြောင့်ဖြစ်တဲ့ချမ်းသာကိုဖြစ်စည်းတယ်ဖြစ်စဲမှာဖြစ်ပြီးတော့တော့လေပူလောင်တယ်နှုတ်ကထုတ်ပြောမယ်ကိုယ်မူလာနဲ့ပြုမယ်အဲထောင်တန်းကြောက်အောင်မယ်အဲ့ဒါကဘယုံတုကပြောပြီးဖြည့်ရှင်းရတာအမောသမင်းကိုစားရမှာမဟုတ်တော့ဘူးကိုယ်လုံးလေးကြည့်ကြည့်ဒီအဲ့လိုပြဿနာတွေချင်းရင်းနဲ့စိတ်ဆင်းရဲစရာကြီးဖြစ်တယ်။နော်သမီးတော်ကောင်းကောင်းမစားရတဲ့ဘွားအေးမနေရတဲ့ဘွား။ဟောမီဒေါသကြီးဟာဝေးလေးဟာဝေးလေးတွေပြိတ်ထားမယ်။နော်အပိတ်ထားအောင်နော်ပေးလို့တက်လာပေးတက်လာမပေးတဲ့ဘေးကတယောက်ကပေးပေးလိုက်အောင်ဖုံးပိတ်ဒီသင်္ဏလို့နောက်နေလာဟောမယ်ကတိကြီးကြီးလာနားလိုက်တော့နော်ဒီဒီလိုပဲဖြစ်တတ်ပါတယ်ကွာဆနေတော်လည်းတိခါလိုက်နော်ဘုန်းကြီးကိုရီးယားလည်းတတိမီလို့ဖြစ်တော့ပါဘုန်းကြီးကခွင့်လွှတ်ပါတယ်နားလည်းအားလုံးလည်းခွင့်လွှတ်လိုက်နော်ဒီလိုပဲဖြစ်တတ်တယ်လေနော်ရှင်ပြေမှုဆိုဒီလိုပဲဖြစ်တတ်တယ်သူလည်းအဲ့လိုပြောဖြစ်စေချင်လို့တော့မဟုတ်ဘူးနော်ဖြစ်တတ်တယ်နားလည်းပေးလိုက်ပါနော်ဖြစ်တဲ့လူကလည်းစိတ်ထဲမှာအော်ဖုံးရလဲကွာလို့စိတ်ကြီးမပင်ပန်းနေတဲ့နော်ဘုန်းကြီးပြတော့ view site နားထောင်နော်အဲ့တော့ဆိုလိုတာကဒေါသမုံညိုမှုယင်းထဲမှာမကျင့်နှက်မှုယင်းထဲမှာဒေါသဖြစ်ပြီဆိုရင်ဒေါသသည်မေတ္တာကုတဲ့ချမ်းသာလေးပဲမေတ္တာတရားကိုကုသိုလ်တရားကိုပယ်လိုက်မေတ္တာကြောင့်ဖြစ်တဲ့စိတ်ချမ်းသာကိုယ်ချမ်းသာကိုဖြည့်ဆည်းလိုက်ဒေါသဖြစ်စဲမှာအဲ့တော့ကိုယ့်အတွက်လူဟာကိုယ်ချမ်းသာလို့လေစိတ်ချမ်းသာလို့လေဆိုရင်အဲ့ဒေါသသည်မေတ္တာကိုလည်းပယ်တယ်ကိုယ်တို့လည်းပေးတယ်ကိုယ်တို့တရားအားလုံးပေးတယ်ကိုယ်တို့ရောက်ဖြစ်တဲ့ချမ်းသာကိုဖြစ်စည်းမယ်လို့အဲ့ဒေါသတရားကိုဘာလို့သိချင်တဲ့တစ်ခါတစ်ခါထဲ့ပါတော့ဂျိုးဂျိုးလေးတို့တွေးဦးမယ်ဂျိုးဂျိုးလေးတွေးပြီးတော့ချက်သုံးရုံပဲနောက်နားလည်းဖို့လိုပါတယ်နောက်သဘောပေါက်ဖို့လိုပါတယ်ဒါကြောင့်မလို့ဘုရားရဲ့တရားတို့ဒီသစ္စာတရားဒီသိပြီးရင်ဘာလို့ရမှာအဲ့လူနဲ့လူချင်းကိုဖွင့်လို့ချင်းမေတ္တာတရားနဲ့ချက်သုံးတတ်တာပုံပြီးချက်သုံးတတ်တာနားလည်မလားအေးလူမရှိနားမရှိလို့ဟောတာလားချိနေတဲ့လူတွေနဲ့တွေကိုဘုံမှုနှုတ်မှုနဲ့ချမ်းသာအောင်ပြုတတ်ဖို့မေတ္တာထားပြီးပြုတတ်ဖို့နဲ့အမြင့်ဆုံးသစ္စာတရားငါငါဆွဲစုတ်ကင်မှုလွတ်အောင်တဏှာဆွဲတွေဒေါသဆွဲတွေငါဆွဲတွေလွတ်အောင်လွတ်မှမေတ္တာဒီမလာဘူးလားလားပါအေးအဲ့ဒါလာပါလေတဏှာနဲ့နှလုံးသွင်းနေတဲ့ဥရကတော့အရှိသားပြီးနှလုံးသွင်းနေဘူးဥရကတော့အရှိတယ်ပြီးပြုတ်နေဘူးကျင်းသွားမှတဏှာမလူလားလွတ်ပါဒေါသမလူလားလွတ်ပါလို့တော့မမေတ္တာအားကြီးစွာရင်ထဲမှာမကုန်နာဘူးလားကုန်နာဘူးလားအမေတ္တာအားကြီးစွာရှိတော့မှသူများကိုကာယကမေတ္တာဝစီကမေတ္တာနဲ့သူမဆက်ဆံဘူးလားဆက်ဆံပါလားအဲ့တော့မှလူပေါင်းလူလောကချမ်းသာမှုနဲ့မရဘူးလားရပါလားဒီဟုတ်တယ်လေသစ္စာတရားနာတယ်ဆိုတော့အဲ့လိုမေတ္တာတရားနဲ့ပြုနိုင်ဖို့အခုတော့လူမရှိနတ်မရှိဟောနေတော့ဘာလို့ဖို့ရောအေးကျက်စွာဗျာတကယ်ရှိတဲ့လူတွေနတ်တွေကိုအမှန်မသိလို့စင်းရဲနေတော့အမှန်သိပြီချမ်းသာအောင်ဟောတာလူဝဲနဲ့ပဲရှစ်သူပဲမဟုတ်သူပဲဆွဲမရဘူးဆိုတာအပြင်ကပင်ဆက်ခန္ဓာကာယကိုပြောတာမဟုတ်ဘူးကိလေသာနဲ့ပြုတ်လိုက်တဲ့ဥပါဒဏ်နဲ့ခန္ဓာသက်ကာယကိုပုဂ္ဂိုလ်တ attva လို့မထင်နေနဲ့ရှစ်သူမဟုတ်သူလို့လည်းမထင်နေနဲ့တကယ်မရှိဘူးလို့ပြောတာစိတ်ရဲ့အတွင်းပိုင်းထဲမှာကိလေသာနဲ့ပြုတ်လိုက်တဲ့ဥပါဒဏ်ခန္ဓာကိုဟောတာသဘောပေါက်ဖို့လိုတယ်ခန္ဓာပဲတစ်မျိုးလို့တစ်မျိုးပင်ဆက်ခန္ဓာကာယနဲ့ဥပါဒဏ်နဲ့ခန္ဓာသက်ကာယပင်ဆက်ခန္ဓာကာယကအတိတ်ကကံမျိုးစီအမိပေပေါင်းလို့ဝေးတယ်ဥပါဒေခန္ဓာတက္ကရာကမနောဒွါရမှာကိလေသာအကြောင်းကြောင့်မွေးတယ်။အမေမွေးတဲ့ဇာတိကိလေသာအကြောင်းကြောင့်ဖြစ်တဲ့ဥပါဒေခန္ဓာဇာတိဘယ်ဇာတိကိုရင်နိဗ္ဗာန်ဥပါဒေခန္ဓာဇာတိကိုရင်နိဗ္ဗာန်အဲ့ဒါမှတ်ထားအဝေးမဟုတ်ဘူးနိဗ္ဗာန်ဆိုတာအနည်းလေးအဲ့ဒုက္ခသစ္စာဆိုတဲ့ဥပါဒေခန္ဓာသိရင်အဲ့ဥပါဒေခန္ဓာဖြစ်မှုကိနေဒါဒုက္ခချုပ်ကနိဗ္ဗာန်ပဲလို့သိပြီးတော့ဟိုဒုက္ခချုပ်ကနိဗ္ဗာန်နဲ့နေလို့ရတယ်အသက်ရှင်နေခြင်းမှာပဲရတယ်ဘုရားနိဗ္ဗာန်ဆိုတာဘယ်မဲ့နေလဲ။အာပူလာအေးတာတောင်းတာတင်းတာလေး
်။အာမြင်ရင်သောရပါဆိုအစင်းလေးပဲမြင်ရမယ်။အခွေးလိုမြောင်နွားလိုမြောင်ကျွဲလိုမြောင်ဝက်လိုမမြင်ဘူး။အာအယမူးသမားလိုမမြင်ဘူး။လူမဲ့လူလိမ္မာလိုမမြင်ဘူး။ကားလိုမမြင်ဘူး။မော်တော်ဆိုင်ကယ်လိုမမြင်ဘူး။အစင်းလိုမြင်ရတယ်။ပြေသွားပါဟောအဲ့ဒါ။ဟုတ်တယ်မလား။သောတာပန်ပူပြီးတော့မြင်တတ်လား။တက္ကရကပူပြီးတော့မြင်လား။မျက်လုံးမြင်ကြီးလား။အသားမျက်လုံးကညာမျက်လုံးသောတာပန်မေတ္တာ30ဘုတ်ကြည့်တယ်တက္ကရာက20ဘုတ်ကြည့်တတ်တာသောတာပန်ကမေတ္တာအစိတ်ကိုထားတတ်လိုက်တက္ကရာက50ဖြစ်လာသုံးပြီးတဏှာကိုပြန်နိုင်သွားတယ်အနာကစัจ ජ ပဲယောက်ျားမင်းပေါ့ကွာအိမ်မက်ထဲမှာတော့တဏှာနဲ့မမက်တော့ဘူးအနာကဆိုတာအဲ့တော့တဏှာကယော့ပြီးမေတ္တာကကြီးလာတယ်မေတ္တာ55လောက်ဖြစ်လာနောက်အာသောတွေကမာနဥဒိစ္စဖျက်လွှဲမှုပယ်လိုက်တယ်ဉာဏ်သာဖြစ်သွားတယ်တဏှာလုံးဝပြောင်းသွားတယ်မေတ္တာတရားဖြစ်သွားတယ်သောတာပန်တက္ကရာကအနာကယန္တာစင်ကြီးမြင့်သွားတယ်ပင်နိုင်လေညင်မှုအကောင်းလေပင်နိုင်လေမေတ္တာအားကြီးလေအတနာရောသားတွေကနေရာတအားယူနေတော့မေတ္တာမထုံးကားတာအဲ့ဒါနားလည်မလားအေးအဲ့ဒါပြောတာနော်အဲ့တော့မှမြတ်စွာဘုရားကဒီတရားကိုဟောတယ်ကွာဩငါတို့သောတာပန်ဆိုတာလေလူအမြင်အစင်းလေးပဲလူလူလုံးပုံပြီးမြင်တတ်လားလူဟာမားပြီပဲအဲ့ဒါကိုဖွင့်လွှတ်နိုင်လားဩငါလည်းမားတတ်တာပဲလीလူလက်တတိတတော်မှားပါပေါ့မှားတာကိုကြည့်ထောက်ပြောနေလို့ဘယ်တော်မှာတော့ပုံပြီးတော့မြင်တတ်တာအဲကြောင့်မြတ်စွာဘုရားလောကောက်ပဲတော့ဉာဏ်မပြုတ်တော့လောကောက်ပညာပေးတယ်ပညာနဲ့သင်လို့မရဘူးဆိုရင်အဲ့ဒီကစัจဉ္ဇဉ်ရင်တော့ဘာလို့မေတ္တာထားတယ်ဒါတော့ရောက်တာပေါ်တိုင်း၎င်းနော်နာလာဂိရိစင်စိုးပေါ်တိုင်း၎င်းသူ့ယောဂမဆင်းတဲ့တိုက်တဲ့သုဘဘုဒ္ဓပေါ်တိုင်း၎င်းကဲ့ရဲ့ပြည်ညာရဲ့ဉာဏ်ရဒိဋ္ဌိရလို့ပေါ်တိုင်း၎င်းဓာတ်ရလိုက်တဲ့အင်္ဂုလိမာလာပေါ်တိုင်း၎င်းတို့ညီတော့ချစ်ချင်းမေတ္တာချီတရားပြောလို့မရလေခាយကံတရားကသူ့ရဲ့ခាយကံဝစီကံမနောကံနဲ့အဲ့တတ္တဝါကိုဆင်းရဲအောင်မပြုတ်လို့တရားပြောလို့ရအောင်ပြောတယ်ပြီးပြီးလွတ်ပါစေမပြီးဘူးသူ့ခាយကံဝစီကံမနောကံကြောင့်ရှင်းအောင်သူမလုပ်ဘူးဒါဆိုလောကလှပါ့ကြီးဒီတရားမှန်ပြီပေါ့ဒီဒီလိုဖြစ်ရနော်သစ္စာတရားသည်မေတ္တာအပူကြီးလာကောင်းပြီကုသိုလ်တရားဆိုတာသည်ဒီဘဝဒါနာပြုနောက်ဘဝကျမှတစ်သေးသေးဒါမျိုးမဟုတ်ဘူးဒီဘဝကလေးကနောက်ဘဝကျမှဘာရင်းညာရရအဲ့လိုမဟုတ်ဘူးဒီဘဝကျောင်းနေသိနေသောနောက်ဘဝကျမှမလေးဗလေတာပြီးပေါ့အဲ့လိုမဟုတ်ဘူးခုကျောင်းဆောင်လိုက်ရန်တာကတော့ချမ်းသာတာတရားပါဓမ္မယုံလို့လိုက်တယ်တရားဝဲဖြစ်ကွာနေမို့ဘူးကြွားတဲ့ခါမှာဓမ္မဝင်ထဲမှာနော်တက်တက်သာသာတရားမပြတ်ဖြစ်နေနာရပါတရားအသိပညာတွေတိုးပါတယ်နေဘူးတန်းဘူးရတန်းကျင်းပါစီစေနာမေတ္တာတွေနဲ့ကိုရှာဝေတရားတွေလူလိုက်စေတနာတရားနာလို့ရအောင်ဘာလို့တရားနာတော့စိတ်မှာတရားမသိတော့အသိပညာမဲ့တရားသိတော့အသိပညာအားကောင်းလိုက်အသိဉာဏ်အားကောင်းတဲ့လူကကိုယ်ကိုဆင်းရောက်လည်းမလုပ်ဘူးသူမျိုးကိုလည်းဆင်းရောက်မလုပ်ဘူးအဲ့ဓမ္မယုံလူလားကိုယ်ကိုဆင်းရဲတဲ့အလုပ်တွေသူမျိုးကိုဆင်းရောက်လုပ်တဲ့အလုပ်တွေမလုပ်ဘဲနဲ့အသိဉာဏ်မဲ့မှုတွေကျင်းပြီးတရားပညာတွေတိုးလာပြီးမိမိရောလောကကိုချမ်းသာတရားပညာတွေပေါ်ပြသင်ပြနိုင်မှုဒီဓမ္မကိုဆောက်တယ်မြတ်ချမ်းသာစေရနာအဲ့စေရနာသည်ဒီဓမ္မကိုမဆောက်ခင်တည်းကလူကျင်နေတဲ့လူရဲ့စိတ်ထဲမှာဒီဆောက်ရှင်တဲ့လူထဲမှာအရင်မဖြစ်ဘူးလားဖြစ်ဟုတ်ပါရဲ့။အေးအဲ့ကလေးအောင်ပဲတော့စီရနာရဲ့အကျိုးမေတ္တာရဲ့အကျိုးမခံစားရဘူးလား။ခံစားပြီ။ဒီဓမ္မအောင်နဲ့လာနေတဲ့လူကတော့မှခံစားရတာ။ဓမ္မယုံတူချင်ပြီဆိုတဲ့ကစီရနာကအရင်ဖြစ်တာ။အဲကြောင့်ဒုရီယာကိုရှိတာကိုပြီးတယ်။စီရနာသည်တပတ်သားကိုမေတ္တာထားတယ်။မေတ္တာကိုမှအရင်ဖြစ်တယ်။မေတ္တာပေးသူကအရင်ချမ်းသာ။ဒေါသကိုရင်ထဲမှာအရင်ဖြစ်တယ်။ဒေါသနဲ့တကယ်ကိုရိုက်လိုက်ပေါ့လိုက်တယ်။အဲရိုက်တဲ့ပုခါရဲ့လူကလုံးနဲ့ရိုက်လို့လက်တိနဲ့ဒိုးလို့ဒါရကုန်ခန္ဓာနောက်ပါရဒေါသကသူ့စိတ်ကိုအရင်ခုတ်တယ်ဒေါသဖြစ်တဲ့လူကအရင်ချုံးတယ်အာကြီးလို့လုပ်ခိုင်းရင်နောက်ပါသူများကချုံးတယ်ကိုအရင်ချုံးတာအာဟုတုဆိုတာဒါနားလေဘုလူတွေနော်အဲ့တော့သိရမှာဒါကြောင့်မလို့သောတာပန်ဒီလူလူလိုပုံမြင်တတ်လာပါတယ်နော်တက္ကရာကံဒီလူကိုတအားကရုဏာဖြစ်လာပါအနာကံဒီစัจ ජ ဘက်ကတဏှာနဲ့မကြည့်တော့ပါဘူးရဟန္တာအကုန်ပြည့်စုံသွားတယ်။ကြိုက်တဲ့လောက်စော်ကားပြီ။ပြန်မတုံ့ပြန်တော့။ဘုရားစော်ကားတယ်မတုံ့ပြန်တော့။ဒါအမားဒါမှန်လို့ပြောတယ်။လူတွေကအမားကင်းစီတယ်။အမှန်တော့ရောက်စီ။အမားလို့ပြောလို့မိုးလို့ပြောရမှာမဟုတ်ဘူး။အဲ့အမားသမားကိုယ်တိုင်အမားကိုပြုပြီးမစင်းရဲနေကြလို့။ဟိုအမားပြန်သွားပြီးလူတွေဒုက္ခမရောက်စေချင်လို့ဒါမားတယ်မလုံနဲ့လို့ပြောချင်းဖြစ်တယ်။အမားလို့ပြောလို့မိုးလို့ပြောတာမဟုတ်ဘူး။အမှန်ရောက်စီချင်လို့။အမားကြောင့်ဆက်ပြီးဒုက္ခမရောက်စေချင်လို့ပြောတာ။ဒါအမှန်လို့ပြောတယ်ကျင့်သုံးပါကျင့်သုံးတာလည်းချမ်းသာတယ်ကျင့်သုံးတယ်လို့ချမ်းသာတယ်ကျင့်သုံးတာလည်းအဲ့လိုချမ်းသာတယ်လို့ပြောတာအမှန်ကိုကျင့်သုံးတယ်က
ရှစ်လို့ဆိုရင်တနာနဲ့ဖက်တွေ့မှာဘူးအမားကိုကျွန်တော်နဲ့မုန်းလို့ဆိုပြီးတော့ပြဿနာမချဘူးအမားတရားကြီးညော့မှလူလောကလူပေါင်းလူတော့ကချမ်းသာတယ်ကိုယ်စိတ်ထဲမှာကြည့်မေတ္တာတရားမတွန်းဝိုင်းဆွလို့ရှင်တရားတော်မတွန်းဝိုင်းကိုရွှေစွာတရားတွေမညာရင်ဒေါသလောဘတွေဖြစ်ပါများရင်အပြင်လောကပြောနေကိုယ်အတွင်းလောကကိုစင်ရမှုအနန္တမရဘူးလားရရတယ်စင်ရမှုအနန္တရတယ်နော်အဲ့လိုစည်ရမှုအနာတရရကြောင့်လို့အာဟုသူတရားသည်နောက်ဘဝကျမှအပေလေးပါအကျိုးမြတ်ပါလားဖြစ်စဲမာတဲ့စည်ရဒုက္ခတွေ့တာဒေါ်လာသည်ကုသိုလ်ကြောင့်ဖြစ်တဲ့ချမ်းသာတွေအားလုံးကိုမပြည့်စည်ဘူးလားပြည့်စည်တာဖြစ်စဲမာပြစ်ပြီးတော့စိတ်ကိုအပူမလောင်ဘူးလားလောင်တာဒါဆိုအဲ့ဒေါ်သာတရားသည်တွက်ရှည်ကြိုက်တဲ့တရားလားတွက်ရှည်မကြိုက်တဲ့တရားလားဓကရကပြည့်အောင်လုပ်ပါလားထပ်မပြည့်အောင်ပယ်ရပါလားအဲ့ဒီပဒါကောင်းကျိုးလိုလားတဲ့မေတ္တာတရားသည်ဖြစ်ရင်ကိုယ်အရင်မချမ်းသာဘူးလားသောတာကိုမပယ်ဘူးလားအာဟုသူအားလုံးမပယ်ဘူးလားအာဟုသူကြောင့်ဖြစ်တဲ့ဒုက္ခအားလုံးမပြည့်စည်နိုင်ဘူးလားပြည့်စည်နိုင်တာသူကကလားမေတ္တာတရားလားတရားကောင်းတာပေါ့တရားကောင်းတာပေါ့အဲ့လိုသိရင်ဩပြီးကဆိုရဲရဲနေမေတ္တာတရားတွေသီလဆောင်နေခြင်းတွေဆိုသီလဆောင်နေတယ်ဆိုမေတ္တာပြီးကနေတယ်ဆိုအလောဘစေတနာဆွလမှုနဲ့မေတ္တာတရားတွေကိုယ်စိတ်ကိုအခုကိုချမ်းသာတယ်ဩငါဒီလိုပြီးလိုက်ရင်နောက်ဘဝမှာချမ်းသာမယ်ဖြစ်နေအမှားကြီးပဲအခုချက်ချင်းကိုပေးတယ်နှလုံးအိမ်မှာအကုသိုလ်အားလုံးကြောင့်ဖြစ်တဲ့ဒုက္ခတွေငါလွတ်နေပါဘောလားကုသိုလ်တွေကထုတ်ဆောင်ထားတယ်သိတ်တန်ဝရှိတဲ့သာသနာတော်မကျင့်သုံးတတ်လို့ပါနေတာလွန်ကောင်းတာအဲ့ဒီလေးတွေသားလေးတွေညီငယ်မလေးတွေနားလည်ပါစီအဲ့ဒါမင်းတို့လေအမနာလာတဲ့ဟဲ့ကြည်ရကုန်းကြည်ပါဦးအများကြီးပြပြအောင်တွတ်တက်အောင်မေတ္တာတရားတွေနဲ့ဒီလိုပညာနဲ့အားချစ်တဲ့မှာဒေါသဖြစ်တယ်။ဘုန်းကြီးပြောလို့ပဲဒေါသမေတ္တာကိုပယ်တယ်။ကုသိုလ်တရားကိုပယ်တယ်။ကုသိုလ်တရားပယ်မှာကုသိုလ်ရောက်ဖြစ်တဲ့ငါစိတ်ချမ်းသာကိုချမ်းသာခြင်းပဲမှာရတော့မှာ။ဒါဆိုဒီဒေါသတတ်တမဲ့အစိတ်နဲ့ငါပယ်မယ်။အထက်မပြူဘူး။အာသူများကိုတင်းပြုတ်နေလို့သူများပြောတာသူ့သိဉာဏ်လေးလို့ပြုတ်တာ။ဒီလိုနဲ့ငါပြိုင်ဖြစ်တယ်လို့ပယ်ရအောင်။မနေ့ကပြောတယ်ညလုံးတစ်လုံးဖောက်လို့ညလုံးပုံဖောက်ရရင်မြေမံကားတွေကြီးဖြစ်ကုန်မှာ။ရံကိုရံရင်တောက်ပြန်လို့ရှိရင်ငါနှလုံးအိမ်မှာမီးတောက်တာပေါ့။သူ့ဒေါသကိုနိုင်မှုဆိုကိုကဒေါသပူကြီးလား။အပေါ်ကြီးတဲ့ဒေါသငါအရင်ဆုံးပါဒိဗေမဲ့ပါလားပြညာမဲ့လို့ဖြစ်နေတော့ငါတော့ညာမပြူဘူးညာနဲ့အဲ့လိုကိုယ်စိတ်ကိုထိတောင်းတယ်ကျန်ကောင်းတာမေတ္တာတရားကြီးဖြစ်စင်မှာဒေါသကိုပယ်တယ်အကုသိုလ်အားလုံးကိုပယ်တယ်အကုသိုလ်ကြောင့်ဖြစ်တဲ့ဆင်းရဲကိုဖျက်ဆီးနိုင်တယ်ဟာသိကောင်းပါဟောပေးရတဲ့စိတ်ဖြစ်တယ်နော်သမေလေးပေးရတယ်သင်္ကန်းလေးပေးရတယ်မဆိုးလေးပေးရတယ်ဟောဝဆားလေးတို့မှမရှိဘူးယူပါသေးဟဲ့ငါတက်တာလေးတက်အဲ့ဒီကပေးရတဲ့စင်တာကိုယ်စိတ်ကိုဝစ်စင်ထားပြီးပြီမေတ္တာတရားကအကုသိုလ်အားလုံးကိုပယ်ပြီးပြီအကုသိုလ်ကြောင့်ဖြစ်တဲ့ဆင်းရဲကိုဖျက်ဆီးပြီးပြီဒီမသားကိုချမ်းသာနေတဲ့စိတ်ကပေးလိုက်တယ်နောက်မှဝစားလေးဝစ်ပြီးတော့ဟိုကချမ်းသာတယ်နောက်မှသင်္ကန်းလေးရပြီးချမ်းသာတယ်ပေးသူကအရင်ချမ်းသာတယ်ပေးခိုင်းတဲ့ကနောက်မှချမ်းသာအခုရောရိုးသိနေတာအခုကပေးနောက်မှကျမှတတိဖြစ်မယ်ထင်နေတယ်သေရောအခုချက်ချင်းဟိုကုသိုလ်ရဲ့အကျိုးချမ်းသာရနေတာကိုမြင်ရပါနားလည်မလားဒီအဲ့တော့သိမြင်ပါလေလို့အဲ့တော့သောတာပန်ဒီလူကိုလူလိုပုံမြင်တယ်ဘုရားမြင်တတ်လားမှန်ပါဗျာဒီမားတဲ့လူခုနှစ်ချင်းနေပုံပြီးမများဘူးလားများလားတတိလည်းလုတ်ပြီးဒေါသလေးဖြစ်နေဆိုရင်တော့ဩဟုတ်သားပဲလေဒီလူငါမဖြစ်မှမဖြစ်တင်တာပုံပြီးမပယ်တာဘုရားပယ်တတ်လားဒီပယ်တတ်လားတက္ကရာကကောင်းလာတယ်အနာကအဲ့တော့သောတာပန်ကလူကိုလူလိုမြင်တတ်တယ်ခွဲရောခွဲလို့မြင်တယ်လူမိုက်ကိုလူမိုက်လို့မြင်ဒါပေမဲ့လူမိုက်ကိုမမုန်းဘူးမိုက်တဲ့တရားလို့စိတ်ချင်အဲ့လိုသွားတာအဲ့တော့ဘယ်တော့သောတာပန်ဆိုတာတဲ့လူကိုကြည့်ရင်အစင်းလို့မြင်မှာဆိုဘယ်လိုလုပ်မလို့ဘုရင်ကြည့်လဲအစင်းမြင်ဆိုအကုန်ရောပုံပါဗောနားလည်မလားအေးဟုတ်ပြီလို့သောတာပန်ကလူကြည့်လို့အစင်းမြင်ပါလားလူကိုလူလိုမြင်တတ်လားအေးဒုဗိဒာသတ္တဝါကိုဒုဗိဒာသတ္တဝါလို့နော်ဗုဒ္ဓဘွားမဲ့သတ္တဝါဗုဒ္ဓဘွားမဲ့သတ္တဝါလို့နော်မေတ္တာထားမဲ့သတ္တဝါမေတ္တာထားမဲ့သတ္တဝါလို့မှန်စွာမြင်တတ်လာတာသောတာပန်ပုံမြင်တတ်တာပုံစိတ်ကောင်းရှိတာအတိပဲအတူတော့ကောင်းသောသရားကိုပြောဆိုတော်မူတဲ့သောမြတ်စွာဘုရားသည်သုခဒါဒါနာဒုက္ခနဲ့ခန္ဓာဒုက္ခချုပ်ရာကိုသတ္တဝါရဲ့စိတ်နှလုံးအိမ်ငြိမ်းရေးဖို့ကောင်းစွာရည်ဆောင်တော်မူတတ်၏သုခတော်ကောင်းသောသရားကိုပြောဆိုတော်မူတဲ့သောဘုမြတ်စွာဘုရားသည်သုံးတရံပိစအလုံးကောင်းမြတ်သည်လည်းဖြစ်သောသတ္တဝါရဲ့စိတ်နှလုံးအိမ်ကိုပူလောင်စေတတ်သိစက်တတ်တဲ့ကိလေသာနဲ့နှလုံးသမီးကိုယ်ကပရိဒေယံတိုင်းထဲ့သွေးမှဖြစ်ပေါ်လာတဲ့ဥပါဒနဲ့ခန္ဓာတရားကိုနိစ္စတဲ့တရားလို့မြင်အောင်ဝိပဿနာတရားကိုကောင်းစွာဟောကြားတော်မူတတ်၏။ဟောသူတို့သုံးတရာပိစနိဗ္ဗာန်သူတို့ယာတိသူတို့ကောင်းသောသံဃာကိုပြောဆိုတော်မူတတ်သောမြတ်စွာဘုရားသည်သ
ော့ကိလေသာနဲ့ပြုတ်မှုကင်းတဲ့ခါမှာဥပါဒခန္ဓာဒုက္ခငြိမ့်တယ်။တော့ဥပါဒခန္ဓာဒုက္ခငြိမ့်ရအောင်ကိုယ်တိုင်လည်းမဲ့ညာဖြင့်မြင်မျက်မှောက်ပြုစိတ်ကိုအာတော့ဝေဒနာကင်း၍တဏှိဒုက္ခစိတ်ရဲ့ငြိမ့်အေးတဲ့ချမ်းသာကိုခံစားတော့ဘုရားဤသူတော်ဘာတွေကိုလည်းခံစားရရှိနေတော့ဘုရားဤသူတော်ကောင်းသောသံဃာကိုပြောဆိုတော်မူရသောပိတဝတို့ဥပါဒခန္ဓာချုပ်ရာနိဗ္ဗာန်ကိုဟောကြားပြအသဆိုဆိုးမှတော်ဘုရားသောသူမြတ်စွာဘုရားအားနမအမြတ်နိုးစွာနမောအရှင်ကိုပါ၏ဒုက္ခနဲ့ဒုက္ခချင်းကိုသိပြီးရှင်ကိုတယ်ဟမ်အဲ့လိုသွားရပါတရားကကြည်နည်းနည်းလေးသွားမယ်တရားလေးမြင်အောင်အားရောမလို့ကုသိုလ်တရားသည်ပြုရင်ပြုခံရတဲ့လူကယဉ်ချမ်းသာတာလားပြုတဲ့လူကယဉ်ချမ်းသာတာလားဟောမီအကုသိုလ်တရားသည်ဒေါသသည်ပြုခံရတဲ့လူကဒုက္ခရိုက်ခံခုတ်ခံရတဲ့လူကအရင်ဆင်းရဲတာလားဒေါသဖြစ်တဲ့လူယဉ်ဆင်းရဲတာလားဒေါသသည်နောက်ဘက်ကဒေဝိုးကြမှာလားဖြစ်စဲမှာကိုအပူလောင်တာလားမေတ္တာသည်နောက်ဘက်ကယုံစင်းကာလမှာလားကိုချင်းသီလသိထိန်တာသည်မေတ္တာတရားခေါ်တယ်သီလလုံးသာသည်မေတ္တာခေါ်တယ်ဆိုသီလလုံးမှုမေတ္တာတရားသည်နောက်ဘက်ကချမ်းသာလားအခုချက်ချင်းချမ်းသာလားသိန်ဆောက်လိုက်တဲ့ကြောင်းဆောက်တဲ့ကရင်ငန်းလူတွေနောက်ဘက်ကအဲ့ကရင်ကျိုးသိန်ကျိုးစိန်ကျိုးတွေရမှာလားချက်ချင်းလည်းငယ်ချမ်းသာသူကရတာအစလုံးတဲ့ဆိုချာလာအလောဘလားလူရတဲ့တဲ့ဆိုချာလာအလောဘလားလောဘကသိမ့်လိုက်တာလောဘဘာလို့တာအလောဘဘာလို့တာစွန့်လွတ်တာအလောကဘာလို့တာစွန့်လွတ်တာအလောဘအပေါင်းလောဘလောဘကသိမ့်လိုက်တယ်အဆိုတော့မသိမ့်လိုက်ဘူးစော့တယ်ပိကန်းနဲ့စီတော့အလောဘလို့အလောဘတရားသည်လောဘကိုမပြေဘူးလားပဲလောဘကြောင့်ဖြစ်တဲ့စိတ်ရောမဖြစ်စည်းဘူးလားဖြစ်စည်းလားအေးအေးပြင်းရင်ကန့်ရင်ကချမ်းသာတယ်။အော်အပိခါရဲ့လူကတော့မှချမ်းသာတယ်။ပြင်းရင်လည်းစိတ်နာအလိုဘကန့်ရင်လည်းမှဖြစ်တော့ငါစိတ်ကိုအရင်ထုတ်ဆောင်ပြီးချမ်းသာတာပါလား။တိဇံကုသိုလ်တွေကနောက်ဘက်မှချမ်းသာနေတယ်ဆိုရင်အကျွေးကြီးပါလား။အခုချက်ချင်းရတာလက်ငင်းပါလားလို့မြင်သွားရင်အဲ့ဒါဗုဒ္ဓရဲ့ကံနဲ့ကံရဲ့အကျိုးအဲ့ဒါလက်တွေ့မြင်တာ။ကောင်းပြီ။အဲ့ဒါကိုသိပြီးတော့တော့စူးစမ်းတတ်ပါစေ။ဘောဘာဒီလိုပဲဖြစ်တတ်ပါအကြည့်အောင်နော်အဲ့ဒါမြတ်စွာဘုရားဟာအဲ့လိုတရားတော်ကိုဟောကြားနေတယ်ယန္တုယန္တုခေါ်တော်မူတယ်နော်ယန္တုယန္တုခေါ်တော်မူတယ်ခေါ်တော်မူတဲ့ခါကျယန္တုကမြတ်စွာဘုရားကောင်းစွာထူးလာပေါ့အဲ့လိုထူးတဲ့ခါမှာယန္တုလေသင်တို့ဟာဘုသရဒဘိက္ခုစာရိကာဘေဂဝေယံတို့သရတပြီးထွက်ကြကုန်တော့တရားသိသောတာပန်ဖြစ်တယ်။ယန္တာဖြစ်မှတရားဟောတော့တက္ကာယောမှာဒိဋ္ဌိกว่าသရတဘေဂဝေစာရိကံဘေကုယဟန်ရဲ့တက္ကာယဒိဋ္ဌိဝိနတာယဘေကုတက္ကာယဆိုရင်သူဥပ္ပနခန္ဓာတရားစိတ်ကိုနှိမ့်ဆက်တဲ့တရားသည်ပုဂ္ဂိုလ်တ attva နဲ့မရှိတဲ့တရားလို့တက္ကာယပေါ်နဲ့ပုဂ္ဂိုလ်တ attva နဲ့မရှိတဲ့တရားလို့ဒိဋ္ဌိအယူမားကိုပယ်ပြတ်သုတ်တင်ပြီးတော့ဘေကုယဟန်တို့တော်မင်းတို့ဒီသရတပြီးသွားကြကုန်တော့သရဘိက္ခေသာရိကံဒေတိတဘိက္ခေတမံရောက်ရအရက်မှာကိုအရိယသစ္စာဓမ္မကိုဒါပင်ဆက်ခန္ဓာကာယမပယ်တတ်ရမယ်တရားဒါဥပါဒနခန္ဓာသက်ကာယဖြစ်ကြောင်းကိလေသာကိုပယ်တတ်ရမယ်တရားခန္ဓာဝင်လေးနေခန္ဓာဝင်လေးနေဆိုအပြင်အမေမွေးတဲ့ခန္ဓာမဟုတ်ဘူးကိလေသာနဲ့နှလုံးသွင်းလို့ပြောပါအဲ့ဥပါဒနခန္ဓာစိတ်ထဲဖြစ်လာရင်ဝင်လေးတာစိတ်ဝင်လေးတာအပြင်ကပဲနေတဲ့နေစံတွေကိုထမ်းလာတယ်ကဘာယုံထမ်းလာအိတ်ကြီးအိတ်ရောက်ရင်ဘုံနဲ့ပြစ်ချနော်ခန္ဓာကိုပော့သွားတယ်ကိလေသာနဲ့နှလုံးသွင်းထားတယ်၊ဒီကတိုက်ပဝဲထားတယ်၊ဥပမာသင်္ကန်းယူထားတယ်။ကိလေသာအထုတ်တော်မထမ်းဘူး။ကိလေသာနဲ့နှလုံးသွင်းထားတယ်၊ဒုဥပါဒခန္ဓာကိုချစ်သူမောသူတင်ပြီးတော့တဏှာရောသားနဲ့နှလုံးသွင်းတယ်။အဲဥပါဒခန္ဓာဝင်ကိုစိတ်ကထမ်းထား။ဘယ်နှဖြစ်ရှာလို့မသိဘူး။အသက်ထွက်သည့်အထိလေးသွားတာ။အဲဒါဥပါဒနဲ့ခန္ဓာဝေါ်စိတ်လေးတာ၊စိတ်မအေးတာ၊စိတ်နေလို့မပျော်တော့တာ။အပြင်ထမ်းထားတဲ့အထုတ်ကသာသမာဘုံစုဖြစ်ရှာလို့ရ။ကိလေသာအရှိတူဆွဲကင်ထုတ်ယူထားတဲ့ဥပါဒခန္ဓာအလိုပြုမှလွတ်မှာလဲလို့မသိတဲ့လူတွေအဲဥပါဒခန္ဓာဝန်တန်းအဲဥပါဒခန္ဓာကိုပါရဝန်ခန္ဓာဝန်ခန္ဓာဝန်လေးတယ်ဆိုတော့အပြင်ကခြေစကောင်းဆုံးကြီးမထင်နဲ့တဏှာနဲ့ရှိသားပြီးဥပါဒခန္ဓာကစိတ်ကိုဖိထားလို့လေးတာညအိတ်မပြောဘူးမို့လားတခါတလေအိတ်လိုမရဘူးလေဘယ်သူညာလိုက်နဲ့အမလေးအေးငါမပြောညုံညပြန်လုံးနေကြောင်းနေတာအေးနော်ကွာငါတော့မပြောချင်ပါဘူးညကွာမျက်လုံးတွေကြောင်ပြီးအိပ်မရဘူးဟာအဲ့ကွာပြောပြတယ်မျက်လုံးကြောင်လို့အိပ်မရတာမဟုတ်ဘူးစိတ်ကြောင်နေတာ
ဟုတ်တယ်မလားဘာနဲ့ကြောင်းနေရတော့တဏှာနဲ့ကြောင်းနေတာဒေါသနဲ့ကြောင်းနေတာဟုတ်ပြီနော်ဒုဥပါဒနဲ့ခန္ဓာကိုရှစ်သူမုန်းသူတင်ပြီးတော့တဏှာနဲ့တွေးပြီးတော့လိုက်ပြီးတော့ရှိနေပြီးတော့စိတ်ကြောင်းနေတာအဲ့ဒါကြောင့်အေးမရအောင်အဲ့ဥပါဒနဲ့ခန္ဓာကိုတဏှာနဲ့လိုက်နေတော့အာရုံနဲ့တင်းနေတယ်တင်းနေတော့ပြန်တော့မှိတ်နေရတော့အကြကြအေးမပြောရင်ဝင်းချုပ်လာတယ်ဝင်းချုပ်လဲအဲ့စမြင်ဒေါသရောတဏှာကြောင့်ဖြစ်တဲ့ပြဿနာရောစိတ်ကတင်းပြီးညအိတ်လို့အိတ်ပြီးတော့ကြာလာတော့ကြောင်းယူပြီးပြေးတယ်အဲ့ဒါအမှတ်ထားရတာအမှန်ရတော့သရဏဘိက္ခေသရိကံယံတို့ကြီးထွက်ကြပါဒီတိတာဘိက္ခေတမံရောက်ရရမှလေအဲ့ခန္ဓာကိုယ်ဝင်လေးစီတဲ့တရားဟာခြေစကောင်းဆုံးအမိပွေးတဲ့ခန္ဓာမဟုတ်ဘူးခန္ဓာကြီးဝင်လေးတယ်ဆိုတာအဲ့ကိလေသာနဲ့ပြုလို့ဖြစ်ပါလေအဲ့ဥပါဒနဲ့ခန္ဓာသတ္တဝါရဲ့စိတ်ကိုအင်မတန်လေးလံနေတဲ့တရားညအိတ်မပြောဘဲမျက်လုံးကိုကြောင်းနေတဲ့တရားမျက်လုံးကြောင်းနေတာလို့ပြောတယ်မှန်တယ်မဟုတ်ဘူးအဲ့ဥပါဒနဲ့ခန္ဓာဝင်ပြီးတော့အိတ်မရတာဟောအဲ့လိုပြဆော်ပြဟောတယ်အဲ့တရားကိုဘာသိပြီးတော့လေအိတ်ကျော်သွားအောင်ဟောပြပါတရားအဲ့တော့ညဘယ်လိုဖြစ်လဲဆိုတဲ့အခါကျတော့ဆရာတရားအိုးပြောင်းကဒီမာလေးတရားကယောက်ျားအသေးသွားတယ်နော်ယောက်ျားသွားရင်လာရင်နဲ့တည်သွားရောအသွားရင်လာရင်နဲ့တည်သွားတဲ့အခါကျတော့သူ့ဘရာဇာကြီးဇလန်းလေးခေါ်ပြီးခဲ့အငူနဲ့နဲ့တိတ်သွားခုနောက်ပိုင်းပြန်ပြုတ်သူစိတ်တရားအတိတ်ကသူ့ယောက်ျားနဲ့ချစ်ခဲ့ခင်ခင်ကျင်နာခဲ့တဲ့အာရုံပြန်ယူပြီးတော့သူ့သူမရှိတော့ဘူးဆိုတော့သူ့ခံစားချက်တွေမရတော့ညအိတ်မပြောဘူးလေကြောင်ရည်ကလို့သွားတော့ညမှတွေးရ။နောက်ချစ်ချောင်းခင်ချောင်းတင်နာချောင်းပြောရရလို့ဒီသွားရတော့ယောက်ျားသွားရင်လည်းလုံရင်ကတည်သွား။ကြိုးစားချမ်းသာတယ်။ကလေးမငယ်သေးတယ်။အဲ့ဒါသမီးလို့အတိတ်ကချစ်ခဲ့ခင်ခင်တင်နာခဲ့တဲ့အာရုံတွေကတကယ်မရှိတော့ဘူး။ဒါပေမဲ့ညစ်စိတ်ထဲမှာအုံတော့ကပါတော့ပေါ်လာ။အဲ့ခံစားချက်တွေကိုစိတ်ကတွေးတယ်ညှော်တယ်။ဘူယောက်ျားကတည်သွားတော့သူခံစားချက်မျိုးတွေသူနဲ့တွေ့ကြုံမှရမယ့်ခံစားချက်မျိုးတွေသူတည်သွားတော့အိတ်ကခံစားချက်မျိုးတွေကနောက်နေ့နောက်လာနောက်ရက်အနာဂတ်မှာမရနိုင်တော့ဘူးပေါ့ဆိုတဲ့ကောင်ကမင်းငိုးနေတာ။ဟောတကယ်တမ်းကြောင့်မရှိဘူး။သူဆိုတာသေးတဲ့အမျိုး။သူလက်ဒီမှာငါလက်ဒီမှာသတိအရောက်လက်ခံနိုင်ရမယ်။အိတ်ကခံစားချက်မျိုးတွေခံစားခဲ့ဖို့ပြီးပြီ။အနာဂတ်မှာငါမှမရအောင်လားဆိုပြီးဥပဒေနဲ့မထည့်တဲ့။အဲ့ဒါကြောင့်ပူလောင်းနေတာရိုးလေးပေါ့လေနေလို့ရ။ညတော့အဲ့ဒါလေးပြောတယ်။ဘုန်းကြီးစိတ်တွေပူလောင်းလို့တရားလေးနေ့နေ့တော့ပြောပြပါအောင်။အခုဒီတရားလာကနေလမ်းမေးဒီရဲ့ဘုန်းကြီးတရားဟောမှာမလို့ပါနောက်နေ့ကျပြီးပုံဆက်ပြီးပြောပြပေးမယ်လို့နော်ဓမ္မဗျာအဲ့ဘုန်းကြီးတရားဝဲချင်မှမသိတော့ပါအနာကြကောင်းတယ်သူတွေအပူတွေမျိုးမျိုးပဲအများကြီးအဲ့အဲ့စိတ်မှာပူနေတာအဲ့ဥပါဒခန္ဓာဝင်ပြီးနေအဲ့အပူလွတ်အောင်ဒီသေးတာဖိတ်ခွေဓမ္မဒုဝါဒခန္ဓာဒုက္ခကိုကွဲပြောင်းအောင်ပြင်မှာဒါပြင်ဆက်ခန္ဓာဒုက္ခဒါတက်လေးပါအဲ့တက်လေးပါကိုငါလို့ဆွဲတာမဟုတ်ဘူးနော်ပူတယ်တင့်တယ်တောင်းတယ်ဆိုဓမ္မယုံစိတ်အဲ့ပူပူတင်းမှုတောင်းဖို့တော့ကဝိဇ္ဇာဘုန်းကြီးတိကမရကြဘူးရရင်ငင်းနေတာပါခိလေသာအပူတဲ့အေးတဲ့ပုံမှာဆွဲတာမဟုတ်ဘူးဆွဲတာမလို့အဲ့ပူလာအေးတဲ့ကိုလိုက်ချူမနေနဲ့အော်အဲ့လိုပြောတာအဲ့တော့အဲ့တော့ဒေသီတဘိက္ခေတမံလောကောတရားသိအောင်ဟောပါကွာလောကနုကမ္မာယလောကောအစဉ်သနာပြန်ဆောက်ရှောက်ပါဘုဇနာဟိတာယဘုရားသာသောဇနာလူပေါင်းတို့ရဲ့ဘုဥပါဒခန္ဓာကိုဒုက္ခရတယ်လောက်အောင်ဟိတာယလောကီကျိုးစီဝါဖြစ်အောင်ဇီဝဥစ္စာတွေတိုးတက်လောင်းရလာလတ်တာတပ္ပတ္တိကိုမာဝိကဇာတို့ကျိုးသားလို့ရကျင်တဲ့ជីវဥစ္စာတွေဟာမပြောင်းမပြတ်ဒီပါလေជីវဥစ္စာတွေဖြစ်အောင်သင်ပါဟ။ငောင်းသားမလုံးနဲ့ជីវဥစ္စာဖြစ်ပါရင်ယောက်ျားမိန်းမထပ်မလိုက်တော့နဲ့။နောက်မိန်းမကအရင်မသုံးမပြုံးနဲ့ဒီလေဆယ်ရင်းလောက်ကအကျိုးជីវဥစ္စာဖြစ်အောင်လေ။ဟောပါဟ။လောကဒုက္ကမာယဥစ္စနာဟိတယဘဟုညာသောဇနလူတို့ဤဟိတယလောကီအကျိုးជីវဥစ္စာဖြစ်တော်အောင်။ဘဟုဇနဒုက္ခယဘဟုညာသောဇနလူတို့ဤဒုက္ခယစိတ်မှာကိလေသာရောက်ဖြစ်တဲ့ဥပါဒနာခန္ဓာဝင်ဒုက္ခကလွတ်အောင်ကိလေသာရောက်ဖြစ်တာအာသောဝိညာဉ်ကိလေသာနဲ့နှလုံးသွင်းရင်အခြားလားတဏှိဒုက္ခညာလည်းပြောတယ်အခုရိုးရိုးဓမ္မယုံကဘာဓမ္မယုံလဲတဏှိဆိုတာကိလေသာရောက်ဖြစ်တဲ့အာသောဝိညာဉ်ဆိုတော့လားကိလေသာဖြစ်ခြင်းနဲ့ချမ်းသာလားအဲ့တော့ဘာလို့ခေါ်လို့ငြိမ်းအေးတဲ့ချမ်းသာငြိမ်သက်တဲ့ချမ်းသာကိလေသာအဖြစ်ကင်းနေတဲ့ချမ်းသာအဲ့ဒါတဏှိဒုက္ခအဲ့ဒါနိဗ္ဗာန်ဓာတ်နိဗ္ဗာန်ဆိုတော့ငြိမ်းအေးတဲ့ဓာတ်နိဗ္ဗာန်ဆိုတော့မီးလုံးကြီးမျိုးလိုဝင်းဝင်းကြီးမဟုတ်ဘူးကိလေသာဖြစ်ကင်းနေတဲ့ချမ်းသာဒါလည်းပဲနော်ဒီဓာတ်တော့ရတော့အဲ့တရားကိုဟောပါဒီတရားဖြင့်စောင့်ရှောက်ပါရတော့အဲ့လိုလေသင်တို့လေခီးထွက်ကြတဲ့ခါကျတော့လောကထဲမှာလေပကြီးစီးရတဲ့ပုံစံတွေကိုတွေ့ဘူးသလားတွေ့ဘူးပါလေမြတ်စွာဘုရားပိတ်ကားရှူလေးပေါ်မှာဖြစ်စီပြင်ကြလေးပေါ်မှာဖြစ်စီမိမပုံယောက်ျားပုံလေးတွေကိုသူဘာလို့တော့
ဒီနေပါတိရကောင်းစွာဖြစ်အောင်ရည်ဆွေးတယ်။သင်ရလေးကိုပါပါလေးလုပ်တာ။အဲ့မှာပကြီးဆေးလေးနဲ့စုပ်ကံလေးရယ်ဂျူနီပြားဝါဆိုတဲ့ဆေးလေးရယ်တို့တို့ပြီးတော့ဆွဲတယ်။တစ်ခါလေးကအနီရောင်၊ညကုန်းလေးကအနက်ရောင်၊ကိသာဗဒုံးလေးကကိသာ၊ကိသာလေးကဗဒုံးရောင်၊နှက်မောင်းသားလေးကဝင်းဝင်းဝါးဝါးအဝါရောင်လေးနဲ့ဂျူကလေးကိုဆွဲတယ်။အပြင်ကအင်မတန်ခန္ဓာကိုစူးစမ်းကြတယ်။မာတုကာမမျိုးသမီးတယောက်လုံးစုပ်ချက်လေးတို့ပြီးဆွဲလိုက်စီပကြီးကားချီရလေးတွေပိတ်ကားကြောင့်ပါဖြစ်စီပြင်ကားကြောင့်ပါဖြစ်စီရေးဆွဲတဲ့ပကြီးကားကိုသင်တို့တွေ့ဦးတယ်မို့လားတွေ့ဦးပါလေဖေဟာဘုရားအဲဒုက္ခသစ္စာကိုသိအောင်ဟောတာနော်ဖေဟာအဲ့လိုဥပမာလေးနဲ့ပြီးတာဘုဒ္ဓရှိဆိုင်ပြီးဟိုရှုဒီဘက်လုံနေတာမဟုတ်ဘူးမှတ်ထားအောင်ဟောတာစေကုန်လေးပဲအဲ့ဒါဒီလက်သိကုန်ပါပြီနော်သက်သက်သာသာနဲ့ပညာဉာဏ်နဲ့ကိလေသာလွတ်တဲ့ခြံသာခံစားရမှာတရားဆိုနော်ချူကျဲဘူးပဲနဲ့အတင်းလုံနေရတာမဟုတ်တရားဆိုတာ။ဟောအသက်မသာကြီးကြီးကွာမြင်ရတာစိတ်မချမ်းသာလို့မြတ်စွာဘုရားရဲ့တရားဟာဒီပညာနဲ့တက်တက်သားသားကြောကြောမုံမုံလှလှပပအလိုသွားတာတရား။နော်ပြင်ပါလဲစီပေါင်းဆိုင်နဲ့ကျူစာချပွေးလို့နော်တက်တက်ရဲ့တက်တက်ချင်းချင်းဝစ်လို့စားလို့စိတ်ကလည်းဣတိသာကိုပြစ်လိုက်ပယ်တတ်လို့စိတ်ကလည်းကြော်ချင်းလို့လူကလည်းကြော်ချင်းလို့လူကလည်းတရတရမြတ်တတ်တတ်လွတ်လွတ်စိတ်ကလည်းအေးအေးမြတ်မြတ်ငြိမ်ငြိမ်ချမ်းချမ်းအဲ့လိုသွားတဲ့သားလားဘုလိုလူလူကြည့်တရားသမားဆိုကြည့်လိုက်လူမမာကြီးကြာနေတာပဲကြွားတယ်လမ်းနေတဲ့လုံနေတာပဲခွင့်ရရဟောတယ်သိလားဘုလိုလူမမာတဲ့တူအောင်ကြည့်မကြည့်နိုင်ဘူးလို့ငါတို့ကလူကောင်းတော့လူကောင်းလို့ပဲနေမှာပေါ့ဘာလူမမာလို့တော့ဟုတ်တယ်ဘာလို့ကြီးဘလုကောင်ရုပ်သေးရုပ်ဘလုကောင်တော့ဆက်ရုပ်နေလို့ပေါ့တမ္ပတ်ပေးထားတဲ့အတိုင်းကြီးအတိုင်းကြီးလုံးအပြင်တို့ကလည်းမသိတော့မင်းတို့လုံးနိုင်မဟုတ်လည်းဘူးလုံးနိုင်မဟုတ်လည်းဘူးပုံမှန်ဒုက္ခရောက်နေတာကြောက်လားမြောက်လားလူခွေးလူမေးကြည့်မေးကြည့်ပါချမ်းသာတယ်ခွင့်ယူပြောအာမမနာတော့ပညာမမနာခွင့်ပြောပြနှမ်းကိုစုံတဲ့ထဲကြည့်ဟုတ်ရတော့စုံလေးလေနွားနဲ့လှည့်ကြည့်တယ်။နော်နွားလေးနဲ့။စုံလေးကိုနှမ်းနဲ့ပြီးတော့အဲ့တော့တို့ဘာလို့ရည်လေးနဲ့နည်းနည်းတောက်တောက်ပြီးရ။တောက်တောက်ပြီးကြိတ်ပွားလာမယ်။ရည်လေးနည်းနည်းတောက်ပြီးရ။အဲကြောင့် CO CO ရည်ရောတယ်မလို့လဲသူကမပါလို့ဖြစ်ဘူးသူကပါအောင်ပါရတာ။ဒါရောတာလို့မလုပ်နဲ့ပေါ့။ဘာဟုတ်တယ်မလားဒါတော့။နည်းလေးတောက်ပြီးရပွားလာ။ဘယ်တော့မှသူကစုံလေးနွားကလှည့်ကြည့်တော့စီထွက်လာ။အေးနှမ်းကိုစုံနဲ့ထည့်ပြီးတော့ကြိတ်စီထွက်တယ်ကွာနွားနဲ့လှည့်ပြီးတော့ဒီနေကိုမောင်းရင်ဒါမဲ့ပဲလို့နှမ်းလက်ဓာတ်လေးပါသဲလက်ဓာတ်လေးပါဆိုပြီးတော့ဘောသူ့လိုနှမ်းကျဲနေဦးပါဒါလည်းမင်းစုံရယ်နွားရယ်ရှိရင်လက်မောင်းလို့ရည်လေးပက်လို့ရချင်းစီထွက်ရင်ထွက်မှာပေါ့ဟောတလွဲလုံးပြီနှမ်းကျဲတဲ့ဝရိယမရှိနှမ်းချတဲ့မကြိုးစားမှုမရှိတော့တော်မှုတဲ့တော်မှုမရှိဘာလို့လို့နှမ်းလက်ဓာတ်လေးပါသဲလေးပါရဲ့တလေးပါစုံရက်ထည့်ပြီးနွားရက်ထည့်ပြီးရည်လေးပက်ပြီးတော့တောက်ချင်းရင်ထွက်ရင်ထွက်မှာသဲကိုစုံရက်ထည့်ဒီဝလိဘိနာကြနွားနဲ့လက်မောင်းတယ်နွားလည်းမောတယ်စုံလည်းပေါ်တယ်ဟုတ်ပြီနော်ကြီးလည်းကုန်တယ်စီထွက်လာမထွက်ဘူးအဲ့တော့တရားစီမိမိုင်းစုံတဲ့သဲထဲကျိတ်တလုံးစုံပေါ်တယ်လူပင်မန်းတယ်အဲ့လိုပြောတာဟေးတရားတော့တရားစုံတဲ့သဲထဲကြီးကမျိုးဖြစ်နေမယ်ဟေးဘောက်ကိုကြည့်နော်အပြစ်ပြောနေရလားစူးစမ်းတော့ဖို့တင်တာလားအာဘာလို့မပြင်မပြောဘူးနော်စူးစမ်းတတ်အောင်သိနေတာအဲ့တော့ကောင်းပြီရတော့အဲ့လိုစီးစရာတွေပကြီးစရာတွေတွေ့ဘူးလားတွေ့ဘူးပါလေမြတ်စွာဘုရားရေပိကကြချူအောင်လေးပေါ့ပိကကြချူအောင်လေးငကူမူလားဘာမှမရှိဘူးမင်းသားယုံလည်းမရှိဘူးသင်္ချာလေးပေါ့မင်းသမီးယုံလည်းမရှိဘူးစေးချူနီကြွာဝါလေးစုတ်တံလေးစုတ်တံလေးခိုင်းပလေးတဲ့တို့ဆွဲအောက်ကြောင်းလေးတွေဆွဲတစ်ခါလေးလေးပါအနီရောင်လေးစပေးကအနဲ့ရောင်ပေါင်းနေအောင်ချ။တော့ပါးလေးတွေပအိုလေးတွေရဲနေအောင်တော့။တော့ချွတ်ခေကတော့ချိတ်တမိလေးတွေနဲ့ပေါ့။ဆိုင်မသိအင်ကြီးလေးတွေနဲ့ပေါ့။သမီးလေးတွေနဲ့ပေါ့။ညီမအင်ကြီးလေးဆွဲ။ခါတော့ကြော့ချင်းနဲ့မျိုးသမီးတွေရဲ့အောင်ပေါ်လား။ဟာလက်ရကောင်းတယ်ဟေး။မကြည့်စရာသိပ်ပြီးလက်ရမြောက်တာပဲဟာ။ဟာအဲ့ဒါနဲ့အဲ့ဒါလေးကျိုးလေးနဲ့ဆွဲပြီး။ဟုတ်ကဲ့ခင်ဗျာမကြည့်ကားလေးတွေများဝယ်ကြအောင်မလား။ညက်စော်ပြလက်ထက်တွေကနှဲ့ရောင်။ရုပ်ရုပ်ဖက်ကြရုပ်ရုပ်ဖက်ကြတော့ဘာလို့ဝါရှိပေါ့။ဟုတ်တယ်မလားဒီတိုင်းနေလေအများကြီးထုတ်ပြီးတော့အိမ်မှာမင်းသားမင်းသမီးပုံတွေမရှိဘူးလားရှိတယ်
ဘေးယုံရောဖြတ်မိတာတော့ဟုတ်ဘာဖြတ်မိတော့အဲ့လိုစုံကန်လေးနဲ့ပြင်ကြလေးပေါ်မှာပိတ်သားကျူလေးပေါ်မှာပိတ်သားကျူမှာမင်းသားရုပ်ပြီးပြီးကိုမရှိဘူးစုံကန်နဲ့စီတွုတ်လိုက်တဲ့ခါမှာမင်းသားမင်းကြီးပေါ်လာတယ်စက်ရှင်တွုတ်တပုံထွက်လာတယ်စက်ရှင်တွုတ်တယ်တပုံထွက်လာပိတ်ကားချက်ကအရင်ရှိတဲ့ပစ္စည်းနော်မင်းသားပုံမင်းသမီးပုံကနောက်မှရောက်တဲ့ပစ္စည်းအဲ့တော့ဒါကတွင်ကျဲနေတယ်ပိတ်ကားမမြင်တော့နားတယ်တော့မင်းသားပုံလေးနားတယ်ဟေးမင်းသမီးပုံလေးဟုတ်တယ်မလားဘုံနဲ့လည်းမတူဘဲနဲ့အဲ့ဒါကိုချိန်အဲ့အဲ့မင်းသမီးတို့ဝဲပြီးတော့ငေါငေါနဲ့ထွက်စိတ်ကူးတွေစိတ်ကူးတွေဘုရားတော်တော်တနာတယ်ဒီလားကရောရုံမဟုတ်ကိုယ့်ကိုပေါ်ရတာမောလုံးလို့ပြန်တော့ပြန်ပေါ့ကွာစပင်ပေါ်လေးတလာလေးကြိုက်ပေါ့ဘသူနဲ့ကြူရမောင်ကိုဟာကိုဝဲလေအဲ့မိဖြူဟာမိဖြူဝဲလေမိညူဟာမိညူဝဲလေကြည်ရကုန်းကြည်ရွာနေကိုကိုဖဲနေတော့တင်းနေတော့နေတူရတယ်တင်းနေတော့မင်းသမီးပါတော့ငါလည်းမသိဘူးနော်အဲ့လိုမင်းသမီးနဲ့တူတယ်ပေါ့ကွာအဲ့လိုမင်းသမီးပိုးတာလေးတိတ်နေပေါ့အဲ့လိုမင်းသမီးနဲ့ကိုခင်မင်းသမီးနာမည်မမှတ်မိလို့တကယ်မသိလို့အကဲတူတယ်ပေါ့အတူတယ်ဆိုပြီးကိုကအဲ့တပ်ပုံလေးတိုင်းပြက်နေတိုင်းကြည့်သူဝတ်တယ်ဝင်ဝဲသူ့လိုစပင်ပေါ်လေးလုံးလက်ကောလက်ကောဆက်ကောဆက်ကောနဲ့ထွက်သွားဘာလို့အမလီအမင်းသမီးနဲ့တူတူလေးလုတ်သွားတယ်နော်အဘီတို့ဇကားရဲ့မြင်ပြတဲ့တယ်အဘီကဟဲ့မိညူပဲသွားမလို့ဆိုသေရောမိညူပါမိညူပဲအချင်းလေးလီလေးပြောက်သွားတော့စဉ်းစားပါအဲ့တော့မိညူပါဘူးနဲ့ပဲတူပါမိညူပဲဖြစ်ပါဟောတော့လူနဲ့ပါတူလို့မရအောင်ငါသမီးလေးတားကြီးမလုပ်နေနဲ့နော်ဘုန်းကြီးကပြစ်ပြောတာမဟုတ်ဘူးနော်စိတ်ကလေးလောက်မလုံလားလို့လားဟာငကူလှပြီးသားဘာဒုမမလာလဲဘုန်းကြီးကွာပါလာတယ်လို့ပြောတယ်လို့ပြောတော့နေတယ်။နော်ပင်ကိုသူ့လာတဲ့သူရှိတယ်။စိတ်အလားလေးထဲတာဖို့မလိုလားလို့လား။ဒါကငါသမီးလေးတွေငါနှမလေးတွေနော်ငါညီမလေးစိတ်အလားလေးထဲပူလာ။နော်အဲ့ဒါဆိုရင်အဲရုပ်ကလေးလာတယ်ကွာအချက်မကောင်းဘူးပေါင်းမလား။ပေါင်းဘူး။ရုပ်ကြီးဆိုးတယ်ကွာစင်နာကောင်းတယ်အဲ့လိုမပေါင်းဘူးလားပေါင်းလား။တကယ်တမ်းတော့နင်းနေမရတဲ့ယူတယ်ပထမတော့ရုပ်ကြီးတယ်။နောက်ကျအဲ့နင်းနေမရရုပ်ရှင်ပေါင်းတာလားစိတ်ရှင်ပေါင်းတာလား။အမလေးတော့ဒီလိုမှမသိလို့ပါတော့ဆိုရင်တော့ဒါယူငါဘလို့ယူမလို့ဖြစ်ပုံးပြီအမလေးဟဲ့ကျွဲလုံးသွားလို့တပွဲစီရှာရောင်းလို့ရရင်လည်းအကောင်းသားလောက်ကုန်ပြီလောက်ကုန်ပြီအဲ့ဖြစ်ပြီးသားတွေပေါ့အဖေတွေမိတွေကငါသမီးတွေငါနှမတွေမဖြစ်သေးတဲ့လူတွေကစဉ်းစားပြီးတော့တပွဲရှာရောင်းလို့မရဘူးအကွာမယ်ဆိုတဲ့အမလေးမကွာပေးဘူးနဲ့လုံနေအာဒုက္ခဒုက္ခအဲ့ဒါနော်သတိထားပါယူမဲ့သူတွေကရုပ်ကြည့်မကြည့်နဲ့စိတ်ကလေးလည်းကြည်အောင်။နော်ကြောင်တောင်တောင်လေးမလုံနဲ့။အရင်တော့အဲ့လိုစီးရီးပစာမကြည့်ပြားရေးလိုက်တဲ့ပိတ်ကားချက်ပုံမှာပြင်ချက်လေးပုံမှာစီးရီးပကြီးကဂိကြီးဂိနေရပြန်နေတဲ့ပုံလေးတွေမိနာလေးမှာဆန်းချောင်းလေးမှာအနောက်ကတော်ပန်းလေးတွေပွင့်လို့ဂိကြီးဂိနေရပြန်နေတဲ့ပုံလေးတွေရေကုန်ပုံလေးတွေအော်ရေကုန်ထဲမှာကြာပန်းလေးတွေပွင့်နေတာလေးတွေလူပကြီးစီးကြရဲဆွဲပြီးတော့ပိတ်ကားချက်ပိတ်ကားချက်ပြီးတော့ဆွဲပြီးလက်ရောင်းကြတယ်ဒါတော့လက်ဆက်ကောပေါ်တော့ပေါ့ကွာစီစူးပန်းရိုက်เสียပေါ့ပကြီးစီးရပေါ့အဲ့လိုပကြီးစီးရကဆွဲပြီးတော့ရောင်းကြတော့သူတို့တွေ့ဘူးကြလားတွေ့ဘူးပါလေညက်စွာပြရင်အဲ့တော့လူတွေကဟာသိလာတာပဲဟိဂိနီဂိနီယာလေးဟာမင်းသားမင်းသမီးတို့လေဟိကရှည်တယ်လေးဆယ်လက်မဟုတ်သေးဘူးပေါ့ညီဝိုင်းကဟုတ်ပါညီဝိုင်းကလေးစနော်အဲ့လိုလေးနဲ့စလိုက်လူတွေကပျော်ရွှင်ပွေရော်လေးတို့ခြာခဲ့ကြအဲ့လိုခြာရင်ဟာညီဝိုင်းကလေးဟိဆွဲတော့သိတာအဲ့တော့ဘသူကွာသိတာအဲ့မင်းသမီးပုံလေးခဝယ်ဟေးဒီနိုင်ငံလေးပါအဲ့ဒီကချိတ်နော်ရန်တော့တဲ့ဟာဒီပကြီးကြာကွာလက်ရသိစမ်းကျေတာပဲလို့ရန်တော့တဲ့ဘရက်ကလူကြီးကပြောပြောပြီးဝယ်ကြဘူးလားဝယ်ကြပါလေမြတ်စွာဘုရားရေရန်တော့တဲ့အဲ့လက်ရပကြီးကြာရဲ့လက်ရစမ်းကျေတာတဲ့သင်တို့ငါတို့ရဲ့ဝိဇ္ဇာဖုံးတဲ့စိတ်ကစမ်းကျေတာပို့ပြီးတော့စမ်းကျေပါလေပကြီးကားတဲ့ပကြီးကြာရဲ့စမ်းကျေတယ်ပကြီးကသုတ်တန်းနဲ့စင်းနဲ့အဝါလေးတွေဒီလေးတွေပြားလေးတို့သုတ်တန်းနဲ့တုတ်ပိတ်ကားကြောင့်ကတုတ်ရုံလုံးပေါ်လာအဲ့ပိတ်ကားကြောင့်ကငကူမူလားမရှိဘူးဟောပြီနော်သုတ်တန်းနဲ့စင်းတုတ်ပြီးဆွဲလိုက်တဲ့ခါကျမှမင်းသားမင်းသမီးပုံတော့တောင်ပုံရေတုံပုံကြာမြုံသားရောင်းနဲ့ပြည်စုံတဲ့ရေကန်နဲ့ပုံပကြီးကပိတ်ကားပေါ်မှာအင်းကြောင့်ကပေါ်လာသလိုအဲ့တော့ဟာသိစမ်းကျတဲ့ပကြီးကတော်တယ်လက်ရကောင်းတယ်ဟာဝေပြီးအင်းနဲ့ချစ်ကြတယ်ညာတော့အဲ့ပကြီးကစမ်းကျတာလေအဲ့ပကြီးစားလက်ရစမ်းကျတာလေကျွန်တော်တို့ကအဝိဇ္ဇာပုံနဲ့စိတ်ကတဏှာဒေါသနဲ့ရှင်တဲ့စိတ်ကသိစမ်းကြပါလေ။ဆိုင်ရောက်ကပြောမယ်ရန်တို့။နော်ကြည့်နော်။
လူတနာယောဂီရဲ့မနောဒွါရမျက်စိကြီးနားကြီးနှာခေါင်းကြီးတရားကြီးကိုယ်ကြီးအဲ့ပေါ်မှာလေတဏှာကမကြီးမဆွဲဘူးမနောဒွါရဒီတော့ပိတ်ကားချက်ပေါ်မှာတဏှာဒီတော့စုတ်တန်တဏှာစိတ်ဒီတော့နော်စိတ်ဒီတော့စုတ်တန်တယ်တဏှာတို့ဒေါသတို့မာနတို့မောဟတို့မနာလိုမှုဝန်တိုမှုဖမလို့နိုင်မှုညံ့ညိုးထားမှုတဏှာရဲ့ဒေါသရဲ့ဖမလို့နိုင်ရင်ညံ့ညိုးထားမှုရဲ့မနာလိုမှုဝန်တိုမှုကအပြာလေးတွေအနီလေးတွေအဝါလေးတွေသိပွက်တဲ့တူတယ်စိတ်ကဘာနဲ့တူစုတ်တန်တဲ့တူတယ်စိတ်ဒီဟုသောစုတ်တန်တဲ့တဏှာဒီဟုသောအပြာလေးကိုတို့စိတ်ဒီဟုသောမနောဒေါရဒီဟုသောပိတ်ကားကြောင့်မှာပကြီးပုံလေးတွေကိုကြီးဆွဲနေကြတယ်စိတ်တစပကြီးကားအပြင်ကတကယ်သေးတဲ့တို့လို့ကြီးဆွဲလိုက်တဲ့ပကြီးကားရောင်းရဲ့ပတ်ဆိုင်ကဘုဒ္ဓရဲ့စိတ်ဒီဟုသောစုတ်တန်တဲ့မနောဒေါရဒီဟုသောပိတ်ကားကြောင့်မှာမနောလောဘဒေါသမောဟဆိုစီးနေတို့ပြီးတော့ဆွဲလိုက်တယ်စုတ်တန်လေးမှာစီးလေးဆိုးလာတော့စိတ်တိဟုသောစုတ်တန်မှာတဏှာလေးဆိုးလာစိတ်တိဟုသောစုတ်တန်မှာဒေါသလေးဟုသောအေးစီးလေးဆိုးလာအဲဒေါသမုန်းစရာဆိုပြီးတော့သူကစိတ်ထဲမှာရေးဆွဲတယ်စိတ်တသပကြီးကအဲ့ဒါဥပါဒဏ်နဲ့ခန္ဓာလို့ခေါ်တယ်ရုပ်ရည်ရေးဆွဲဖို့ပါလေညာတော့အဲ့စိတ်တသပကြီးကဟာအပြင်းမာထုတ်ရောက်လို့မရဘူးတတော်ကတော့တင်တော့ငါတို့နှလုံးအိမ်ကိုချိန်ပြီးအုံးလို့ပူလောင်နေတဲ့စိတ်ကတစားထွက်လာပြီးရေးဆွဲတဲ့ပကြီးကစိတ်ကတစားထွက်လာတော့ဥပါဒဏ်နဲ့ခန္ဓာဥပါဒဏ်အဲဥပါဒဏ်ကရေးဆွဲလိုက်တဲ့ခန္ဓာလေးဥပါဒဏ်ခန္ဓာအဲ့တော့စိတ်ထဲမှာရေးဆွဲပြီးတင်တော့ငါတို့တဏ္ဍာကကိုယ့်ပကြီးကကိုကြည့်ပြီးကြိုက်နေတာတဲ့အဲ့ဒါပရိစ္ဆေသမုပ္ပါဒ်ဆက်လေလေဟောတာဘာမှပူလာအေးတာလည်းမဆိုင်ဘူးမလုံနဲ့အဲ့ဒါပြောတာနားလည်စိတ်ကျင်လို့ပြောနေတာဟောအပြင်ဘက်ကပကြီးကားွားတယ်ရောင်းလို့ရတာပေါ့လက်ရဆန်းကျင်အဲ့လက်ရဆန်းကျင်တာတဲ့သင်တို့ကတော့စိတ်ကလေးကိုကြီးဆန်းကျင်တယ်စိတ်ကြီးဆိုစုတ်တန်းတဏှာကြီးဆိုစီးဒေါသကြီးဆိုစီးအပြာရောင်နေရောဝါရောင်လောဘဒေါသနဲ့တို့လောဘစိတ်တို့ဒေါသစိတ်ဆွဲစိတ်တရပကြီးကားမုန်းစရာဆိုပြီးရေးဆွဲတယ်ဖတ်လာတယ်ခန္ဓာအဲ့တော့ဒေါသအချစ်တကြီးပြန်မုန်းတယ်နော်ချစ်စရာဆိုပြီးတော့တဏှာနဲ့တို့ပြီးတော့အသက်တော်မှာမျက်နှိုးရတဲ့လူတို့စိတ်ထဲမှာတွေးတယ်တွေးလိုက်တယ်အဲ့ဒါစိတ်တလပကြီးကထွက်လာတယ်အဲ့ဒါဥပါဒဏ်နဲ့ဒီဆောက်လိုက်တဲ့ခန္ဓာအပြင်းယောက်ျားနဲ့ပြင်မိမနဲ့စိတ်ထဲမှာတကယ်မရှိဘူးအဲ့ဒါသုံးညတရားအဲ့ဒါလောကတရားအဲ့ဥပါဒဏ်စုတ်တန်နဲ့စိတ်တို့ပြီးဆွဲလိုက်တာတို့လိုက်တာဥပါဒဏ်ဆွဲလိုက်တဲ့စိတ်တလပကြီးကအတွင်းထဲမှာဥပါဒဏ်နဲ့ခန္ဓာအဲ့ဒါအမေမွေးတဲ့ဇာတိကိလေသာဥပါဒါကမွေးလိုက်တဲ့ဇာတိအဲ့ဇာတိချုပ်ရင်နေပြန်အပြင်ကအမေမွေးတဲ့ဇာတိချုပ်ရင်သုတ်တန်ဘယ်သွားလဲအေးနားလည်မလားအေးအဲ့ဒါပြောတာသမီးလေးရဲ့ရင်ထဲကိုချားယောက်ချားယောက်ကပူအောင်လုပ်လို့မရဘူးနော်သားတို့ညီတို့လေးတွေရဲ့စိတ်ကိုလေချားမိမတယောက်ကပူအောင်လုပ်လို့မရဘူးကိုဥပါဒါကိုစိတ်တည်းဆိုသုတ်တန်ကိုတဏှာရီဆိုစီတို့တို့ပြီးတော့ဆွဲလိုက်လို့ပေါ်လာတဲ့စိတ်တစပကြီးကအပြင်ကမိကလေးနဲ့တူတယ်ဆွဲလိုက်တယ်တို့တို့ပြီးဆွဲလိုက်တယ်အဲ့ပကြီးကစိတ်တစပကြီးကကိုချစ်စရာလို့ထင်တယ်ညအိတ်မပြောအောင်ဖြစ်တယ်မိုံငါလွမ်းတယ်သူ့ငါလွမ်းတယ်အပြင်မှာပြောတာအแทးမှာဖြစ်နေတာစိတ်တဲ့ကလေးတယောက်တည်းပကြီးကားတွေဆွဲနေတာရောင်းလို့လည်းမရဘူးအိမ်နိုင်ငံမှာချစိတ်စပြီးချပြီးတော့ချိန်မယ်ဆိုတော့လေเอ้ยฉิเยล่ะเอ้ยอำนาจบักกูป่าวลูกไอ้มาเอาล่ะลูกอเปญมาล่ะด้วยเนี่ยมาล่ะเอ้ยปริศาสมัวสรอเปญมาเลยล่ะล่ะสิทธิ์เยด้วยเนี่ยมาล่ะเออสิทธิ์นี้ก็สุฎันเนี่ยตนาธิก็ซีเนี่ยโตๆพี่แล้วแกบัจจิก้าก็มโนดวาระมามโนธิก็เป็ดก้าจับออกมาไม่ซ้วยเลยล่ะซ้วยเลยล่ะมูลาเป็นกูชื่อล่ะกูยีซ้วยมาผิดบ่ล่ะล่ะပိတ်ကားကြောင့်မင်းသားမင်းသမီးတို့လေးတွေဟာကျူးကင်းပုံလေးတွေကငိုရှိတာလားစုတ်တန်တဲ့စေတို့ပြီးဆွဲမဖြစ်လာတာလားအေးအဲ့ဒါဥမာအဲ့ဒါနဲ့စွမ်းကျင်တယ်တဲ့စိတ်ကြီးတို့စုတ်တန်တဲ့တဏှာဒေါသမာနတို့စေတို့ပြီးတော့မုန်းစရာချစ်စရာဆိုပြီးတော့စိတ်ကစားပကြီးကားကိုဆွဲနေတယ်အဲ့ဒါဥပါဒ်နဲ့ခန္ဓာအဲ့ဒါစိတ်ကိုတင်အောင်တတ်တဲ့တရားညအဲ့လိုမပြောဘူးလေအေးအဲ့ဒါဥပါဒ်နဲ့ခန္ဓာလို့ခေါ်တယ်ခမအဲ့ဒါသက်กายအဲ့ဒါယောက်ျားမိန်းမပုဂ္ဂိုလ်တ attva လေးနဲ့မရှိတဲ့တရားသုံးညတရားအ
ဲ့ဒါကာမဂုဏ်တရားပြုမှဖြစ်တာစွဲမှမိကားကြောင့်မှထင်တာမစွဲရင်မထင်ဘူးစုတ်တန်တဲ့စိတ်တို့စွဲမှမိကားကြောင့်မှပုံထင်တာမစွဲရင်စုတ်တန်တဲ့စိတ်မတွေ့ရင်မထင်ဘူးအေးအဲ့လိုပဲတဏှာဖြစ်စရာဆိုစိတ်ကနှလုံးသွင်းပြီးတော့မှစိတ်တိဥသောစုတ်တန်တဲ့တဏှာနဲ့တို့ပြီးတော့တွေးမှအဲ့ဥပါဒခန္ဓာပေါ်လာနော်တဏှာနဲ့စိတ်နဲ့မတွဲရင်အဲ့ဥပါဒခန္ဓာမဖြစ်ဘူးရောရောစတဲ့မှာအဲ့တဏှာနဲ့နှလုံးသွင်းနေတဲ့စိတ်တစပကြီးကားကြီးအခုဖြစ်နေသလားဖြစ်ခဲ့နေလားဖြစ်နေပါဗျာ။ရောရောစတဲ့မှာဆိုသက္ကာယဖြစ်နေတာသက္ကာယချုပ်ငြိမ်းနေတာဖြစ်နေပါဗျာ။ဒီဒုက္ခဖြစ်နေတာလားဒုက္ခချုပ်ငြိမ်းနေတာဖြစ်နေပါဗျာ။ဒါရောရောစိတ်ကအာတဝဝိညာဉ်နဲ့နေတာလားတန်တိနဲ့နေတာလားဖြစ်နေပါဗျာ။ဘုစိတ်ကိုကြည့်။အေးလို့ငြိမ်းလို့ငြိမ်းလို့အပူကလွတ်လို့နေလို့မကောင်းဘူးလား။နေတရားဆိုတာအဲ့လိုနေလို့ကောင်းတာ။ရတော်အိဒိယဒီတန်ဒိဋ္ဌိကိုကိုယ်တိုင်သိနိုင်တဲ့တရားအတာဒီကိုချက်ချင်းအကျိုးပေးတဲ့တရားအခုရှုပြီးတော့နောက်ကျမှနိဗ္ဗာန်ကြတာမဟုတ်ဘူးအရှုပ်ပြောတယ်အခုရှုအခုငြိမ်းမဟုတ်ဘူးတဏှာတိဥသောစိတ်နဲ့စုတ်တန်တိဥသောစိတ်တို့ပြီးမရွေးဆွဲရင်အခုမပြုတ်ရင်အခုငြိမ်းအခုရှုလို့အခုမငြိမ်းဘူးအခုမပြုတ်ရင်အခုငြိမ်းတယ်အခုနှလုံးသွင်းမမားရင်အခုမငြိမ်းရမ်းဘူးလားငြိမ်းရလားဒီရှုလို့မငြိမ်းမပြုတ်မှငြိမ်းတယ်အဲ့ဒါတရားတော်ဘူးပဲပြူလာသင်္ခါရမပြူလာမက်ကလိုချင်တာတဏှာလိုချင်မှုကိုပယ်တာမက်ညံစိတ်တိဥသောစုကံနဲ့တဏှာတိဥသောစိတ်မတို့တော့စိတ်တစပကြီးကမထွက်တော့ပြိဿတမောကစိတ်ထဲမှာယက်သွားပင်ကိုယ်သဘောငြိမ်းချမ်းနေငြိမ်းရရနိဗ္ဗာန်ငြိမ်းချမ်းနေတာစိတ်အဲ့ဒါနိဗ္ဗာန်ပြမောပြူတဲ့စိတ်လို့ခေါ်တာသေမသိမှာမဟုတ်ဘူးအခုတော့နိဗ္ဗာန်တဖြည်းဖြည်းရမယ်အကျွေးတရားကြီးအကျွေးတရားကြီးနော်ငြိမ်းအေးမှုဆိုတော့အခုချက်ချင်းလက်ငင်းအာကာလီကောချက်ချင်းလက်ငင်းရောရောကိုစိတ်ကိုကြည်လားရောရောကိုကိုသိနိုင်တယ်အခုရောရောစိတ်ကတဏှာဖြစ်နေလားတဏှာဖြစ်ခဲ့နေလားတဏှာဖြစ်နေပါဘူးခင်ရောရောပြောမယ်စိတ်ဓိဥသောစုတ်တန်တဲ့တဏှာစိတ်နဲ့တို့ပြီးတော့စိတ်ဒစပကြီးကားတွေဆွဲနေတာပကြီးကားဆွဲမှုကင်းနေလားရောရောစိတ်ကချုပ်ချက်ခတ်နေလားချင်းလင်းနေလားချင်းလင်းပါဘူးခုရှင်းနေနေတာအခုညာကမမြင်နိုင်ဘူးလားမြင်နိုင်လားဒါဆိုဒုက္ခဖြစ်နေတာလားဒုက္ခရှုပ်နေတာကိုယ်တိုင်မသိနိုင်ဘူးလားသိနိုင်လားစိတ်ရအပူလောင်နေတာလားအပူကလွတ်နေတာလေးလံနေတာလားပေါ်ပါနေတာပြန့်လွင့်နေတာလားတည်ငြိမ်နေတာလားဘယ်ဟုတ်လို့သိလိုက်တော့ကြည့်လို့ရောမကောင်းဘူးလားနေလို့ရောမကောင်းဘူးလားအဲတော့နိဗ္ဗာန်ကြီးကြည့်လို့ကောင်းပြီးနေလို့ကောင်းတဲ့သဘောရှိတယ်အဲ့ဒါပဲနော်ဒါတဏှိဒုက္ခခေါ်တယ်ဘယ်လိုနဲ့အဲတော့ညာတော့ပကြီးကားဆွဲတာဒီစုတ်တန်တဲ့စီတို့မှာပုံပေါ်လာသလိုပိတ်ကားကြောင့်ပင်ကိုမရှိဘူးတို့ပြီးဆွဲလိုက်တယ်ဟာပကြီးကားလက်ရကောင်းတယ်ဟာသိပ်စမ်းကြတာပဲအဲ့ပကြီးစရာလက်ရစမ်းကြတာနဲ့အဝိဇ္ဇာဖုံးတဲ့တဏှာနဲ့တဏှာနဲ့ပြုတဲ့စီဒေါသနဲ့ပြုတဲ့စီမင်းတို့ကလည်းဥပါဒဏ်နဲ့ပြုတဲ့စိတ်ကြီးဟာပုံပြီးစမ်းကြပါလေစိတ်ကစုတ်တန်တဲ့တူတဏှာဒေါသမာနတွေကအပြာဒီဝါစေးလေးနဲ့တို့လည်းတဏှာဖြစ်စရာတို့လည်းဆွဲတယ်တဏှာဖြစ်စီကတက်တက်စီကမြတ်လို့စီကနွားစီကချစ်စီကဆိုတဲ့စိတ်တစပကြီးကဥပါဒနဲ့ခန္ဓာတက်ကာယမပေါ်လာဘူးလားလေးချင်ရောစီးလားထုတ်ပြလို့ရအချစ်တဲ့လူစိတ်မလေးဘူးလားဘယ်စိတ်မပူဘူးလားစိတ်မဆွေးဘူးလားသူ့ကြောင့်ကားကြောင့်လားကိုရေးဆွဲလိုက်တဲ့ပကြီးကားလားအဲ့ဒါစိတ်တစပကြီးကတို့စီကရပြောတယ်စိတ်ကစားထွက်လာတာကွာနှစားထွက်ရင်တော့မလွယ်ဘူးအဲ့ဒါနော်အေးခါလာတော့တရားမခက်ပါဘူးကွာတရားကလေဒီလိုဥပါရင်းနဲ့ဟောတာဘယ်လိုကောင်ကြည့်ကိုကြီးဥပါလေးတခုနဲ့သိမ့်မယ်တရားဒီပါပြီဒီပါပြီဆိုတော့10မိနစ်လောက်တော့ဟောအောင်မယ်နော်ဒီဟိုခက်တုံးကဒုဒ္ဓကောင်မင်းပဲအဲ့စိတ်တစပကြီးကောင်တက်ပြီးသင်ချောင်းအောင်မြင်ဖို့ဥပါနဲ့ခဏဒီဟုတ်ကဲ့ဘလို့ဆိုရင်တော်တော်မြင်နေပါပြီကြည့်ဘုထက်မြောင်ကြည့်အောင်ဥမာလေးနဲ့ဒီဟုတ်ကဲ့တော့ဒုဒ္ဒဂါမိမင်းဆိုတာကြည့်ဒုဒ္ဒဂါမိမင်းကမြတ်စွာဘုရားသာနာကိုသိကြည့်ယူတယ်သာနာတော်နဲ့ဘလောက်လောက်ပြည့်သွားလဲ450 500လောက်ဒီဟုတ်ရောက်သွားပြီပထမသံဃာယနာဒုတိယသံဃာယနာတတိယသံဃာယနာအိန္ဒိယနောက်သုဒ္ဓသံဃာယနာဆိုတာသံစုပေါင်းရဲ့ဂါယနာဆိုရွတ်ဆိုတာငငယ်ရကဒပလေယနငငယ်နဂါယနာရွတ်ဆိုသံဂါယနာတော့ဘုန်းကြီးဆိုရဲအခုတန်ခါတရဏကိစ္စပြီးကာကြီးနဲ့ကာတာမဟုတ်နော်ဒါငင်းနဲ့ကာတာတန်ခါယရဏတန်ခါယရဏ sorry တန်ခါယရဏရပလက်န
တန်ခါရတာတန်ခါရတာအဲတန်ခါရတာတင်နေဆိုတာသံစုပေါင်းရဲ့ကာယနာရုပ်စုတယ်တရားဟောတဲ့စာပေတွေကိုစုပေါင်းပြီးရုပ်စုတရားအဲ့လိုဖြစ်တဲ့ခါမှာအဲ့တော့သာနာနဲ့450လောက်မှာသာနာရဲ့သာနာတင်နေပေါ့တရားကိုတန်ရှင်းအောင်လုပ်တယ်ပြထားတော့အဲ့ဒါကိုပြောလို့ရတယ်အဲ့ဒါဒုဒ္ဓဂါမိမင်းဒုဒ္ဓဂါမိမင်းကနေတရားသာနာကိုကျင့်ရန်တန်ခါရကိုပဲနောက်အခုပြည်မျိုးပေါပေါင်းနဲ့မျိုးနဲ့တွဲမှရှိတဲ့တန်ခါရကိုပဲဇီရီကြီးတဲ့လူစီဒီရဲ့ဘွဲမှာရန်တန်ခါရကိုပိတ်ပြီးတော့တော့သင်္ကန်းတွေစောနေလောက်တော့လူဝဲဝဲလူစေဝဲလူတွေလောက်အဲ့လိုလောင်းတဲ့ဘွဲကြီးမှာဘယင်ကိုရဲဆိုတာဆိုစီကားတာကြက်ပြမကြအဲ့လိုဘွဲကြီးတွေမှာဘိတ်ခုဆိုတဲ့ရန်တွေလည်းလာတော့ကိုရင်လေးတွေလည်းပါရဟန်းတွေလည်းပါကြီးတာငယ်တာရောရမ်းမာတွေလည်းလာဘုရားဆိုသီလရှင်ကြီးတွေငယ်တွေပါအဲ့လိုလေအလူခံကြတော့ကိုရင်လေးတစ်ပါးမနေ့ကသင်္ကန်းပိုင်လေးတစ်ခုလူခံလာခုံပေါ်မှာတဲလို့သင်္ကန်းလေးကိုယောလို့တို့လိုခုချုပ်ပြီးသားပေါ့ပိတ်သားလေးလူတွေအဲ့ဒါလေးပဲတော့ခန္ဓာကိုယ်လက်ကဲ့အောင်ချုပ်ဆက်ပြတ်ဟောကသင်းပိုင်ဟောကပစိုးပေါ့ထမင်းပေါ့အလူခါမျိုးသင်းပိုင်ပေါ့အဘွားဧကတိဘွားယုံတာတဘလုံးတော်ယုံတာနောက်နှစ်ထပ်သင်္ကန်းရောင်ချုပ်အဲ့တော့သင်္ကန်းလေးယုံပြီးတပိတ်လေးပိုက်တယ်ဒါပေမဲ့သူကဘလို့တပိတ်အိတ်မပါဘူးအဲ့တော့တပိတ်အိတ်ကြည့်ပဲတပိတ်ကလည်းတန်တပိတ်လေးပြင်မနေ့ကကိုရီလေးကဘလို့ဆုံးမစားချင်ရာကိုလေးတူတယ်ရာကိုပဲလောင်းပါတကမာကြီးရာကိုလောင်းလိုက်တယ်သင်္ကန်းလေးလှူလိုက်တယ်စီးလေးအထက်အခုံးလေးကတင်းလာအဘိယကိုင်ကြောင်ပါတော့ရောက်ကပူတော့ကိုရင်လေးကနော်ဘလောက်လောက်14 5နှစ်လောက်နော်ယောက်ျားလေးလည်းအလားသေးကျွယ်တဲ့အရွယ်ပေါ့14 5 6နှစ်လောက်အဲ့ကိုရင်လေးကသားလေးကဝင်းဝွားခိုင်ရွှေတဲ့သင်္ကန်းလေးကိုဝိနော်ကြည်ညိုစရာလေးသင်္ကန်းလေးယုံပြီးတော့စွလာအဲ့တော့တပိတ်လေးကပူတဲ့အခါကျဘယ်လေးနဲ့ပြောင်းကိုင်ညာလေးနဲ့ပြောင်းကိုင်အဲ့လိုပေါ့ဒီကသင်္ကန်းလက်ကတော့ထိုးတာလေးနဲ့အသားလေးသင်္ကန်းပူလို့ပြောင်းကိုင်လာအဲ့လိုလေးကိုင်းလာတဲ့ကိုရင်လေးတစ်ပါးကြွလာမိခုဒီမှာတအုပ်ကခုနကစွန့်ခံပြီးတော့ဘောစားလေးဘောတင်ကလေးခံပြီးတော့သူကရက်နေကြစုံအောင်ဆောင်နေရပေါ့နောက်ကလာတဲ့သူတို့ကျောင်းကအတန်းအောင်ဆောင်သူစွန့်စားသိလောင်းတယ်လို့ပေါ့ဦးကျောင်းနဲ့ကိုဆောင်မိကူဒီမှာလေးအရေးအောက်ကဆောင်နေမှာတကကဒီအိုက်ကွင်လေးတပါတင်ကလေးယူပြီး15 6ကျောင်းနဲ့လက်ကိုရာဟုတိုင်ကိုပူလာတော့မြင်တော့ကိုရက်စားရလေမိကူဒီမှာအဲမိကူဒီမှာကြီးကတို့ဖြစ်တော်လို့ဆံမလေးနဲ့ကိုဒီလချင်တောင်းလို့ကောင်းတာပေါ့သူတို့ကလည်းတပိတ်နေပဲဆုံးခံတာအဲ့လိုတပိတ်နေပဲဆုံးခံတော့အော်ဘုကွင်တော်တော်ပူချာမှာပဲသွားပြီးတော့သူလွယ်သေးရကျွန်တော်ဘေးမှာလွယ်တဲ့မိကမအိတ်ခေါ်တာပေါ့အဲ့လိုအိတ်ထဲမှာသူကဟောကနေတပိတ်အောက်ကခံတဲ့ဂွေလေးပေါ့ကွာမြင်လို့ရပါလားတပိတ်အောက်ကခံတဲ့ဂွေလေးတပိတ်ချီခေါ်တာပေါ့နော်အဲ့တပိတ်ချီလေးကိုသူ့မှာအခုတစ်ခုရှိနေရောမြင်သွားပြီးတော့ရက်နေဘေးကူဒီမှာရည်နေရက်နေရတယ်အဲ့ဘေးကူဒီမှာလေးကလည်း14 5 6နှစ်လောက်နော်အသက်20ပြည့်မှာဘေးကူယဟန်လုပ်လို့ရတယ်အသက်20ပြည့်မှာယဟန်မလုပ်လို့ရနော်အဲ့လိုလေငယ်လေးပေါ့ကွာဘေးကူဒီမှာလေးကလည်းလာဒါတော့ကိုရင်သိပ်ပူနေလားရောရောရောတပိတော်မှာမဟာမေတပိတ်ရှိလေးဘုတခုပါတယ်ပြေးတာပြေးတာပေါ့နော်တပိတ်ရှိလေးတာရောကိုရင်ယူဟောပြေးတာအဲဒီမှာယောဂီတို့ဆိုတဲ့စက်ခုံးစကိုရင်လေးရဲ့မျက်စိအကြည့်နဲ့ရူပေးစသူဘိက္ခူဒီမာလေးအလှပကေးရဲ့အစင်းနဲ့ပရိစ္ဆာအကြောင်းပြုပြီးတော့စက်ကုဝိညာဏကိုရင်လေးရဲ့မျက်စိဖြစ်တယ်တိန်တန်ငိဖတ်တော့သူအစင်းရဲ့မျက်စိရဲ့မျက်စိကြည့်ရဲ့သုံးပါးပေါင်းဆိုတော့ဖတ်တာသိမှုဖြစ်တယ်ခံစားမှုပေါ့စိတ်ထဲမှာသူဘိက္ခူနီမာလေးရဲ့အာယုံကသူကိုရင်ရဲ့စိတ်ထဲမှာမှန်မှန်အရေးတင်လို့စိတ်ထဲပြန်ပေါ်လာရောရကင်မရာတစ်လုံးနဲ့ပြောရင်အလွယ်လေးပဲဒီမှာကင်မရာသီးသီးမှန်ဘလူးကညက်လုံးနဲ့တူဒီဘက်ကမှန်ချက်ကစက်ခရံကဘာနဲ့တူမနှောနဲ့တူညက်လုံးနဲ့နားနဲ့နှာခေါင်းတွေမှာညက်လုံးနဲ့နားနဲ့နှာခေါင်းတွေခြာတွေကအဲ့မှန်ဘလူးသီးလေးနဲ့တူဒီမှာထင်လာတဲ့အာယုံရင်းနေတော့ရင်းနေချွတ်ဆိုရတဲ့ဒီမှာရောရရဲ့ပုံသေးနေတယ်ဘယ်လိုတတ်ပုံရိုက်ဘူးလဲအမှန်မလို့အသီးလေးတွေကမျက်စိနားနာခြာကိုနဲ့တူတယ်။မနှောကဒီဘက်ကမြင်ရတဲ့စက်ခရနဲ့တူတယ်။နားလည်မလား။ဒီအဲ့အာယုံတွေကမျက်စိဝင်ထိုင်လိုက်တဲ့အာယုံကဘယ်ပေါ်ကြတော့ကိုင်းရဲ့မနှောအကြည့်ပေါ်ပြန်ကြ။အာယုံတင်နေပြီးစိတ်ဖြစ်တဲ့ခံစားမှတ်သားစိတ်တော်မိကုဒီမာလေးကလှတဲ့ဒုက္ခဖြစ်တယ်။အဲ့ဘာမှပြဿနာမရှိဘူး။နောက်ကစိတ်ကကြည့်လိုက်ကြည့်လိုက်တော်တော်လှတဲ့ဘိက္ခူနီမပါလားဟာကျေးဇူးပဲကျေးဇူးပဲဆရာလေးတော့ကိုယ်ဆိုတော့မသိလားပါနော်ကျေးဇူးပါပဲဆရာလေးတပိတ်လေးအောင်မှာခုပြီးခြင်လိုက်ဆင်ပြေသွားဘိက္ခူနီမလည်းစုံတယ်လေစက်ခုံးစဘိက္ခူနီမလေးရဲ့မျက်စိကြည့်တယ်ရူပေးစတို့ဆယ်လေးငါးချောင်းနဲ့အသားရုံဝုံးမှာဖန်ရွှင်းတဲ့သင်္ကန်းဝတ်ထားတဲ့ကိုရင်ရဲ့အရှင်းနဲ့တိုက်တယ်ပေကံဝိရိပါတော့အရှင်းရဲ့မျက်စိရဲ့ဟုတ်ပြီနော်ရူပါယုံရဲ့သုံးပါးပေါင်းစုံတယ်ဖတ်တာသိတိမှုဖြစ်တဲ့ခံစားမှုဝင်တာစိတ်ထဲတပံပြန်ပေါ်လာတော်တော်လှတဲ့ကိုရင်မလားအစားကြအကောင်းလေးဖြစ်သွား
အဲ့ဒါကိုရင်လေးကသွားမယ်နော်တပည့်ရှင်တွေအောက်ကခံပြီးတော့တုံးတုံးတုံးနဲ့သွားတယ်နောက်ကခြေရရဟန်းနေတော့လိုက်သွားဘေကုဏီမာလေးကဘာလို့ကြားလဲမီးကြားတယ်မီးကြားတယ်ကတော့ဟိုကဘေကုဏီမာလေးကတိအဲဘေကုဏီမာလာလေဆိုကြပါကွာတိတုပစာလာပေါ့တိတုပစာရတိတုရေလာဟဲ့ဒါလေးလက်ဆိုလာပါပြီအရှင်မလို့နောက်လက်ကြည့်လက်ကြည့်အဲလာလေးဘာလို့နေတာတော့လာပြန်ပြန်လာအောင်မပေါ်တော့မယ်တို့ကျောင်းကဘေကုဏီတွေစုံနေပြီလေမာဗျာဒီမှာကိုရင်လေးတပောက်တပိတ်ချီလေးပေးနေလို့ပါရေးပြီးလိုက်ပါအဲ့တော့ကိုရင်ကလည်းမလုပ်တော့ကိုနေတဲ့စံတုတ်ထဲထားတဲ့သံတပိတ်လေးကိုတပိတ်ခွေလေးခြံပြီးတော့ပြန်သွားတယ်အပြင်ကကြည့်ရင်တော့ကိုရင်လေးတပောက်ရောက်လေးဒုက္ခသင်္ဟန်းလျာပစိုးလေးဒုက္ခကြီးပြားလာဒီနေ့ရကြွားအသားမျက်လုံးနဲ့ကြည့်ရင်ကိုရင်လေးတပောက်မြင်ရညံမျက်လုံးနဲ့ကြည့်ရင်သူ့ရဲ့ဥပါဒံစိတ်တရားအကြည့်ကအဲ့ဒါပြောတာဥပဒံတဏ္ဍာစိတ်တာစုတ်တယ်တဏ္ဍာတိဆိုသေးတယ်အဝိဇ္ဇာပုံလိုက်တယ်အာယောတက်ကတခါကျင်းဒီအာယုံနဲ့ပတ်သက်တဲ့ခံစားချက်မျိုးကိုအလိုတဏ္ဍာကပြန်ရခြင်းနေတယ်ဒီအာယုံနဲ့ပတ်သက်ဒီအာယုံရစိတ်ကောင်းတော့ဒီအာယုံစိတ်ထဲမှာတက်ခါတက်ခါဖြစ်ထားခြင်းဒီအာယုံလေးကစိတ်ကောင်းတော့တိုက်လိုက်တယ်ဒုက္ခလေးပေါ်လာအယံခံစားလို့ပေါ့ဒီခံစားချက်မျိုးကိုတပံပြန်ရခြင်းပြီးတော့စိတ်ကပြုပြင်ပါတယ်စုတ်တန်ရဲ့ရှိရစုံသွားတယ်တို့ဘိက္ခုနေမာရဲ့အာယုံစိတ်ထဲမှာဆုတ်ချက်ကလေးဆွဲပြီးတော့နော်တို့ကြားပါတော့နာနိမိတ်တဲ့ဂါယီနာနုပြင်စတဲ့ဂါယီပါဠိကနာနိမိတ်တဲ့ဂါယီဒကမရဲ့အကူလုံးပုံကိုခေါ်ထည့်ပြီးနှလုံးမသွင်းနဲ့နာနုပြင်စတဲ့ဂါယီနှခမ်းလေးကဘလို့မျက်လုံးလေးကဘလို့လက်မောင်းလေးကဘလို့အာမျက်ခုံးလေးကဘလို့လေးအာနှဖူးကဘလို့အမလေးစံပြေသားလေးကဘလို့အနုပြင်စကအသေးစိတ်ပုံမပေါ်နဲ့ပါဠိရပါဠိရနာနိမိတ်တက်ခါကြီးနမိတ်ဓမ္မရဲ့အာယုံခန္ဓာကိုယ်ကောက်ချောင်းခင်ရဘလို့ယင်ရဘလို့ကိုင်းရိုက်ရမလို့ကြောင်ပြောမယ်နော်တင်ရဘလို့ယင်ရဘလို့ကောက်ချောင်းတစ်ခုလုံးပုံမပေါ်နဲ့နာနုပြင်စတဲ့ခါကြီးနာအနုပြင်စတဲ့ခါကြီးနှခမ်းလေးရဘလို့သွားလေးရဘလို့နော်မျက်လုံးလေးရသမဲမမျက်လုံးသွားလေးရပလဲလေးလို့နှခမ်းလေးရဘဲနဲ့ညက်နေပုံမပေါ်နဲ့အသေးစိတ်လည်းပုံမပေါ်နဲ့တကူလုံးလည်းပုံမပေါ်နဲ့နာနိမိတ်တဲ့ခါကြီးနာနုပြင်စတဲ့ခါကြီးတည်နေရရနေပါ။အဲ့တော့ဘာလို့တော့ကိုကိုရဘာလို့တော့ကြွသွားတယ်။အသားမျက်လုံးနဲ့မြင်ကိုရင်တပိတ်ချီပိုင်ပြီးတော့ဒီဘာနဲ့ကြွသွားတယ်။တပိတ်ကူလို့ညံမျက်လုံးနဲ့ကြည့်တယ်။တိုက်ဆိုင်လို့သူဘိက္ခုနီမာရီရဲ့အာယုံပေါ်လာတာကသဘာဝ။တိုက်ပါတယ်။ဘိက္ခုနီမာရီသူ့ကြည့်နေလှပါတယ်။သင်္ကန်းယုတ်တာလေသူ့စိတ်ထဲပေါ်ပါတယ်။အဲ့တိုင်းအာယုံထင်တယ်၊သိစိတ်ကလေးခံစားတယ်၊မသားတယ်၊ရှိတယ်လေသဘာဝ။အဲ့အာယုံကချိစိတ်နေနဲ့ဖြစ်ပြီးပြက်တယ်။ခံစားဖို့ကဒုက္ခထွက်တယ်။တဏှာအတမ်းမဆွဲသေးဘူး။ဒီအာယုံမျိုးတစ်ခါပြန်ရခြင်း ਨੇ ဒီအာယုံနဲ့ပတ်သက်တဲ့ခံစားချက်မျိုးပြန်ရခြင်း ਨੇ အဲ့တော့စိတ်ကမျက်နှာကမမြင်ရတော့ဘူးမမြင်ရတော့ဘာလို့လဲအဲ့အာယုံမျိုးအစ်စ်ဖြစ်အောင်ဟုတ်ပြီနော်စုတ်တန်စိတ်တိသောစုတ်တန်တနာတို့လေအဲ့ပုံမျိုးဖြစ်တော့အစ်စ်တည်တက်ခါတကာရည်ဆွဲတယ်အလူထွက်ပြီးသူနဲ့ယူရင်ကောင်းမလားအဲ့တော့လူတွေမင်္ဂလာဆောင်တာမျိုးသူနဲ့ပြားသူနဲ့တင်းတယ်ချင်းနေပါရဲ့ကောင်းကောင်းစားရင်ဟုတ်တယ်မလားတောင်ချီပစိုးဝင်ပြီးတော့ဘိက္ခုမရဲ့လက်ချင်းချိတ်ပြီးတော့သူမင်္ဂလာဆောင်ရင်ဆောင်နေမှာပေါ့စိတ်ထဲမှာစိတ်ကဖန်နီးလို့မရဘူးလားရလားရလားပေါ့သူများတွေမင်္ဂလာဆောင်နေလीငါလည်းမင်္ဂလာဆောင်ရင်အဲ့လိုလုပ်မယ်လीဟုတ်တယ်မလားဒီပန်းကလေးကိုကောင်းထုတ်မယ်ငါပိတ်ကဘလောက်ဝယ်မယ်အောင်မလေးကြံလိုက်တဲ့ဥပါဒံစိတ်တစပကြီးကအရင်ဆွဲတာပြီးတော့မှအပြင်မှာအဲ့လိုဝတ်တာနော်အဲ့တော့ဘိက္ခုဒီမှာချင်းဆိုတော့ခေါင်းညက်ပုတ်ရုံပဲအဲ့တော့ဘာလို့သမီးလေးတက်ကြည့်တယ်လူဝစာဝတ်ကြည့်တယ်ပြောတာလက်ချင်းချိတ်ပြီးတော့သူကိုယ်ရသွားကြည့်တယ်ဥပါဒံကြောင့်ဖြစ်တယ်ဥပါဒံနဲ့ခန္ဓာတဏှာတိဥသောတဏှာတိဥသောစိတ်ကနဲ့စိတ်တိဥသောစုတ်တံအဝိဇ္ဇာပုံတို့လိုက်တယ်ဒီထဲမှာပြာသွားတယ်ပေါင်သွားတယ်ခန္ဓာအစ်စ်တွေဆွဲတယ်အမြင်ကဘိက္ခုနီမာလေးနဲ့တွေ့တယ်စိတ်တရားပကြီးကားတွေထွက်လာအသားမျက်လုံးနဲ့ကြည့်တော့ကိုယ်ရင်တပါးနဲ့ကြွသွားတယ်ညံမျက်လုံးနဲ့ကြည့်တော့အေးကိုယ်ရင်တပါးရဲ့နော်စိတ်တရားစိတ်တရားသိက္ခာသာထွက်ပြီးတိစောက်လိုက်တယ်တော့သီလရှင်နဲ့တူတယ်ဥပါဒနဲ့ခန္ဓာတစုံရင်တဘာဖြစ်တော့တဘာနဲ့တယောက်ပေါ့နော်ပြင်ပါကြည့်တယ်ကိုယ်တဘာအတွင်းထဲမှာသီလရှင်ခေါ်ထည့်သွားဥပါဒနာပစ္စယဘဝတဏှာနဲ့စိတ်စုတ်တန်တုတ်မနောဓိဆိုပိတ်ကားကြောင့်မှာစိတ်ကြောပကြီးကားတစ်ခုထွက်လာကိုယ်ရင်မနေတတ်တော့ဘူးစားတဲ့နေမဖြောင်းတော့
အဲဒီလိုနဲ့ကြိုးစားနေဩမထွက်ပါဘူးလေအဲ့ကနေမြမနာဒိတ်တာသဘုံဝိထဒီလိုနဲ့ပဲအဲ့တော့ဘုန်းကြီးတွေမဒီလိုက်လိုက်တက်လို့အေးကြမြန်မာပြည်ပြရောက်အဲ့ကနေအိန္ဒိယပဲရောက်သွားနော်ဝိဝေဝနာကိုဖြတ်ပြီးအေးရဒီတဲ့ခါကျတော့အဲ့မဟာဘောဓိစီတီသူအိန္ဒိယနိုင်ငံမြတ်စွာဘုရားအရိယသစ္စာလေးပေါ့ထိုးပေါက်သေးတယ်နေညောင်မင်းသိပ်ပေါ့ညောင်မင်းကနားနေတယ်မိကုတွေပေါ့အသက်60လောက်ကြီးတယ်ညာနေငါတို့ကဟုတ်ရင်တော့မဟာစီတီပူဇော်ပွဲမှာလေဟာဒုဒ္ဓဂါမိမင်းကလူလိုက်တာဟိတအားကြော်ကြကောင်းတာပဲဟာမိကြီးမင်းသားတွေကိုချက်ပြံပြားစီကားလိုက်တာဟိနော်အဲ့လိုရဟန်းကြီးတွေပြောနေကြစစ်ပေါင်းဘလောက်ကြာသွားစစ်ပေါင်း40လောက်ကြာသွား16နဲ့ဆက်လို့အသက်60လောက်ကြီးဖြစ်တယ်အဲ့ဒါမှအဲ့ဆံမျိုးလေးပူလို့ဆိုပြီးတော့လက်လေးနဲ့ဘေးညာကင်လာတဲ့ကိုရင်ကရဟန်းကြီးဖြစ်တယ်ဝါတော်40လောက်ရောက်တော့ခေါင်းလေးနဲ့ဖြူးနေဒီလေးလေးနဲ့တော့ဆိုတော့အချိန်မှာဟုတ်တယ်ဗျာချက်ပြားရဲ့အဲ့တုန်းကလေတပည့်တော်ကမနေ့ကစောမစားခြင်းလို့ရာဟုလူခန္ဓာဒုဒ္ဓဂါမိမင်းရဲ့ဒီဗျာကြီးကိုယ်နဲ့တပည့်တော်ပိတ်စာလေးထူလိုက်တာဗျာနော်အဲ့တုန်းကဗျာဘိက္ခုနီမာလေးတယောက်ကအတိတ်ကိုစိတ်ကပြေးပါပြီဒီဟိုမဟုတ်ဘူးအတိတ်ကအယုံကခေါင်းထဲမှာထားတယ်မနောတော်တာကြာအခုရှိနေရဲ့ဘယ်လောက်တော့အဲ့ဘိက္ခုနီမာလေးအသက်60ဆံပြူသွားကျိုးပြင်ကသွားမကျိုးသေးဘူးသူတို့အသားကြီးယွရွေးလာဒီလိုမြင်ရတယ်ဒါပေမဲ့အသက်60လောက်ရှိတဲ့ဟိုဘိက္ခုရဟန်းကြီးရဲ့စိတ်ထဲမှာဘလောက်ပဲတွေ့လို့စိတ်ကိုပြန်တော့14 5 6နှစ်လောက်ရှိတဲ့ဘိက္ခုနီမာလေးအာရုံစိတ်ထဲထင်လာဒီလားအဲကြောင့်စိတ်ကဘဲမှမသွားဘူးငါစိတ်တွေဘယ်ရောက်နေတော့မလုံးနဲ့အတိတ်ကိုပြန်နေဆိုတာအတိတ်ကိုသွားတာမဟုတ်စိတ်ထဲမှာမြင်နေဦးတဲ့အာရုံခေါ်တဲ့တာဒီအဲ့တော့စိတ်ပြန့်လွင့်နေပြောတာအပြစ်မသွားဘူးအဲ့တော့သူကပြောပြီးတော့ဘယ်လိုပြောလဲဟုတ်တော့ဗျာအဲ့တော့တပည့်တော်ရှိတယ်လေဆက်ပြောတော့လာတော့လက်ကလေးပူတော့အဲ့ဘိက္ခုနီမာလေးကတပည့်ရှိလေးပြေးလိုက်တာအဲ့တော့ဗျာတပည့်တော်အခုသက်တာတော့ဟောဒီလေးဗြဟ္မဏတိတ်ကသဘုံကြီးကသတ်တော့အခုဗြဟ္မဏတိတ်ကသဘုံကြီးသတ်တဲ့အချိန်မှာပါသွားမလားမသိပါဘူးတပည့်တော်လောက်အောင်ပြေးလို့ခွတ်လွတ်လာခဲ့တယ်အရှင်မြတ်တို့ပေါ့ဗျာဩဘယ်ချိန်မှဒီကိုပြန်ရပါအဲ့ဘိက္ခုနီမာအခုချိန်မှရှိသေးရဲ့လားဒီလောင်နဲ့ပြောနေဒီကပင်အောင်ပါပြောဘုလိုပင်အောင်ကဇောရတပည့်ရှိပြေးလိုက်ဘိက္ခုနီမာလည်းအဲ့အောင်မှရှိနေတယ်ကြားတယ်ယောဒုဒ္ဒဂါမိမင်းအာဇီပူဇော်ဝဲဆိုပါလားဟာအဲ့တော့ကိုရင်လေးတွေတပည့်ကြည့်ပြီးလိုက်တယ်လို့ကြားတယ်။ဒီဟောငါပေါအောင်ပါပါ။ဘိက္ခုနီမကြီးကထားတယောက်ပေါ်ကြတယ်။ရှင်ပြားတို့ရှင်ပြားကိုသီးဟောလား။ဟုတ်တာဗောဘိက္ခုနီမကြီးကျုပ်တို့သီးဟောက။ဒီဟောဆိုတာဒုဒ္ဒဂါမိမင်းပူဇော်ဝဲပြောလိုက်တာ။ဟုတ်တယ်အဲ့တော့ကျုပ်တို့လေကျုပ်ကကိုရင်မဲ့ရှင်နေတာဗျ။အဲ့တော့လေဘိက္ခုနီမကြီးတယောက်ကလေကျုပ်ကိုလက်ပိုးနေတာဆံပြုတ်ပိုးနေတာတွေ့လို့သာသပိတ်ပါ။အာတပည့်ရှင်လေးတော့ပြေးလိုက်သေးတယ်။အဲ့တော့ကျုပ်ကူသက်သွားတာဗော။အခုလေအဲ့ယမရတိတ်ကဝေးထားတော့ဟိုဘိက္ခုနီမကြီးတေးပြားသေးသွားတာချိမချိသေးတာမသိပါဘူး။ဒါနဲ့မပြောလို့လူများထွက်သွားတော့လား။ဩအဲ့တုန်းကသပိတ်ပို့လို့ကိန်းလာတာအချစ်ပြားလား။မင်းရနော်။မျက်လုံးကတော့တွေ့နေတာကတော့ဘာတော့အရေးကျန်တာက60လောက်ကြီး။ဘိက္ခုနီမရဲ့စိတ်ကလည်းပဲနေတော့သပိတ်လေးကိန်းလို့ပို့လို့ပဲနေတော့။ကိုယ်ရဲ့16လက်လောက်ကြီးအတိတ်မနှောတော့။အဲ့တုန်းကအချစ်ပြားလား။မျက်လုံးရဲ့စုံလို့60ကျော်ကြီးရေခုန်တာပေါ့။အတိတ်ကမှယုံပြီးရင်းနေခုန်တာ။အဲ့တော့အရှင်ပြားလားဟုတ်တယ်ဟုတ်တယ်အဲ့ဒါနော်ဘုန်းကြီးပဲကုစင်းပဲပေါ့တို့ကမာတို့ပြောဟုတ်ပါတယ်ဘိက္ခုနီမဘုန်းကြီးပါဟုတ်လားအဲ့တော့လေအရှင်ပြားကိုတပိတ်ရှိမှတပိတ်ရှိလေးပြလိုက်တာတပိတော်မှာပဲဟင်ဟာအဲ့လိုဖြစ်ကုန်တော့အဲ့ဒါဘေးနာအေးကြီးနောက်နေ့ကျမှယူပြောင်းဟာနောက်နေ့ပြန်ရတော့မှမရှိတော့ဘူးနော်ကျုပ်လွယ်တဲ့အိတ်ကွာကြီးဘိက္ခမအိတ်အဲ့အိတ်ကြီးတော့ဝေးတာတခွန်းခွန်းနဲ့ကျုပ်ဒီရောစပြာခွက်ဒီရောအဲ့မှာဟုတ်လားအာချီဒီရောအလုံးဒီရောတပိတ်ချီလေးထည့်တာ14ငါးနှစ်တော့14ငါးတော့ပိတ်လိုက်တဲ့တပိတ်ချီလေးကိုဘာလို့သူနဲ့တွေ့ရင်ကြာမင်းသူ့ငါဘယ်လောက်ရှိတာတိသွာအောင်တိထားတယ်တိထားတယ်တပိတ်ချီဟုတ်လားဥပါရနဲ့ခန္ဓာဟုတ်လားအာမြေအောင်လို့တော့တချို့လက်ကင်ပါလေးသိမ်းထားတာဘောပဲသိမ်းထားတာဆောင်းလေးသိမ်းထားတာနောက်လည်းတက်သူကျောင်းသားကသိမ်းမှုတွေအခုတော့ရှိတော့ဘူးနော်အဲ့ဒါနဲ့သမီးကြီးလည်းခွားခွားနဲ့နိုင်တော့သမီးရှိသေးရပါလားဘိက္ခုနီမယုတ်ပြဒါလေးလားဟင်ဟောလဲအဲဒီလောက်တော်ဝင်လားဟင်ဖြစ်ကုန်ပြီအဲ့တော့လူလောကမှာ
ဒီဥပါဒါကရေးဆွဲလိုက်တဲ့စိတ်တရားပဉ္စကဘယ်လောက်ဆိုးလဲဥပါဒါနာဖြစ်စီကဘဝလို့ခေါ်တယ်ဥပါဒါကြောင့်ဖြစ်တဲ့ဥပါဒါနဲ့ခန္ဓာကြီးလူဘယ်လောက်သတ်တယ်နောက်နေအဲ့လိုဖြစ်ရင်းနဲ့ဘာဖြစ်သွားလဲတို့သက်ဆက်ဆွဲလောက်နီးနေတဲ့50ခု58 60ရွယ်ဖြစ်တဲ့ဘိက္ခုနဲ့ဘိက္ခုနီမကြီးဒီအိန္ဒိယနဲ့ပျောက်သွားပြီးဟိုပြန်သွားဟိုကူလူထွက်ပြီးယူလိုက်ကြတယ်အနဘူးသာပါလို့ယွာလဲတာလားဥပါဒဏ်ကြောင့်ဖြစ်တဲ့ဥပါဒဏ်ခန္ဓာကိုအမှန်မသိတာဘေးအဲ့ဘိက္ခုနဲ့ဘိက္ခုနီမကြီးကိုသာလာထဲမှာမပြောအောင်အတိတ်ကံတွေကတက်လိုက်တာလားအမြင်ကယောက်ျားမိမအမြင်ကအရွယ်အုံနေတဲ့50ရွယ်60ရွယ်ကြီးကတက်လိုက်တာလားဥပါဒဏ်နဲ့ခန္ဓာကတက်တာဘေးအမြင်မလားအတွင်းထဲမှာလားဘေးခန္ဓာဝင်လေးတယ်ဆိုတာအမြင်ကခြေစကောင်းဆုံးတာဥပါဒဏ်ကြောင့်ဖြစ်တဲ့ဥပါဒဏ်နဲ့ခန္ဓာလားဩတဏှာတိဥသောစေစိတ်တိဥသောစုတ်တံတို့ပြီးတော့ရေးဆွဲလာရေးဆွဲလာရေးဆွဲတယ်ရုပ်ရသွားရင်လာရင်နေရင်ထိုင်ရင်ချိန်ရင်ပြုတ်ရင်ပဋိဌာဝရိယဆိုင်ပညာနဲ့ကြည့်မြေမှာပွေတယ်ပွေတယ်လုံနေတယ်တော့ကိုင်းနေကိုင်းနေယူတယ်ယူတယ်ယူတယ်ထဲတယ်ထဲတယ်ထဲတယ်ထောင်းတယ်ထောင်းတယ်လုံနေတယ်တော့အဲ့မှာလိုက်မှတ်ရမှာမဟုတ်ဘူးနော်သမင်းချက်ရဲ့ငါစိတ်ဘလို့တွေးနေတယ်ပဋိဌာဝရိယဆိုင်ပညာနဲ့အသာလေးကြည့်ချစ်ပြက်ရင်မလို့နဲ့စိတ်တည်းဥတော်ပိတ်ကားချက်ပေါ့။ဘာခိလေသာနဲ့စိတ်တစပြီကားတွေဆွဲနေသလား။တယောက်နဲ့တယောက်စာနာနဲ့တောက်ထားတဲ့ဖွင့်လို့တဲ့မေတ္တာတရားကရုဏာတရားနဲ့တွေးနေသလားစိတ်ကိုကြည့်။ကြည့်လိုက်တဲ့အခါမှာမတွေ့နိုင်ဘူးလားတွေ့နေ။မတွေ့ပါဘူး။အေးကိုရွေးဆွဲတဲ့ပကြီကားကိုစုတ်တံနဲ့စိတ်မတွေ့ရင်အဲ့ပကြီကားဖြစ်เสียအကြောင်း။အေးစိတ်ကစုတ်တံတဏှာကစိတ်哦အလိုစားရနဲ့ချစ်စီရလို့ရေးဆွဲလိုက်တော့အတိတ်ကအောင်ငငယ်ဦးတဲ့အောင်လေးခုအတွင်းထဲမှာပေါ်လာပြီးဒုက္ခနာကိုချစ်စီရမုန်းနေရလို့တဏှာတော့သာလိုက်နေပါပေါ့လားကိုတဏှာကရေးဆွဲလိုက်တဲ့ပကြီကားကိုကိုတဏှာကကြိုက်နေပါလားကိုဒေါသကရေးဆွဲလိုက်တဲ့ပကြီကားကိုကိုဒေါသကကြိုက်နေပါပေါ့လားမုန်းနေပါပေါ့လားဒါဆိုဒီဥရနဲ့ခန္ဓာစိတ်တရားပကြီကားဒီတကယ်မရှိဘူးဝေးဝေးဒီကနေ့စကားလေးမပြောပါနဲ့ဝေးဝေးစကားလေးမပြောပါနဲ့နော်ခဏလေးပြီးတော့မှတရားဆွေးနွေးရဆိုလဲဆွေးနွေးရအောင်เนาะချားချောင်းဆိုတာသတိเนาะကျေးဇူးတင်ပါတယ်เนาะညီကိုလေးเนาะပြီးပါပြီအဲ့တော့မှအဲ့လိုစဉ်းစားလိုက်တဲ့အခါကျကိုယ်တွေးမိတယ်ဩသတိထားတယ်ဝိရိယစိုက်တယ်ပညာနဲ့အပြင်ကိုကြည့်ပါလားမနောဒွါရောမနောဒွါရတီးတော့ဖိတ်ကားချက်ကိုကြည့်စမ်းเนาะစိတ်ကြီးတော့ဆုတ်တယ်နဲ့ခန္ဓာဒေါသကြီးတော့စေးနဲ့တို့ပြီးတော့ဒါတွေကိုချစ်စရာမုန်းစရာဆိုပြီးတော့ငါပကြီကားကြီးဆွေးနေတာဩတော့ရှိတယ်ဒီငါတဏ္ဍာဒေါသကြိုက်လိုက်မုန်းနေတာโอ้ง่ามုံးเนี่ยสิอ่ะเปลี่ยนมาผิดเต็มนี่อ๋ออุบัติการยีซวยไล่ได้สิทธิ์ก็ตะซะทะยีซะได้สิทธิ์ตะปีก็อุบัติการน่ะมုံးเสียหลุเต็มพี่แล้วมုံးเนี่ยสิทธิ์เนี่ยปูหลองนี่ดาวล่ะอาเมียหลุก็တော့ไอ้นี่มันน้องไม่ติยอนี่มันแลไม่ติเนาะโกสิทธิ์ก็อุบัติการยีซวยได้ขันน่ะมုံးเสียหลุเต็มอ๋อดีขันน่ะมုံးเสียหลุนานๆไม่ด้วยเองสิทธิ์เนี่ยซีสิทธิ์เนี่ยตนาสุขกันเนี่ยซีไม่ตุ้ยดีก็ไม่ผิดสิทธิ์ก็ดาวตนาผิดเสียหลุไม่ตุ้ยโหမောင်ရီယာချစ်စီယာဆိုတဲ့ဥပါဒခဏချစ်စီယာအကြောင်းအကြောင်းတတ်တော့မှအကျိုးတော့ကငြင်းဘူးလားငြင်းလားဩဒါချစ်စီယာမောင်ရီယာနဲ့မရှိဘူးဒါယောက်ျားမိန်းမနေနဲ့မရှိဘူးဒါပုဂ္ဂိုလ်တတ်တော်နဲ့မရှိဘူးဒါအတ္တပြည့်ချစ်ခင်အတ္တနေနဲ့မရှိဘူးဒါငါ့ကိုဒုက္ခပေးသူငါသားလေးကိုဒုက္ခပေးသူငါဘာသာကိုတိုက်ခိုက်သူနေနဲ့လေသူဥပါဒခဏပကြီကားသည်တကယ်မရှိတဲ့တရားပါလားဒါကိုအရှိတုံပြီးတော့မောင်ရီယာချစ်စီယာလို့ငါနှလုံးသွင်းရမလို့ဘူးဆိုရင်ဆုတ်တန်တဲ့ဈေးမလို့ဆုတ်တောင်ပစ်ချတယ်ဈေးခါချောက်သွားစိတ်မှာတဏှာရောတာဖြစ်เสียအကြောင်းဘေးအဲ့ဒါပြောတာရုပ်ရည်စိတ်ကိုကုကြည်သတိထားဝိရိယဆိုင်ပညာနဲ့ကြည်တဏှာဖြစ်နေလားတဏှာဖြစ်ကင်းနေလားတဏှာဖြစ်နေပါဘယ်ရုပ်ရည်စိတ်ကဒေါသဖြစ်နေလားဒေါသဖြစ်ကင်းနေလားတဏှာဒေါသဖြစ်ကင်းနေလို့သိတာမောဟလားပညာလားဟောကိုယ်စိတ်ကိုယ်ကိုမမြင်နိုင်ဘူးလားမြင်နိုင်လားရုပ်ရည်စိတ်ကစိတ်တစပကြီးကားဆိုတဲ့အဲ့ဒီကနေ့ခါနဲ့ဖြစ်နေလားဖြစ်ကင်းနေလားဒါဆိုရုပ်ရည်စိတ်ကအပူလောင်နေလားငြိမ်းချမ်းနေလားအေးအဲ့တော့အဲ့စိတ်သပ္ပတိကားထွက်ရင်အာသောဝေဒနာကနာကြိုက်ပါလေ။ဒီစိတ်သပ္ပတိကားဥပါဒခဏမဖြစ်ရင်အာသောဝေဒနာချုပ်၍တန်တိဒုက္ခငြိမ်းချမ်းမှုပေါ်ပါလေ။အလုံးစုံတကယ်မှာပေါင်းသလိုဘောင်းလို့ဒီကိုရေးဆွဲတဲ့စိတ်သပ္ပတိကားကိုလက်စသိနိုင်ပါသည်။လောကအတွက်ဒုက္ခဖြစ်မယ်လို့ဆက်မရေးဆွဲနဲ့။ဘယ်ဖြတ်နိုင်တဲ့ဘယ်လိုကောင်းနေဖြစ်ပါသေးလို့ဆန္ဒပြုပါရစေ။ဝိက္ခသမုပ္ပါဒ်ရဲ့အရာရောမြင်ပါသေး။ဒီကဲတော့မြင်ပြီးပြည့်ပြီလောကကိုမေတ္တာကောင်းကျိုးလိုလာတဲ့မေတ္တာတရားတပ္ပတာကြီးဝါချမ်းသာလို့ဝမ်းသာတဲ့ဗုဒ္ဓတာတရားတပ္ပတာကိုဆင်းရဲဒုက္ခလွတ်မြောက်စေခြင်းနဲ့ကရုဏာတရားကိုယ့်ရဲ့ထဲမှာဖြစ်ပေါ်လာတဲ့ဒေါသတဏှာမာနအဖြစ်တဲ့တရားတွေကိုဥပ္ပခါပြုတ်၍လောကကိုမိမိရောငြိမ်းချအောင်
လောကကိုအလားဆင်းနိုင်ကြတဲ့ဘုရားလေးဖြစ်ကြပါစေလို့ဆန္ဒပြုပါရယ်အားလုံးသာဓုပါအခုလို့ကျွန်တော်တို့ရေသက်ချအမြတမ်းမပူပြီးပြင်ပါပထမဦးစွာဓမ္မပူဇာလူငွေများကိုဆက်ကပ်လှူဒါန်းတဲ့အစီအစဉ်ပဲဖြစ်ပါတယ်နံပါတ်1အစီအစဉ်မှာတော့ဓမ္မပူဇာလူနှင့်စွမ်းလူဝေယဝဲစွာဆောင်ရွက်ကြသောလူနှင့်တရားဝဲဖြစ်မြောက်အောင်ဆောင်ရွက်ကြတဲ့ကုသိုလ်ကောင်းမှုစုစုတို့ကိုရေသက်ချအမြတမ်းပွဲဝေတဲ့အစီအစဉ်ပဲဖြစ်ပါတယ်ကျွန်တော်တို့ဓမ္မပူဇာအလုံးဝေးလူရှင်များကတော့ကြည်အကြည်ပါဥရွှေကြီးဒေါ်ရီတောင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ35,000ကျပ်ကြည်အကြည်ပါဥမြင့်ဒေါ်နန်းတင်တို့မိသားစုကဓမ္မပူဇာလူတော်ငွေ5,000ကျပ်ကြည်အကြည်ပါမှဥဆိုးလွင်ဒေါ်ထိပ်ထိပ်ဤမိသားစုတို့မှဓမ္မဘုရားလူတော်ငွေ5,000ကျပ်တော့မြင်းကပိုင်းကြီးွာဥထိန်ဝင်းဒေါ်သားရင်တို့မိသားစုကဓမ္မဘုရားလူတော်ငွေ3,000ကျပ်မြေဦးကြီးွာမှဥသိမ်ဦးဒေါ်နုနုဤမိသားစုတို့မှဓမ္မဘုရားလူတော်ငွေ2,000ကျပ်မပြင်းကြီးွာမှဥအောင်သူမိုးဒေါ်နီနီမြင့်မိသားစုတို့မှဓမ္မဘုရားလူတော်ငွေ1,000ကျပ်ကြည်ရကြီးွာမှဥဝေလွင်ဒေါ်သန်းပုံမိသားစုတို့မှဓမ္မပူဇာအလူတော်ငွေ1,000ကျပ်မြေဦးကြီးရွာမှဥခင်ဦးဒေါ်စန်းမြင့်မိသားစုတို့မှဓမ္မပူဇာအလူတော်ငွေ5,000ကျပ်ဥကျော်ဇောလွင်ဒေါ်ဣတိမွန်တို့မိသားစုမှဓမ္မပူဇာအလူတော်ငွေ5,000ကျပ်စုစုပေါင်းဓမ္မပူဇာအလူတော်ငွေ4,300,000ကျပ်နှင့်ကြည်အကြီးရွာဒါယကာဒါယိကာမများနှင့်တရားနာယောဂီပေါင်းမှလူကရငွေမှာ2,800,000ကျပ်စုစုပေါင်းဓမ္မပူဇာအလူတော်ငွေ300,000ကျပ်ဖြစ်ပါလေကျွန်တော်တို့ပြပြောင်းရန်စွမ်းလူရှင်များမှာတော့ဦးဝင်းလွင်ဒေါ်တန်းမှုမိသားစုဦးစိန်မြရွှေဒေါ်ညွန့်မိသားစုဦးကိုကိုနိုင်ဒေါ်နန္ဒာမိသားစုဦးဆိုးလွင်ဒေါ်ထေးထေးဤမိသားစုဥကြည်တင်ဒေါ်တင်ွဲ့မိသားစုဥအောင်မြသိန်းဒေါ်မြစန်းကြည်မိသားစုဥတန်းစောဒေါ်နွဲ့ကြည်မိသားစုဥမြင့်ဒေါ်နန်းတင်ကိုအောင်ခင်ကျော်မတ်ဖြူဖြူကျော်တို့မိသားစုအတိတ်ပြီးတော့စူးလူရှင်များဖြစ်ပါတယ်အလူရှင်များရဲ့ကိုစားဓမ္မပူဇာအလူတော်ငွေများကိုဖြင့်ကျွန်တော်တို့ဒေါ်အေးတောင်းမှဓမ္မပူဇာအလုံးငွေများကိုစက်ကပ်ရန်နှင့်ဓမ္မပူဇာအလုံးငွေများကိုလက်ခံရန်ကပိယသာရကဖြစ်တဲ့ဥက္ကိမောင်ကျော်မှလက်ခံပေးပါရန်မေတ္တာရက်ခံပန်ကြားအပ်ပါတယ်ခင်ဗျာအားလုံးသာဓုသာဓုသာဓုကျွန်တော်တို့ဓမ္မဘုရားလူငယ်များကိုစက္ကန့်လူတန်းပြီးတော့ဓမ္မဘုရားလူနှင့်ဆွဲလူဝိယာဝိဇ္ဇာဆောင်ရွက်ကြသောလူနှင့်တရားဝဲဖြစ်မြောက်ဆောင်ရွက်ကြတဲ့ကုသိုလ်ကောင်းမှုစုစုတို့ကိုရည်စဲကြအမြတ်တမ်းပွေဝေမှာဖြစ်ပါလေကိုယ်စားပေါ့အားလုံးကျေးဇူးတင်ပါတယ်တဲ့နော်ဟလာပြောရည်ဘူးလားဟလာနေလေးမမနေနော်ဘုန်းကြီးကဟောလေပြောရည်ဘူးရွေးကြရအဆင်ပြေတာမပြေတာထက်တရားဆိုရှိနေတယ်နော်နော်တူတူမတူတူအားလုံးကြောသားရင်သားမခွဲကြအဲ့လိုစိတ်နဲ့နော်ကိုရက်တေတော့ဆော့ဆော့နေပါစေလို့ဘုန်းကြီးကဆန္ဒပြုပါတယ်နော်တကယ်ချင်းမဲ့ယတနာချင်းငါနဲ့မတူငါရလူလို့ယမိယဖအကြီးကဲဆိုတာ
ရှိရတော့နော်အေးတော့ကို့ပေါ်အကျိုးမဲ့လိုလားတဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုတော့ကိုကလိုလားရနော်ကို့ပေါ်မှာအမြင်မကြည့်ဘူးဆိုရင်တော့ဒီရက်ကငါ့ကိုရွေးချယ်လို့ဖြစ်လာတာငါကောင်းဆုံးဖြစ်အောင်ကြိုးစားမယ်လို့ဘယ်လိုနှလုံးသွင်းရရမလို့စိတ်ပင်ပန်းစရာချိလိုက်ဘုန်းကြီးပြောတာဖတ်ရပါဟုတ်ပြီနော်တိတ်ကဒီလူငါဘာပြောခဲ့ဘူးတယ်ဆိုရင်အဲဥပဒေနဲ့ကတော့စိတ်ကစားပကြီးကောင်းဒေါသနဲ့မရေးဆွဲမိပါသေးနဲ့ဟုတ်ပြီနော်ဒီလောကကိုမေတ္တာတရားနဲ့သာလာစနေပါသေးခွလို့ချင်းဥပက္ခပြုခြင်းနဲ့လာစနေပါသေးလို့ဘုရှုရေးမှုကိုကျေးဇူးတင်တာကဥပမာပြောပါတယ်နော်ဥပမာလည်းနော်ဘုရှုရေးမှုကလည်းအားလုံးကိုကျေးဇူးတင်ပါတယ်တဲ့ဟုတ်လားအဲယနေ့တို့ရဲ့ကုသိုလ်ကောင်းမှုရဲ့ဥပပါကောအားလုံးသောတတဝါလေးကြပါစေလို့ဆန္ဒပြုပြည့်စုံလို့အမြဝေမယ်အားလုံးလိုက်ဆိုပါအားလုံးမြတ်တမ်းပြေးဝေအောင်ပါလိုက်ဆိုဣရမေပုံညံနိဗ္ဗာန်တသစ္စယောဟောတုဝေအမဂံဘုရားတပည့်တော်တပည့်တော်မာရုဤဣရံပုံညံယနေ့ယခုလူဒါအတော်ဓမ္မဒါနကုသိုလ်ကံအရာတော်ကိုကောင်းမွန်စွာယုံသေးစွာဟောကြားအပ်သောဓမ္မဒေသနာကုသိုလ်ကံအရာတော်ကိုကောင်းမွန်စွာယုံသေးစွာဟောကြားအပ်သောဓမ္မဒေသနာကုသိုလ်ကံအရာတော်ကိုကောင်းမွန်စွာယုတ်သေးစွာနာယူအပ်သောနာကြအပ်သောဓမ္မတဝနာကုသိုလ်ကံသေရနာတိနိဗ္ဗာန်တဥပါဒံကြောင့်ဖြစ်သောဥပါဒံနှင့်ခန္ဓာဒုက္ခသစ္စာဤခင်ရာကုန်ရာမဖြစ်ရာငြိမ်းရာဒုက္ခနိရောဓအရိယသစ္စာနိဗ္ဗာန်ကိုမြတ်မောက်ပြုသိဉ္ဇောင်းဖြစ်သောဘဂသစ္စာမဉ္ဉံဤရောက်ရုပ်ကိုထောက်ပံ့ဖြစ်မတော်မူလားဖြစ်သွားလားဟောရတော့ဒါအာယုံတော်ရတိုက်ရုပ်ဖြစ်တဲ့သဘာဝဝေနာဒါကိရိသာနဲ့စိတ်ကစားပြီးကရေးဆွဲလို့စိတ်ကစားပြီးကပေါ်လာတဲ့ဒါဥပါဒနဲ့ခန္ဓာအာသဝဝေနာဒါအမိမွေးတာကာယဒါကိရိသာကြောင့်ဖြစ်တာသက္ကာယဒီတက္ကရာဆိုဥပါဒခန္ဓာသတ္တဝါရဲ့စိတ်ကိုနှိမ့်ဆက်တဲ့တရားပါလားဒီတရားကြီးအများအားခြေပေါက်ရောက်လာတာမဟုတ်ဘူးဘုရားအမင်းနော်စိတ်ကတစအတွက်နှလုံးသွင်းမှားပြီးအကြောင်းကြောင့်ရေးဆွဲလို့ဖြစ်ပေါ်လာတဲ့တရားကိုနှလုံးမသွင်းရင်မဖြစ်ပါဘူးသူနှလုံးသွင်းမှားကိုပယ်နိုင်တဲ့ဥမဲ့ညာရဲ့အထောက်ပံ့မရဘူးလားရတာအေးရပါတယ်နော်မေဃသစ္စာမဲ့ညာဤပစ္စယောအထောက်ပံ့ကောင်းပြီးဟောတုစင်စင်မသွေးဖြစ်ပါစေတည်းယနေ့ယခုပြုပြသမျှကုသိုလ်ကောင်းမှု၏အဖို့ဘာကကိုဝဲလွန်လေပြီးသောမိဘဘူဝါပြမျိုးညာတကားဆရာသမားများနှင့်တက်ရှိထင်ချာမိခင်ဖခင်ဆရာသခင်ယေရှုရှင်တို့နှင့်အားလုံးသောလူနာပြမသတ္တဝါဘဝများစွာကယခုဘဝတိုင်အောင်သောစัจ ज ကုံသောသေဟောင်းမြူဟောင်းပိတ်တာအပေါင်းတို့အားကုသူဤအဖို့ဘာကကိုကျွန်ုပ်တို့နှင့်ရတုထမြရပါစီခြင်းရောက်ပါစီခြင်းအကျိုးငါအမြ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 ဘေးဝေငှပါ၏အမြရာကြာ၍တို့တို့များစွာသတ္တဝါတို့သည်ကိုယ်စိတ်နှဖျားဘေးရန်ကွာ၍ချမ်းသာကြသည်ချမ်းသာကြသည်ဘဝသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်အမြအမြာအမြာယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြာ
်အမြတ်အမြတ်ယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်တော်သာဓုသာဓုဒီတရားဝဲလူဖြစ်အောင်ဒီကြောင့်ကြိုးစားကြတဲ့ဓမ္မဒါနတွေ့ကြတဲ့ပုဂ္ဂိုလ်အပေါင်းတရားဝဲမှာဆွံ့လူတွေ့ကြတဲ့လူချင်းအပေါင်းเนาะတရားနာလာကြတဲ့တရားနာပိသယောဂီအပေါင်းဒီကြည်အောင်ကြည်အောင်ထဲမှာရှိကြတဲ့ဓမ္မအပေါင်းသူတော်ကောင်းတို့ဒီဒီကောင်းမှုပြုအပ်ပြီးဒီချိန်မှစ၍ဒီကြောင့်ထဲမှာရှိရဇေရောတန်ခါတော်ကောင်းတို့ဒီဒီကောင်းမှုပြုအပ်ပြီးဒီချိန်မှစ၍ဒီတရားကိုကြားနာပြီးဒီချိန်မှစ၍စင်ရင်းရရတဲ့ပုဂ္ဂိုလ်မျိုးမောက်ကူဒီဘဝတိုင်အောင်စိတ်ချမ်းလန်း၍ကျမ်းကျမ်းမာမာချမ်းမြမ်းတာတာဝမ်းမနတာချီတော်မူကြပါစေ။အဲအားလုံးလည်းမခွင့်နဲ့အောင်ဟိခဏလေးအားလုံးပေါ့နော်ဦးဇင်းတရားပြောတာကိုမှုနှုတ်မှုအရာစိတ်ပိုင်းဆိုင်ရာပြန်မှန်းခဲ့ရသည်ချီတော်နော်ဦးဇင်းကရုပ်ရည်အားလုံးကိုတောင်းပန်ပါတယ်လို့ခွင့်လွှတ်ပါလို့နော်ခွင့်လွှတ်တယ်ဆိုရင်သာဓုလေးသုံးချိန်ခေါ်ပါ။အဲရုပ်ရည်တို့အပေါ်ပါမလဲနမတကသန္ဓနာမှာယနေ့ခုဘဝတိုင်ရောရိုးရိုးအဖိုးကြီးဘောမှာဒီတရားနဲ့ပတ်သက်လို့ကံနေကြူပြုခဲ့ကြဖို့မယ်အဲ့တော့ယနေ့ဒီကိုမှုတော့မှုမှားတာကိုလည်းဘုန်းကြီးဘက်ကခွင့်လွှတ်ပါတယ်ဝမ်းမြောက်ဝမ်းသာခွင့်လွှတ်ပါတယ်အားလုံးကိုစိတ်နှပါချမ်းသာချမ်းသာခြင်းချီးကြပါစေThank you.